ပြည်သူချင်းများအားလုံးကိုအလေးစွေချမ်းသာနေပြီးတော့ပြန်လည်တွေ့ဆုံလိုက်ပါရစေ။အခုတစ်ခါမှာတော့စာရေးသူမေမြတ်သူရရေးသားထားတဲ့ရမတ်ရဲ့ဏီကုံဆိုတဲ့ဇာတ်လမ်းလေးကိုထုတ်လွှင့်တင်ဆက်ပေးမှာပါ။ဟုတ်ကဲ့ပါ။ဒီကနေ့အတွက်ဇာတ်လမ်းကောင်းလေးကိုတော့ကျွန်မနေကတင်ဆက်ပေးသွားမှာပါ။မြဝကျုံမော်မြို့တမျိုးရဲ့ဖရာကြီးတဆူမှာတော့ပန်းရောင်နဲ့အမျိုးသမီးတဦးကသူ့မရဲ့တာယာတဲ့တန်လေးနဲ့ဖရာဘူးတွေကိုပန်းဝင်အောင်ဖိတ်ခေါ်နေပါတယ်။သူ့ရဲ့မိကထားမေလို့ဖြစ်ပြီးတော့စင်ရဲနွယ်ပါတဲ့မုတ်ဆိုးမမိခင်ကိုလှုပ်ကျွေးနေတဲ့သူပါ။သားမီကဆရာကြီးဥွှေဘွေရဲ့အကြောင်းမှာခொနှစ်တန်းဆောင်မွေးဘွေကိုအောင်မြင်ခဲ့တော့လဲဖခင်ဆုံးမသွားတာကြောင့်ကြောင်းဆက်မဲ့မတက်တော့ဘဲနဲ့မြို့ပေါ်မှာရှိတဲ့ဖခင်ကြီးမှာပန်းတဲ့ပြေအတန်မွေးဝဲကြောင်းရပါတယ်။သားမီကယနေ့ပန်းရောင်မကောင်းတာဖြစ်ခန္ဓာလောကမကယ်စင်ကိုဖက်ရှုနေပြီးတော့ထိုခိုက်မှာပဲဖခင်ဆောင်းတဲ့ကိုစပိန်စီလာတဲ့လူငယ်တူရောက်ရှိလာပြီးစပိန်ကိုတောက်ထောက်ပြီးတော့သားမီအဲ့လိုခေါ်လိုက်တော့သားမီကမကယ်စင်ဖက်နေရမှာခေါင်းမော့ကြည့်လိုက်ပြီးဝမ်းသာအာရနဲ့ရွှေတိုးပါလားဖျားဘူးလားလားအဲ့လိုမေးမြန်းတဲ့အခါတော့ရွှေတိုးဆိုတဲ့လူငယ်ကဖျားဘူးလားလဲဟုတ်ပါတယ်နင့်ကိုတွေ့ချင်တာလဲပါတယ်ဘာကိစ္စများထူးထူးတွေ့တွေ့ရှိလို့လဲဟဲ့ကိစ္စထူးထူးတွေ့တွေ့ရှိမှနင့်စီကိုလာမှာလားငါတို့ကတငယ်ချင်းတွေပဲထားမေကမျက်နှာညှိုးငယ်ပြီးတော့ဘာပဲဖြစ်ဖြစ်နင်တို့နဲ့ငါဘဝချင်းမတူတော့ဘူးလေနင်တို့ကចောင်းတာငါကဈေးတယ်ပေါ့ရောက်နေပြီဒီလိုမပြောပါနဲ့နင်နဲ့ငါတငယ်ချင်းတွေပါငါတို့ဘဝချင်းမတူတော့ပေမဲ့တငယ်ချင်းဟာတငယ်ချင်းပါပဲ။မနေ့ပြန်လှရင်မွေးနေလေ။သူ့မွေးနေကိုလှရင်တော့အိမ်မှာအုံနှုတ်ခေါဆဲကျွေးလိုက်မယ်။အဲ့ဒါနင်းလာပြောင်လာခဲ့အောင်။သားမေကခေါင်းညိတ်ပြီးတော့လှရင်မွေးနေကိုသူ့ကိုယ်တိုင်ဖဲ့တော့လာတာပေါ့ဟဲ့။အခုလှရင်ဟာနင်းကိုဖိတ်ခိုင်းနေဆိုတော့ရွှေတိုးကလှရင်မအားလို့ပါ။မြို့ကဓပုံစရာရောက်နေလို့ဓပုံရိုက်နေတာ။သူ့မအားလို့ငါလာဖိတ်တာ။နင်းမလာရင်သူ့စိတ်ကောင်းမှာမဟုတ်ဘူး။နင်းလာပြောင်လာအောင်။သားမေဟာရွှေတိုးရဲ့ဖိတ်ခေါ်မှုကြောင့်ငါလာပါမယ်ဟာထိုင်မဲငါစင်ရဲသားဆိုတော့လှရင်ဘာလဲဆောင်မပေးနိုင်မှာမဟုတ်ဘူးငါတို့တငယ်ချင်းတွေကြောင့်မှဘာလဲဆောင်မမလိုပါဘူးဆရာကြီးရွှေဘိုးကြောင့်မှငါတို့သုံးယောက်ဟာအခင်မင်းဆုံးတငယ်ချင်းတွေပဲနေမလာဘူးဆိုရင်တော့ဖះအောင်ငါကိုယ်တိုင်စပိန်နဲ့လာခေါ်မှာနော်ငါခဏတော့ရအောင်လာပါမယ်ထိုင်မဲဟာလှရင်မွေးနေ့မှာဆရာကြီးရွှေဘိုးကြောင့်ဟာကျောင်းသူကျောင်းသားတွေအများကြီးလာမှာပဲငါတို့ကိုကြည့်ပြီးအားငင်နေမှာပဲသားမေရဲ့စကားကြောင့်ရွှေတိုးကလက်သီးဆုပ်ပြီးဘာမှအားငယ်စရာမလိုဘူးတငယ်ချင်းနင်းဟာကိုချရောက်ပေါ်ကိုရက်ပြီးတော့မိဘကိုလှုပ်ကျွေးနိုင်နေပြီငါတို့ကចောင်းသားတွေပဲရှိသေးတယ်ထို့ကြောင့်သားမေဟာခေါင်းခါပြီးဘာပဲဖြစ်ဖြစ်နင်တို့ကတနည်းနည်းမှပညာတွေစုံပြီးပညာတကြီးတွေဖြစ်မှာမြို့အုပ်တို့အရေးပိုင်တို့ចောင်းဆရာမကြီးတွေဖြစ်ကြမှာငါတော့ပန်းတယ်မှပါပဲဟာမိမိဘကိုအားငယ်ဟန်နဲ့ပြောနေလျာတော့ရွှေတိုးဆိုတဲ့လူငယ်ကသူမကိုစိတ်မကောင်းခံနေကြည့်ပြီးအဘိစကားမျိုးမျိုးပြောဆိုနေပါတယ်။ထိုနေရာလမေစိတ်မချမ်းသာဖြစ်နေရကြောင်းရွှေတိုးဆိုတဲ့လူငယ်ကသူမဆိုင်သိမ့်တဲ့အထိဆောင်ရီခေါ်ပါတော့တယ်။ရွှေတိုးကသားမေကိုသူ့ရဲ့စပိန်ပေါ်တင်ပြီးသူမရဲ့အိမ်ကိုလိုက်ပို့ပေးပါတယ်။ရွှေတိုးနဲ့သားမေကမြို့စင်လမ်းကလေးတိုင်းစပိန်တူစီပြီးပြန်လာခဲ့တော့တယ်။အဲ့လိုပြန်လာရင်လည်းမြို့တနေရာမှာရှိတဲ့ပန်းကျင်ကြီးကစပိန်ကိုဖျက်ဆီးသွားတော့တယ်။ထို့ကြတော့ပန်းကျင်မှာဓပုံစားတုံးနဲ့ဓပုံရိုက်ခံနေတဲ့လှရင်ဆိုတဲ့မိမဲ့ပြောဟာစပိန်တစီကိုနှစ်ယောက်တူစီတွေဖြတ်တန်းသွားတဲ့သားမေနဲ့ရွှေတိုးကြည့်ပြီးမကျင်တဲ့ဟန်နဲ့အန်ကိုကြိတ်လိုက်ပါတော့လှရင်ဟာမြို့ပေါ်မှာရှိတဲ့အချမ်းသာဆုံးတထေးဦးလာရဲ့တဦးသီးသောသမီးပါတထေးကြီးဦးလာကမြို့ပေါ်မှာပွဲရုံကြီးတရုံကိုပိုင်ပြီးတောင်းမှလည်းလက်ဧကထောင်ကြီးပိုက်ဆိုင်ပါတယ်ဦးလာကဇနီးစဲတည်ဆောင်သွားပြီးတဲ့နောက်တော့အိမ်အောင်ပြုရမကြိုးစားတော့ဘဲတဦးသီးသောသမီးလေးလှရင်ကိုသာအရွယ်ရအောင်ကျွေးမွေးပြုစုလာခဲ့တယ်လှရင်ဟာဖခင်ရဲ့အလိုလိုက်အကြိုက်ဆောင်မှုကြောင့်လက်ညှိုးညွံ့ရလိုရာဖြစ်တာကြောင့်မမနောက်ထောင်လာတဲ့မိမပြိုတူဖြစ်ပါတယ်။ရွှေတိုးနဲ့သားမေကသူ့ရဲ့ခင်ဆုံးတငယ်ချင်းတွေဖြစ်တော့လေ။ရွှေတိုးဟာသားမေတဲ့သူ့မအောင်တာဂိူးဆိုင်စီလိုတယ်။ယခုတော့သားမေနဲ့ရွှေတိုးတို့နှစ်ကိုယ်ရှင်တွဲပြီးထွက်ခွာသွားတဲ့အခါတော့လှရင်ကစိတ်မနိုင်ခဲများဖြစ်ပြီးကြံရစ်ခဲ့ပါတယ်။အဲဒါကြောင့်ဓပုံဆရာနဲ့ဓပုံရိုက်ဖို့စိတ်မပါတော့တဲ့ဒေါ်ကြီးမော်ကြီးနဲ့အိမ်ကိုပြန်လာခဲ့တော့တယ်။မနေ့ဖြန်မှာကြောက်တဲ့သူ့ရဲ့မွေးနေ့မှာတော့အခင်ဆုံးတငယ်ချင်းသားမေကိုဖိရင်ဆန္ဒမရှိခဲ့ပါသားမေဟာရခင်ဟာတငယ်ချင်းဖြစ်တော့လေယခုကျောင်းသူဘွားကပန်းတယ်မှာဖြစ်သွားတာကြောင့်ဘဝချင်းမတူတော့လို့ခံစားရတယ်။သူမမွေးနေ့မှာဆရာကြီးဥွှေဘိုးကျောင်းမှာကျောင်းသူကျောင်းသားတွေကိုဖိတ်ကြားထားတာကြောင့်ထိုသူတွေရဲ့အမြင်မှာမိမိနဲ့ရွှေတိုးကိုအလိုက်ဖက်ဆုံဆုံတွဲလို့မြင်စေလိုပါတယ်။အဲဒါကြောင့်မိမိရဲ့ခရီးလမ်းမှာအတားဆီးတဲ့ဘွယ်ဖြစ်နေမဲ့သားမေကိုမွေးနေ့ဘွယ်ကိုမဖိတ်ရန်ကြံစည်ထားတယ်။သားမေနေ့မှာရှင်တော်ရွှေတိုးကသားမေကိုသာဂိူးဆိုင်ပြတော့မယ်။ရွှေတိုးကမိမိရဲ့ဆန္ဒမပါဘဲသားမေကိုမွေးနေ့ပွဲလာရင်ဖိတ်ကြားလိုက်ပုံရပါတယ်။လာရင်ကမစီမဆိုင်မိမိရဲ့မွေးနေ့ပွဲမှာဝင်ပါတဲ့ရွှေတိုးကို
မတည်မတန်ဖြစ်နေတော့တယ်နောက်တနေ့တော့ထားမေဟာဖះဆောင်ထဲမှာရှိတဲ့ပန်းဆိုင်လေးကိုနက်နက်စောစောရောက်အောင်လာပြီးတော့ပန်းရောင်းထွက်တော့တယ်ပန်းများတော်တယ်ရောင်းပြီးတဲ့ခါတော့လာရင်အမွှေးတွေကိုသွားဖို့တော်တဲ့နဲ့အဝတ်စားလေးကိုကြည့်ကောင်းအောင်ဝတ်ဆင်ပြီးမွှေးတွေရှိအောင်ထွက်ခဲ့ပါတယ်လာရင်ဟာကြွယ်ဝချမ်းသာလို့ဖြစ်တာကြောင့်သူမရဲ့မွှေးတွေကိုခန်းနာကြီးကျယ်စွာကျင်းပါတယ်လာရင်တို့သုံးထပ်တိုက်ကြည့်ရအောင်ဆုံးမှာတော့သူမရဲ့မွှေးတွေပွဲကိုပြုလုပ်ပါတော့တယ်ထားမေကဆင်ရောင်ရွှေရောင်တလက်လက်တောက်ပနေသူတွေကိုကြည့်ပြီးမိမိကိုမိမိတိမ်ငယ်သွားတဲ့အောင်ခံစားရတယ်။မွေးနေ့ပွဲကိုရောက်ရှိသွားတဲ့အခါတော့ဆရာဦးရွှေဘူးကျောင်းကကျောင်းသူကျောင်းသားတွေကြားမှာပျော်ရွှင်နေတဲ့လှရင်ကထားမေကိုမြင်တွေ့တော့လဲခရီးမဆိုင်ပဲမမြင်ရန်ပြုတ်ပါရဲ။ထားမေကကျောင်းသူကျောင်းသားတွေကြားမှာပျော်ရွှင်နေတဲ့လှရင်ကိုကြည့်ပြီးမိမိနဲ့ဘွားချင်းမတူတော့ဘူးလို့ယူဆပြီးတိမ်ငယ်စိတ်တွေဖြစ်ပေါ်နေတယ်။တိမ်ငယ်ချင်းဖြစ်သူလှရင်ကမိမိကိုမမီးရန်ဆောင်လျာတော့ပုံမူပြီးအငယ်စိတ်တွေဝင်လာပြီးတော့ထားမေကမွေးနေ့ပွဲကိုရောက်ရှိလာတော့လဲသူ့မောင်ကိုဖိတ်ခေါ်မဲ့သူမရှိပဲကြောင်ကြားလာတဲ့ဇပွဲဝိုင်းမှာတကူတည်းထိုင်နေရတယ်။ထားမေကမိမိကိုမွေးနေ့ပွဲလာရောက်ရင်ဖိတ်ခေါ်တဲ့တငယ်ချင်းရွှေတိုးကိုပြေးတက်ထဲမှာရှာဖွေပါတယ်။သို့တော့ရွှေတိုးကိုမတွေ့ရအောင်သူ့မောင်တကူတည်းအထီးကျန်ဖြစ်နေတော့တယ်။သူ့မောင်ကိုမြေသူမလာရောက်ပြီးဧကန်ချင်းမရှိရကြောင်ဇပွဲဝိုင်းမှာတောက်တဲ့ငေါင်းစင်းစင်းထိုင်နေရပါတယ်။ထားမေကစပွဲဝိုင်းမှာထီးကျန်စွာနေထိုင်စဉ်တော့လာရင်လည်းဆရာကြီးဦးရွှေဘိုးကျောင်းသူကျောင်းသားတွေကမြို့ဝခေါ်ထားတဲ့ဓမ္မုံဆရာနဲ့ဦးနဲ့တူဓမ္မုံရိုက်ဖို့ပြင်ဆင်ကြပါတယ်။ကျောင်းသူကျောင်းသားတွေကဓမ္မုံရိုက်ရင်စိတ်အားထက်သန်နေပြီးဓမ္မုံဆရာနေ့မှာအလူရဲ့စိတ်စိတ်တူပြီးတော့ကျောင်းသူမိန်းကလေးတွေကမွေးနေ့ရှင်လာရင်နဲ့တူပျော်ရွှင်စွာဓမ္မုံရိုက်ကြတယ်။လာရင်ကအိုက်တမ်မျိုးမျိုးပေးပြီးဓမ္မုံရိုက်ခရင်နဲ့စပွဲတစ်လုံးထဲမှာအဲ့ခံသူမရှိပဲတကူတည်းထီးကျန်ဖြစ်နေတဲ့ထားမေကိုမသိမသာကြည့်ပြီးဂျေနဲ့အာယာဟန်နဲ့ပြောလိုက်ခြင်းကိုထားမေသတိပြုမိလိုက်တယ်မိမိကိုလာရောက်ဖိတ်ခေါ်တဲ့ရွှေတိုးရဲ့မျက်နှာကြောင့်သာလာရရဲ့မွေးနေ့ပွဲကိုလာရောက်ခဲ့ခြင်းမှာယခုမွေးနေ့ပွဲမှာမိမိကိုမတူမတန်သလိုဆက်ဆံခြင်းကိုနာကျင်ခံစားရတယ်ထိုအခိုက်မှာပဲလာရင်ကတငယ်ချင်းတွေဘက်ကိုလှည့်ပြီးတငယ်ချင်းတို့ရေငါတို့ကျောင်းသူကျောင်းသားတွေပဲစုပြီးဓမ္မုံရိုက်နေရနော်အပြင်အလူတွေဝင်မြိုက်စင်နဲ့ဓမ္မုံဆရာလက်ကားရတာမဟုတ်ဘူးဈေးကြီးပြီးပြီးခေါ်ထားတာဟဲ့အကြောင်းမသိတဲ့မိန်းကလေးကလာရင်စကောင်းနားဝင်ကြတယ်လာရင်ကထားမေကြားလာငါတို့ကနောက်နေ့ဆိုရင်ကောလိပ်တရမယ့်ကျောင်းသူတွေဈေးတယ်တွေငါတို့နဲ့တူရောပြီးဓမ္မုံမြိုက်စင်နဲ့နော်ကောလိပ်ကျောင်းသူဖြစ်မဲ့ငါတို့ဂုံသိက္ခာတွေကြဆင်းမယ်မိန်းကလေးတွေကသဘောချဟန်နဲ့ထောက်ခံကြတယ်ထားမေကမိမိကိုအတလို့စောင်းမြောင်းပြောဆိုနေကြောင်းရိပ်မိရကြောင်းရှင်ထဲမှာနာကျင်နေမိပါတယ်မိမိကလှရင်ကိုတငယ်ချင်းရင်းချခဲ့သူသဘောထားပြီးသူမရဲ့ပျက်စီးရာပျက်စီးကြောင်းကိုရှေ့မှာဖြစ်စေကိုယ်ရံမှာဖြစ်စေပြောဆိုလို့မရှိပါယခုတော့လှရင်ကမိမိကိုရန်သူတဝူးတပွဲစော်ကားနေခြင်းကိုနားမလည်နိုင်အောင်ဖြစ်နေမိတော့တယ်။ယနေ့တော့လာရင်မွေးနေ့ပွဲကိုလာရောက်ခဲ့ခြင်းအတွက်မိမိကိုမိမိများစွာနောင်တရမိပါရယ်။လာရင်သဘောဆန္ဒမပါဘဲမွေးနေ့ပွဲကိုတက်ရောက်ရန်ဖိတ်ကြားတဲ့ရွှေတိုးကသာမကြေမကြမ်းဖြစ်ပြီးတော့လာရင်ကသူမရဲ့မွေးနေ့ပွဲကိုလာရောက်ချင်းမြင့်တဲ့ဧည့်သည်ကိုအင်ရှင်ကောင်းတယောက်ကဲ့သို့မဆက်ဆံပဲအင်ရှင်ကဧည့်သည်ကိုစော်ကားခြင်းမှာထားမေကမိမိကိုစော်ကားမော်ကားပြုခြင်းကိုမခံနိုင်တော့တာကြောင့်မွေးနေ့ပွဲကထွက်ခွာရန်ဆုံးဖြတ်လိုက်တယ်မွေးနေ့ဝဲတရံဖိတ်ကြားတဲ့တငယ်ချင်းရွှေတိုးကိုလည်းမတွေ့ရပဲထားမိကထိုင်ရာကထရရလိုက်ပြီးမလာရင်ထံကိုဥတီလျှောက်ပြီးတော့မျက်နာတီတီနဲ့ပြန်တော့မလာရင်မလာရင်ကထားမိကိုစော်ကားလိုက်ရကြောင်းကျင်းနေစွာနဲ့ထားမိရေငါတို့ចောင်းသူတွေချင်းချင်းစကားပြောနေလို့နေ့တော့အဲ့မခံနိုင်ဘူး sorry ပဲနော်ရပါတယ်ចောင်းသူចောင်းသားချင်းချင်းပဲအားပါတရားဧည့်ခံကြပါငါဈေးတယ်ပဲအေးမကြည့်ပါဘူးမွေးနေ့ပေါ်ရစိတ်နာစွာနဲ့ပြန်လာခဲ့တော့တယ်နောက်တနေ့တော့ထားမေပန်းရောင်းတဲ့ဖះဆောင်တဲ့ကိုတငယ်ချင်းရွှေတိုးရောက်လာပြီးတော့ရွှေတိုးကမွေးနေ့ပွဲမှာငါ့ကိုတော့မဆောက်ပဲပြန်သွားတယ်။ငါလှရင်ကုညီတောင်းလို့မြို့ပေါ်မှုတွေသွားတယ်နေရတယ်။နေငါ့ကိုလှရင်မဖိတ်ခိုင်းပဲမွေးနေ့ကိုဖိတ်တာမဟုတ်လား။ဆရာဦးရွှေကိုအเจ้าမှာကလေးကနေရင်ငါရဲ့လှရင်ဆိုတဲ့အခင်ဆုံးတငယ်ချင်းတွေမွေးနေ့ပွဲဖိတ်ဖို့ခွင့်တောင်းနေအောင်မလား။ထားမေကရင်ထဲမှာနာကျင်ပြီးဒီမှာရွှေတိုးနောက်တစ်ခါလှရင်နဲ့ပတ်သက်ရင်ငါ့ကိုဘယ်တော့မှလာမဖိတ်နဲ့။ငါကဈေးတည်ပေမဲ့ကောင်းရောင်ကောင်းဝယ်လှူစားနေတာဟဲ့ကိုထမင်းကိုစားပြီးသူတစ်ပါးစော်ကားတာမခံရပါစေနဲ့ရွှေတိုးကနားမလည်နိုင်ရဲ့နဲ့နေပါရပြောနေမွေးနေ့မှာနေပါဖြစ်လို့လေအဲ့လိုမင်းမြန်ရတော့ထားမေကမိမိကြုံတွေ့နေရတဲ့ဖြစ်တွေကိုရွှေတိုးကိုပြောပြပါရယ်ရွှေတိုးကသူမရဲ့စကားကိုနားထောင်ပြီးတဆုံတရာလေးနဲ့စွာစဉ်းစားဟန်နဲ့နေတကယ်ပဲဒီလိုစော်ကားခံရတယ်ဟုတ်လားထားမေကငါကလှုပ်ကြံပြီးပြောမယ်လို့လားငါမဟုတ်တဲ့စကားကိုဘယ်တော့မှပြောတတ်ဘူးစွာနင်သိပါရယ်ရွှေတိုးကတပြင်းချေကြီးကိုချလိုက်ပြီးလှရင်ဘာဖြစ်လို့ဒီလိုစိတ်တွေဖြစ်သွားတာလဲ။အော်ဒါကြောင့်ကိုမွေးနေ့မလုံမီကနင့်ကိုငါတို့နဲ့အတူတူဖိတ်မယ်ပြောတော့ကသူဒါကြောင့်အင်တင်တင်လှုပ်နေတာဟော။
နင့်ကိုသူ့မွေးနေကိုဘာကြောင့်မဖိတ်ချင်ရလဲငါနားမလဲတော့ထားမေဟာနာကျင်စွာနဲ့ရှင်းရှင်းလေးပါရွှေတိုးရဲ့ငါကနင်တို့လိုဆရာကြီးဥရွှေဘိုးရဲ့ចောင်းသူမှမဟုတ်တော့တာငါကဖះဆောင်တဲ့ဈေးတယ်ဖြစ်နေပြီဆရာကြီးရဲ့ចောင်းသူចောင်းသားတွေကတစ်ချိန်ချိန်မှာအစိုးရအရာရှိကြီးတွေဖြစ်လိမ့်မယ်ငါကတော့ဈေးတယ်ကဈေးတယ်ပါပဲသူ့စိတ်ထဲမှာငါနဲ့သူမတူမတန်လို့ထင်လို့ဖြစ်မှာပေါ့မဟုတ်သေးပါဘူးဟာလှရင်မှဒီလိုလူထန်းစားခွဲခြားတဲ့စိတ်မျိုးမရှိပါဘူးသူ့အကြောင်းကကောင်းကောင်းသိပါတယ်ထားမေဟာမျက်နှာရှုပ်ပြီးတော့နင်းကဒီကောင်မဘက်ကလိုက်ပြီးပြောနေပြန်ပြီငါကိုယ်တိုင်လူထန်းစားခွဲပြီးမတူမတန်တယ်လို့ဆက်ဆန္ဒခံခဲ့ရတာနင်းနဲ့သူ့အကြောင်းမှာမမြင်နိုင်တဲ့ပြဿနာတရေရှိမယ်ထင်တယ်ငါတနေ့ကနေဝင်နေကိုမလာဘူးလားလို့မေးကြည့်တယ်လှရင်ကနေခဏလေးလာပြီးသူ့ကိုတော့မနှုတ်ဆက်ပဲပြန်သွားတယ်လို့ပြောတယ်ထားမေကအန်ကိုကြိတ်ပြီးဒီကောင်မနင့်ကိုဘလောင်းမလဲပြောလိုက်တာပဲအင်ရှင်ကဧည့်သည်ကိုစော်ကားပေးမိဧည့်သည်ကအင်ရှင်ကိုမစော်ကားဘူးငါသူ့ကိုရင်ရင်ကြည်ကြည်ပြောပြီးပြန်ခဲ့တယ်ဒီကောင်မကျောင်းသူကျောင်းသားတွေကိုဧည့်ခံနေရလို့ငါ့ကိုဧည့်ဝစ်ကြအောင်ဧည့်မခံနိုင်ဘူးလို့ရည်တက်တက်ပြောသေးတယ်ဘာပဲဖြစ်ဖြစ်ငါ့ကိုမွေးနေ့ပွဲကိုခေါ်ပြီးလူအများရှိမှစော်ကားတာအမှန်ပဲရွှေတိုးဟာဓာမေတန်ကပြန်လာပြီးတဲ့နောက်သူမစိတ်ဆေးရဲ့နေရာအတွက်များစွာစိတ်မကောင်းဖြစ်မိပါတယ်မွေးနေ့ပွဲမှာဓာမေကိုမတူမတန်တယ်လို့ဆက်ဆံလိုက်တဲ့လရုံမကျေနပ်တယ်လို့ဖြစ်ပြီးသူကြောင့်လာရင်ရှိအောင်သွားပြီးတော့မွေးနေ့ပွဲနေ့ကစော်ကားလိုက်ပုံကိုမေးမြန်းလျာတော့လာရင်ကအစာပိုင်းမှာတော့မိမိကိုမိမိဖုံးဖိရပြောဆိုတော့လဲနောက်ပိုင်းတော့ထားမေနဲ့မိမိတို့ကចောင်းသူနဲ့ဈေးတယ်ဖြစ်တာကြောင့်အစင်တန်းချင်းမတူတော့လို့ပြောလျာတော့ထားမေကိုစော်ကားလိုက်ခြင်းကိုဝန်ခံလိုက်တဲ့ကဲ့သို့ရှိနေပါတယ်ရွှေတိုးကလာရင်ရဲ့လူရန်စာခွဲခြားမှုကိုမနစ်သက်ကြောင်ပြောလျာတော့လာရင်ကမတူညီတဲ့လူရန်စာနဲ့ဟာဘယ်တော့မှပေါင်းဆက်လို့မရတော့ဘူးရွှေတိုးဈေးတယ်ဟာဈေးတယ်လို့ပဲတွေးတယ်ကျောင်းသူကလည်းကျောင်းသူလိုပဲတွေးလိုက်မယ်။ကောလိုက်တဲ့ပြီးသူနဲ့ပို့ပြီးအလန်းကွာဝေးသွားလိုက်မယ်။ဒီကောင်မကတော့သူ့စိတ်နဲ့သူဈေးတယ်ပဲဖြစ်နေလိမ့်မယ်။အစင်တန်းချင်းမတူရင်အတွေးခေါ်ချင်းလည်းမတူနိုင်ဘူး။ဒါကြောင့်သူနဲ့တငယ်ချင်းမဖြစ်နိုင်တော့။အဲ့လိုပြောရတော့ရွှေတိုးကလာရင်နေ့အတွေးတွေမနေပြီ။တကယ်တော့ဈေးတယ်ဖြစ်စေအရာရှိကြီးဖြစ်စေလူတယောက်ရဲ့တန်ဖိုးဟာကိုကျင်တရားကောင်းမွန်ပြီးသူ့ရဘာပေါ်စေတနာမေတ္တာထားဖို့ပဲလိုတယ်လို့ငါထင်တယ်။နေ့အယူဆဟာအတော့ကိုမားရင်နေပြီ။ဒါဆိုရင်ငါမိဘစီးပွားရေးအဆင်မပြေလို့ကြောင်းထွက်ရမယ်ဆိုနေနဲ့ငါအစင်တန်းချင်းမတူတော့ဘူးငါကြောင်းထွက်ပြီးကုလီဖြစ်ရင်ဖြစ်မယ်ဒီလိုအစင်တန်းမတူတဲ့အခါနေငါ့ကိုမတူမတန်းဆိုပြီးမဆက်ဆက်မယ်နေမလားလိုက်ရင်ဟာရွှေတိုးရဲ့အမေကြောင့်ဖြေဆိုရခက်ပြီးခေါင်းခါရင်ပြီးနင်းသားဆိုရင်တော့လူရဲစားဘလောက်ပဲကွယ်ကွယ်နေကိုခွဲသွားမှာမဟုတ်ဘူးလိုက်ရင်ဟာရွှေတိုးကိုဒိဗေပါပါကြည့်လိုက်ပါတယ်ရွှေတိုးဟာသူ့မအောင်နားမလည်နိုင်ရတဲ့ကြည့်ပြီးငါလည်းနေတငယ်ချင်းပဲထားမေလည်းနေတငယ်ချင်းပဲဘာများกว่าချလို့လဲလိုင်ကရွှေတိုးကိုမျက်လုံးရဲကြီးနဲ့ကြည့်ပြီးတော့ထားမင်းနဲ့နေဘသူတူမှလဲရွှေတိုးကနားမနေရတဲ့လိုင်ထံကထွက်ခဲ့တော့တယ်ရွှေတိုးရဲ့ဖခင်ကအမျိုးသားကြောင်းကအငိမ့်စားကြောင်းဆရာကြီးပါရွှေတိုးမှာငွေတိုးဆိုတဲ့ညီငယ်တဲဦးရှိပြီးရွှေတိုးရဲ့မိခင်ကမြို့လယ်ကောင်းစီမှာငပီငချောက်တွေရောင်းဝယ်ပြီးအသက်မွေးဝမ်းကြောင်းပြုတယ်ရွှေတိုးရဲ့ညီငွေတိုးကငယ်စဉ်ကပဲလွန်စွာစိုးသွမ်းပြီးတော့မိဘတွေရဲ့စုဆုံးမှစကားကိုနားမထောင်ပဲခုနှစ်တန်းစာမေးပွဲကိုပဲကြိတ်ကြိတ်ကြာရှုံးတာကြောင့်ကြောင်းထွက်လိုက်ရပါတယ်။ငွေတိုးဟာ၎င်းကဲ့သို့စိုးသွမ်းတဲ့လူငယ်လေးတွေနဲ့ပေါင်းသင်းပြီးဝေးလေလေလှုပ်တည်သူပါ။ရွှေတိုးတို့ရဲ့ဖခင်ငိမ့်စားကြောင်းဆရာကြီးကငွေတိုးကြောင့်မြို့ပေါ်မှာအရှက်ရပြီးတော့ရွှေတိုးကတော့လိမ္မာရေးကြရှိပြီးကြောင်းစာကိုကြိုးစားသင်ယူပြီးလူချစ်လူခင်များတဲ့သူတယောက်ပါ။ရွှေတိုးကစပိန်လေးကိုနေပြီးအိမ်ကိုပြန်လာစဉ်တော့လမ်းထိပ်ကိုရောက်တဲ့အခါရံဖြစ်နေတဲ့လူငယ်တစုကိုတွေ့ရတယ်။ထိုလူငယ်တွေကိုကြည့်လိုက်တဲ့အခါတော့ညီဖြစ်သူငွေတိုးနဲ့လူငယ်တွေဖြစ်ကြောင်းတွေ့ရပါတယ်။ရွှေတိုးကစပိန်ပေါ်ကခုန်ဆင်းပြီးဟေးဟေးရံမဖြစ်ကြနဲ့ရဲကြစမ်းဒါစီလျာတော့ငွေတိုးနဲ့ရံဖြစ်နေတဲ့လူငယ်လေးတွေကရွှေတိုးရဲ့စကားကိုနားမထောင်တဲ့ပြင်ရွှေတိုးကိုဝင်ရောက်ထိုးကျိတ်တော့တယ်။ရွှေတိုးကလူငယ်တွေကိုတီးခတ်မနေတော့ဘဲနဲ့ပြန်လဲထိုးကျိတ်ရတော့ရွှေတိုးကတံမာဖျက်လက်သူတဦးဖြစ်တာကြောင့်လူငယ်တွေအထိနာပြီးထွက်ပြေးရပါတယ်။ငွေတိုးကထုံမြင်ခွင့်ကိုကြည့်ပြီးသဘောကျဟန်နဲ့လက်ကုပ်တီးပြီးတော့ဒါမှတို့ကိုကဒီလောက်ဒီကောင်တွေစော်ကားလို့ဘဲရမလဲအခုတော့ခွေးပြေးပြေးရပြီရွှေတိုးကပစိုးကိုပြင်ရွေးဝှက်လိုက်ပြီဘလို့ဖြစ်တာလဲကွာမင်းကိုရမဖြစ်ပါနဲ့လို့မိဘတွေကကြင်ကြင်မှားထားတယ်မင်းကတော့မိဘစကားကိုဘယ်တော့မှနားထောင်မဲ့ကောင်မဟုတ်ဘူးငွေတိုးကခေါင်းခါရမ်းပြီးကျုပ်လည်းရမဖြစ်ပါဘူးဗျာဒီကောင်တွေကျုပ်တို့မျိုးကမဟုတ်ဘူးဒီမျိုးမှာကျုပ်ကိုရန်ဆိုင်ရတဲ့ကောင်မရှိဘူးအဲ့လိုပြောရတော့ရွှေတိုးကငွေတိုးရဲ့ပခုံးကိုပုတ်ပြီးတော်စန့်ကွာလူပိုက်လို့ရတာဂုံယူပြီးပြောမနေနဲ့မင်းကြောင့်မိဘတွေဘလောက်စိတ်ဆင်းရတယ်လဲ။ငါနဲ့ကူးချက်ချင်းလိုက်ခဲ့ပြီးတော့အဲ့လိုပြောပြီးတော့ငွေတိုးကိုစပိန်ဘုံကိုတင်ပြီးအိမ်ကိုခေါ်ခဲ့ပါတယ်။ရွှေတိုးကထားမေကိုအထက်တန်းကျောင်းပြန်တက်နိုင်ရန်ကူညီဖို့ဆုံးဖြတ်တယ်။အဲဒါကြောင့်ဖခင်ဖြစ်သူအငိမ့်စားကျောင်းဆရာကြီးထံကိုသွားပြီး
ထားမိကစတော်တဲ့မိန်းကလေးတစ်ဦးဖြစ်တော့လေခုနတန်းနဲ့ကြောင်းထွက်လိုက်ရအောင်များစွာနင်နာကြောင်ပြောပြီးတော့ထားမိကြောင်းတက်နိုင်ရန်ကူညီလိုကြောင်ပြောပါတယ်ထို့အခါတော့ဖခင်ကဆရာကြီးဦးရွှေဘိုးကငါတငယ်ချင်းပဲဒီနေ့ညနေဦးရွှေဘိုးနဲ့ချင်းဝိုင်းမှာဆိုရင်ထားမိကြောင်းတက်လို့ရအောင်ငါပြောပေးမယ်ရွှေတိုးကထားမိတို့များစွာစိတ်အားတက်ကြွခြင်းဖြစ်ပြီးတော့ရွှေတိုးရဲ့ဖခင်ကြောင်းဆရာကြီးရဲ့အကူအညီကြောင့်ဆရာကြီးဦးရွှေတိုးကထားမိအားတွေ့လို့ကြောင်ပြောပါတယ်ထိုအခါတော့ရွှေတိုးကထားမေရှိအောင်သွားပြီးသူမကြောင်းတက်နိုင်ရဲ့မိမိရဲ့ကြိုးပမ်းဆောင်ရွက်ပုံကိုပြောပြလေရာထားမေကတဆုံတစ်ခုကိုတွေးပြီးဆရာတက်ကြွစွာနဲ့အရင်နှုန်းကတော့အမေကိုတလဲလှုပ်ကြွေးဖို့ပညာရေးကိုပြစ်ပယ်ခဲ့တယ်။ဒါပေမဲ့လက်ရင်မွေးနေ့မှာပညာမဲ့တဲ့အတွက်အနေခံရကြောင့်ပညာရေးမှာပြန်ကြိုးစားချင်လာတယ်။အခုလုံကအတွက်ကြိုးစားပေးတာကျေးဇူးတင်တယ်ရွှေတိုး။ငါဒီနေ့ညနေဆရာကြီးဦးရွှေဘုံနဲ့သွားတွေ့ပါမယ်။ထားမေကညနေရောက်တဲ့အခါတော့ဆရာကြီးဦးရွှေဘုံနဲ့သွားရောက်တွေ့ဆုံပါတယ်။ငါသမီးကြောက်တဲ့ချင်းဆရာကြီးကျောင်းမှာကျောင်းလာကလို့နေပြီးတော့ထားမေကဆရာကြီးရဲ့စေတနာကိုနားလဲတော့လေဆရာကြီးရဲ့ကျောင်းလာကလို့နေကျမမှာအစွမ်းစားမရှိသလိုဖြစ်မှာပေါ့ဆရာကြီးဦးရွှေတို့ကထားမေရဲ့မာနစိတ်ကိုသဘောကျပြီးဒါဆိုရင်ငါသမီးဘလို့လုပ်ပြီးကျောင်းတက်ချင်လို့လေထို့အခါတော့ထားမေကဆရာကြီးကျောင်းမှာတမျက်စိလဲပြီးတောက်ရီခက်တဲ့လောက်ကိုလှုပ်ချင်ပါတယ်ဒီလောက်တွေလှုပ်ပြီးတော့ကျောင်းလာကလို့နေခွင့်ပြုပါဆရာကြီးကသဘောကျတဲ့ခေါင်းညိပ်ပြီးကျောင်းမှာဒီမျက်စိလဲတဲ့လုံနဲ့ရေခက်တဲ့လုံကိုလှုပ်ပေးနိုင်မယ်ဆိုရင်ငါသမီးကိုကျောင်းလာကလုံနေုံမကောက်စာရဲစာရဲတွေကဆက်ဆရာကြီးစီစဉ်ပေးပါမယ်။ထားမေကနည်းနည်း9နာရီထားပြီးစပိန်ကိုကိုယ်တိုင်နှင်းပြီးတော့စိုက်ခဲမှာဖျားဘက်နေယူရတယ်။အိမ်နောက်အိမ်ကိုပြန်ပြီးအိမ်တွေတောက်ရီကိုသုံးရီတွေကိုခက်ရတယ်။မိခင်နိုးလာရင်တော့စားတောက်နိုင်ရင်ဆံပြုတ်ဦးတည်ပြီးတော့ထားမေတို့သမီးကနည်းနည်းစာတွေလက်ဖက်ရည်ကော်ဖီတို့ကိုမတောက်ပဲဆံပြုတ်ကိုသာရတောင်ရှိအောင်စီမံပြီးတောက်ပါတယ်။ထားမေကဆံပြုတ်အိုတဲပြီးတဲ့ကတော့ဆရာကြီးဦးရွှေဘိုးကျောင်းကိုသွားပြီးတမျက်စီလဲချင်းရေခက်ချင်းနေပြုတ်လောက်တော့တယ်။ပြီးရနောက်တော့အိမ်ကိုပြန်လာပြီးမိခင်နဲ့တူနနက်စာဆံပြုတ်တောက်ပါတယ်။ထားမေကဗိုက်ပြေသွားတဲ့ကတော့ရသမျှချိန်လေးမှာကျောင်းစာကိုချက်ပြီးတော့ကျောင်းချိန်ရောက်ရင်တော့ကျောင်းကိုသွားပြီးကျောင်းတက်ပါတယ်။ထားမေကျောင်းတက်နေစဉ်မိခင်ကဖခင်ကျောင်းတန်းကိုသွားပြီးထားမေကိုစားပန်းရောင်းတော့တယ်။ကျောင်းမုတ်စားလို့ချိန်မှာတော့အခြားသောကျောင်းသူကျောင်းသားတွေကဲ့သို့မုတ်ဝဲမစားနိုင်တာကြောင့်မိခင်ချက်ပြုတ်ထားတဲ့အသီးရွက်ကြောင့်လည်းထမင်းစားရတယ်။ရန်ဒီကြောင်စင်းတဲ့ခါတော့ထားမိကကမန်းကနန်းဖျားကိုပြေးပြီးပန်းရောက်ရပါတယ်။မိခင်ကိုလည်းအင်ကိုပြန်ယူအနားယူစေပြီးဖျားမှာပန်းရောက်ပြီးမှသာအင်ကိုပြန်ရတယ်။ထိုလုပ်တွေကထားမိရဲ့နေ့စဉ်အလုပ်တာဝန်တွေဖြစ်ပြီးတော့ထိုကဲ့သို့ထားမိကအလုံးလုံးရင်ကြောင်တက်ရတော့လဲကျောင်းစာမှာပထမကြီးတာရတော့တယ်။အဲအားကြောင့်ထားမိအားဆရာကြီးဦးရွှေဘုံနဲ့တကွဆရာရဲ့အပြည့်ချင်းမြောက်မှုကိုခံရပါတယ်။ထိုကတော့ထားမိကိုမနာလို့တဲ့ကျောင်းသူတွေကထားမိဆိုတဲ့ကောင်မကျောင်းမှာဂျာဒူးဝါလာလုပ်လုပ်ပြီးကျောင်းတက်နေရလို့တာပေါ့။ထို့လိုမိဘပတ်စံနဲ့ကြွကြော်လေးကြောင်းတက်ရမယ်ဆိုရင်ဘလောက်မြောင်ထောင်နေမလဲမသိဘူးထို့ကတော့စိတ်ကောင်းမှုရှိတဲ့ကျောင်းသူတယောက်ကလည်းဟုတ်ပါကျောင်းမှာဆရာကြီးကမျက်နှာသာပေးလို့ဘာများမှန်နေလဲမသိဘူးစ조사ပြနေလိုက်တာထို့ကတော့၎င်းတို့စကားနားထောင်နေတဲ့ရွှေတိုးကနင်တို့ကသူတစ်ပါးကိုမနာလို့ဖြစ်နေတာဟုတ်ကို့စွမ်းစားနဲ့ကို조사ပြီးကျောင်းတက်တဲ့လူကိုချီးကျူးဖို့ကောင်းတယ်ဟဲ့ဒါမှအဖို့တန်တဲ့မိန်းကလေးဟဲ့ရွှေတိုးရဲ့စကားကြောင့်မိန်းကလေးရဲ့နှစ်တယောက်ကနင်ဒီကောင်မကိုမျက်စိကျနေတာခုမှသိတော့တယ်ကြမယ်ဆိုလဲကြလောက်ပါတယ်ထားမေကကျောင်းမှာချောစုံအတောင်စုံမဟုတ်လားဝိုင်းဝန်းနောက်ပြောင်ကြရတယ်ထားမေကဆရာကြီးဦးရွှေဘိုးကျောင်းမှာရှစ်တန်းတက်ရတော့လဲရခင်ကတငယ်ချင်းတွေဖြစ်တဲ့ရွှေတိုးလှရင်နဲ့အတန်းချင်းမတူတော့ပါရွှေတိုးတို့ကသူမကျောင်းထွက်သွားတဲ့နေ့မှာရှစ်တန်းဆောင်ပွဲအောင်မြင်ပြီးကိုရန်ကိုရောက်နေပါပြီရွှေတိုးဟာထားမေနဲ့တန်းချင်းမတူတော့လဲထားမေနဲ့သာတပူပူတွေ့တွေ့ရှိပါတယ်တတိသမီးလှရင်ကတော့ထားမေကိုမတူမတန်းတလို့သဘောထားပြီးရခင်ကကဲ့သို့ပေါင်းသိခြင်းမရှိတော့ဘဲမင်းတူးခေါ်ပြောတာရှိပါတယ်။ထားမေကမိမိပေါ်ဝင်းတိုစိတ်ဖြစ်ပေါ်နေတဲ့လှရင်ကိုနားမလည်နိုင်အောင်ဖြစ်မိပြီးတော့တနေ့တော့ထားမေကမုန်းစားစေတဲ့အိမ်ကိုပြန်ပြီးထမင်းစားရင်ကျောင်းတကားဝကိုရောက်လာတော့တယ်။ထို့စဉ်တော့သူမနေကိုရွှေတိုးရောက်လာပြီးနေပူလိုက်တာထားမေရဲ့ဒီနေ့အိမ်မပြန်မဲငါထမင်းစိုက်မှာပဲပေါင်းစားပါလား။ဒီနေ့ငါထမင်းစိုက်မှာဟင်းတွေထည့်လာတယ်။ထားမေကရီမောပြီးတော့ငါနေ့စဉ်ပြန်စားနေကြပါဆင်းသားရတဲ့နေပူတာမဆမ်းပါဘူး။နေထမင်းကြိုက်ကိုနေပါတာစားပါဟာအခုလိုခေါ်ကြတာကိုကျေးဇူးတင်လာပါပြီတကယ်ချင်းချင်းချင်းကျေးဇူးတင်စကားတွေပါရင်မပြောပါနဲ့ဟာနေနဲ့တူတူစားချင်လို့ခေါ်တာပါထားမေကတက်ပြင်းချပြီနေကငါ့ဘော်အခင်မေမပြတ်ပေမဲ့တတိသမီးလာရတော့ငါ့ကိုမတူတန်လို့မတန်တလို့ပဲဟဲ့လာရဲ့စိတ်တက်ကငါမကြိုက်ဘူးသူဟာဒနာရှင်သမီးပြီပြီမာမာနာထောင်လွှားနေတယ်သူရဲ့စိတ်တက်ကငါရွှေမုံလို့မပေါင်းပဲခက်ရှောင်ရှောင်နေတာကြာပါပြီထားမေကတက်ပြင်းချပြီလာရငါ့ပေါ်မှာတော့မကောင်းတာပါနေပေါ်မှာတော့ကောင်းပါပါနေမရှိရင်ကိုရဲမှာသူ့တောက်တဲ့အထီးကျန်ဖြစ်နေလိမ့်မယ်စိတ်နှလုံးကောင်းမွန်စွာနဲ့ပြောတော့တနေ့တော့ဆရာကြီးဦးရွှေဘိုးရဲ့အကြောင်းမှာအမျိုးသားပညာဝင်ဦးစိန်တင်ရောက်လာပြီးတော့အကြောင်းကိုစစ်ဆေးတော့တယ်
။ဆရာကြီးဦးစိန်တင်ကကျောင်းသူကျောင်းသားတွေကိုလိမ္မာရင်ကျေးပြီးဘာသာတရားကိုင်းရှာရင်စုံစုံမှပါရယ်။အဲနောက်ဆရာကြီးဦးစိန်တင်ကမင်္ဂလာတုပ်ပါဠိတော်ကိုမြေသူအလို့ရွပြနိုင်တယ်လို့ပြီးတော့ဆရာကြီးဦးစိန်တင်ကဆက်လက်ပြီးမင်္ဂလာတုပ်ပါဠိတော်ကိုမထစ်မငော့ပဲကျောင်းကျောင်းပြည့်ရွတ်နိုင်သူကိုစွန့်ွေတရားချီးမြှင့်ပြီးမြေတိကျောင်းသားရွတ်ပြနိုင်တဲ့နည်းလို့ပြီးတော့ထိုအခါမိခင်ရဲ့တိုက်တွန်းချက်အရအာလတ်တဲ့ချိန်တိုင်းတရားဓမ္မတွေကိုရွတ်ပြလေးရှိတဲ့ထာမီကလက်ညှိုးထောင်းပြီးကျမရွတ်ပြနိုင်ပါတယ်ဆရာကြီးငါသမီးတော်လိမ္မာရင်ကျေးရပဲဘာသာတရားလဲကိုင်းဆိုင်နေမိကောင်းဖခင်သာသမီးပဲဖြစ်ရမယ်ချီးမိုးစကားပြောတော့ထာမီကဆရာကြီးရှေ့မှာလက်ပိုက်ပြီးမင်္ဂလာတုပ်ပါဠိတော်ကိုမထစ်မငော့ပဲကျောင်းကျောင်းပြည့်အလို့ရွတ်ပြနိုင်ပါတယ်။ဆရာကြီးဦးစိန်တင်ကထားမေကိုအလုံးသဘောကျပြီးစွင့်ွေတရားချီးမြှင့်တော်တယ်။အဲ့လိုချီးမြှင့်ရင်ဆရာကြီးကဒီနေ့ခေတ်မှာဘာသာတရားကိုင်းဆိုင်တဲ့လူငယ်လေးတွေအတော်ရှားနေပြီ။ဆရာကြီးကျောင်းတွေလဲစိတ်ရင်မင်္ဂလာတုပ်ပါဠိတော်ကိုအလို့ရွတ်ပြနိုင်တဲ့သူဘယ်သူရှိသလဲလို့မေးတဲ့ခါတိုင်းရွတ်ပြနိုင်သူမပေါ်ခဲ့ဘူး။ဆရာကြီးဦးရွှေဘိုးကျောင်းမှာဒီလိုကျောင်းသူမျိုးရှိတာခုံယူစရာတိတ်ကောင်းတယ်။ချီမုံရတော့ပညာဝင်ကြီးရဲ့စကားကြောင့်ဆရာကြီးဦးရွှေဘိုးကအလုံးဝမ်းမြောက်ဂုဏ်ယူမိပါတယ်။ထားမိကောင်ကျောင်းလာကလို့ထားရှိရခြင်းကများစွာမကန်ပြီးမိမိကျောင်းတွေဂုဏ်တက်စေရလို့ယူဆမိတယ်။ထားမိတယောက်ပညာဝင်ကြီးရဲ့စွန့်ွေတရားကိုရရှိသွားတဲ့တဲ့ရင်ကလည်းကျောင်းတစ်ခုလုံးပြည့်နေသွားပါတော့တယ်။ထို့သူထားမိရဲ့နာမည်တဲ့ရင်ကြော်ကြောခြင်းကိုမနာလို့မရှုစိတ်သူတူရှိပါတယ်။ထို့သူကထားမိရဲ့ခေဆုံးတငယ်ချင်းဖြစ်ခဲ့မှုတဲ့တထေသမီးလှရင်မှာလှရင်ကမျက်နှာမဲ့ပြီးကောင်မပညာဝင်ချင်းမြင့်တဲ့ငွေတရာရလို့ဟုတ်လာပြီဆိုပြီးဘဝင်မြင့်နေငွေတရာလောက်များငါဖေးစီမှာချင်းမြွေတောင်းလို့ရတယ်။အီတိုလာရင်ကထားမေနဲ့ပတ်သက်ပြီးနှိမ့်ချပြောဆိုတဲ့ခါတိုင်းရွှေတိုးကထားမေဘက်ကရှေ့နေလိုက်တတ်ပါတယ်။ဒီမှာလာရင်ငင်းကဒနာရှင်သမီးပြပြီးအတော်ငွေကုန်မောက်တာပဲ။ထားမေကဖျားเจ้าနဲ့မှဈေးရောက်နေပြီမဲ့ကိုစွမ်းစားနဲ့ကိုကြောင်းတက်တဲ့မိမကောင်းလေးပါဟဲ့။ထားမေကိုဘဝင်မြင့်တယ်လို့နင်းထင်နေသလား။တကယ်တော့မိဘရဲ့ထောက်ပံ့နဲ့ကြောင်းတက်နေတဲ့ငါတို့တွေဟာပေါ်ကျော်ဖြစ်ပြီးတော့ရှက်ဖို့ကောင်းတာလာရင်မျက်နှာမဲကနေဖြစ်ပြီးရွှေတူဘာမဟုတ်တဲ့ကောင်မောင်နင်ဘာဖြစ်လို့အထင်ကြီးနေရလဲဒီကောင်မမျိုးကသူ့ကိုဆရာမိဘတွေကချီးမွမ်းတာကိုခုံမောက်နေတာဟဲ့သူ့ရဲ့ပင်ကိုစရင်ကဈေးသေးပြီးပြီးအလွန်လဲဝဲတယ်လူတွေချီးမွမ်းတာခံချင်လို့စူးစားပြနေတာဟဲ့နေတောင်ဒီကောင်မောင်အဟုတ်မှတ်နေပြီပဲထို့ကြောင့်ရွှေတူကခေါင်းခါရမ်းပြီးသားမေရဲ့စိတ်ရိုးသားဖြောင့်မတ်တယ်ဆိုတာငါသိဆုံးမှာတကယ်တော့နင်းစိတ်တွေကိုသာပြင်ရမှာဟဲ့။နေရတနာကုံမောင်ပြီးတငယ်ချင်းဆိုတာမသိတော့ဘူး။လာရင်ကိုကြောက်ခိုင်းပြီးထွက်ခွာသွားပါတော့တယ်။လာရင်ကမိမိကဲ့သို့မိဘကရွှေလိုဥထားတဲ့တရေသမီးတယောက်ကိုအပြစ်တင်၍ဈေးတင်မတယောက်ကိုချီးမွမ်းသွားတဲ့ရွှေတိုးကိုမကြည်မချမ်းကြည့်ပြီးရွှေတိုးနင်းတတော်နှုံသေးတာပဲ။လူတယောက်ရဲ့တန်ဖိုးကဘာလဲဆိုတာနင်မသိဘူး။ငါ့လိုတရေသမီးတယောက်ရဲ့ဈေးတင်မတယောက်ဟာဘသူကတန်ဖိုးရှိရဲ့ဆိုတာနင်တနေ့သိစေရမယ်။တကူရဲပြောဆိုနေပါတော့တယ်။ထိုနေ့ကတန်းနေဆောင်ပွဲပြေဆိုပြီးတဲ့အခါယူသားကြိုးစားတဲ့ထမေကပထမရပြီးဆောင်ပွဲအောင်စင်းနေထွက်ပြီးတဲ့နောက်စုပေးပွဲကိုဆရာကြီးဥရွှေဘိုးရဲ့ချက်ဝင်းကြီးပါကျင်းပပါရယ်သူစီဝေးပွဲကိုမိဘဆရာတွေကတက်ရောက်ပြီးဆရာကြီးကကျောင်းသူကျောင်းသားတွေကိုစုတည်တည်ချီးမြှင့်ပြီးတဲ့နောက်ဒီနေ့ဆရာကြီးတို့ကျောင်းမှာရှေးတုန်းကမပေးဘူးခဲ့တဲ့စုတက်စုကိုပေးဖို့ရှိတယ်။အဲ့ဒါကတော့ဒီနေ့ရှစ်တန်းဆောင်ပွဲကိုပထမဆင်းတဲ့အောင်မြင်တဲ့မထမေဟာဆရာကြီးတို့ကျောင်းကကျောင်းလာကလို့ပေးတာကိုလက်မခံပဲကိုယ်စွမ်းစားနဲ့ကျောင်းမှာလုံးလုံးပြီးတော့ကျောင်းတက်ခဲ့တယ်ဒီနေ့ခေလုံးငွေရေးကြီးခက်ခဲနေတဲ့ခေကြီးမှာမထားမေလို့ကိုတူကိုချုံမီပညာရှာဖွေနေတဲ့မိန်းကလေးမျိုးကိုချီးမြှောက်ရမှာဖြစ်တယ်။နောက်ပြီးတော့ထားမေဟာဆရာကြီးတို့ကျောင်းကနေပညာဝင်ကြီးချီးမြှင့်တဲ့ဆုကိုလည်းရရှိသွားခဲ့တယ်။ဒီဆုမျိုးကိုဘယ်ကျောင်းကမှမရခဲ့ဘူးလို့ပညာဝင်ကြီးကပြောတယ်။ဒါကြောင့်မထားမေရဲ့ဘာသာတရားကိုင်းဆိုင်ပြီးရိုးသားကြိုးစားတဲ့စိတ်ဓာတ်ကိုဂုဏ်ပြုတဲ့အနေနဲ့ဆရာကြီးတို့ကျောင်းကရွှေတဆိတ်ဆုချီးမြှင့်လိုက်တယ်။ဆရာကြီးဦးရွှေဘိုးကသူ့ရဲ့ကျောင်းမှာတစ်ချိန်တစ်ခါမှမချီးမြှင့်ခဲ့ဘူးတဲ့ရွှေတဆိတ်ကိုထားမေကိုချီးမြှင့်လျာတော့ကျောင်းသူကျောင်းသားတွေကအားရဝမ်းသာလက်ခုပ်လက်ဝါးတီးကြပါရယ်။လာရင်ကထားမေရွှေတဆိတ်ဆူရခြင်းကိုလက်ခုပ်မတီးနိုင်ပဲ။ညင်ရတဲ့ရွှေတဆိတ်ဆူကဘလောက်တန်လို့လဲ။ငါ့စီမှာဖိပေးထားတဲ့ရွှေတဲ့ပစ္စည်းအများကြီးရှိတယ်။နေ့လိုကောင်းမှမပြောငါ့ကိုဘယ်တော့မှမရှင်းနိုင်ပါဘူး။ထိုစဉ်တော့အနီးမှာထိုင်နေတဲ့ရွှေတို့ကဝမ်းသာအားရလက်ခုပ်လက်ဝါးတီးပြီးထားမေအယံတော်တယ်။လာရင်ဘက်ကိုလှည့်ပြီးပြောတော့ဤသို့နဲ့ထားမေကစင်ရဲနွမ်းပါတော့လေကိုစွမ်းကိုစားနဲ့ကြိုးစားလာခဲ့ရကိုရဲဆာမေဘွဲကိုလည်းပထမဆင်းနဲ့အောင်မြင်လာပါတယ်ရွှေတိုးကလာရင်တည်းထားမေထံမှသာအနေများအကြောင်းလာရင်ကထားမေကိုများစွာဝင်တိုးရခြင်းမှာရွှေတိုးကပညာရေးကိုကြိုးစားသူဖြစ်ပြီးဆယ်ရန်ဆာမေကိုအောင်မြင်ပြီးပညာရေးတဲ့အလားပါရေးရာကိုဦးစားပေးတဲ့လာရင်ကဆယ်ရန်ဆာမေဘွဲကိုကြာရှုံးပါတယ်ထို့ကြောင့်ကိုရဲဆာမေအောင်မြင်လာတဲ့ထားမေနဲ့လာရင်ကတတန်းနဲ့ဖြစ်သွားတော့တယ်ထားမေကတတန်းနဲ့ပညာသင်ကြားတဲ့တငယ်ချင်းတွေဖြစ်တာကြောင့်လာရင်ကိုဖော်ရွှေစွာဆက်ဆံလို့တော့လေမန်မာနာထောင်လွှဲနေလာရင်ကြောင့်မေထူးခေါ်ပြောတဲ့ဆက်ဆံဖြစ်ပါတယ်
ချွေတိုးရဲ့မိဘတွေကစီးပွားရေးမကောင်းတော့လဲဒါဖြစ်သူကိုကောလိပ်ကျောင်းကိုကျိုးစားပို့ဆောင်မယ်လို့ဆိုပြီးထို့ကြောင့်ချွေတိုးရဲ့မိဘတွေကရှိစုမဲစုလေးတွေကိုစုဆောင်းရတယ်ချွေတိုးကလည်းကောလိပ်ကျောင်းတည့်ရဲ့ဆရာထက်သန်နေပါတော့တယ်တနေ့တော့ချွေတိုးရဲ့ညီငွေတိုးနဲ့စိုးဘော်စိုးဘက်တငယ်ချင်းတွေကဖះနေမှရှိတဲ့သစ်ပင်ရဲ့အောက်မှာဘင်းကြုံတည်ရင်တချင်းဆုံနေကြတယ်ထို့ခိုက်တော့ထားမေကစပိန်ကိုနေပြီးငွေတိုးတို့လူစုရှေ့ကဖျက်တမ်းသွားပါတယ်ငွေတိုးတို့လူစုကချုံမော်လာပါတဲ့ထားမေကိုမျက်လုံးကြုံမတဲ့ငေးမော့ကြည့်ပြီးတော့အဲဒီနောက်ထိုးသူတွေနဲ့တော့ဘင်းကြိုတီးနေတဲ့တင်လာဆိုတဲ့သူကတရေတများများကြရင်ကြည်စမ်းမအောင်ကွာထားမေရဲ့တင်ကြီးကထွားပြီးကားနေပါပဲဒုံမျိုးမှာထားမေလောက်မလောက်ဆရာမရှိဘူးဒီကောင်မကြီးကိုရရင်တော့ကွာဆွေမျိုးကိုမေ့သွားတော့မှာပဲတင်လာရဲ့စကားနားထောင်ပြီးအိမ်မောင်ဆိုသူကဒီကောင်မကြီးကငွေတိုးကိုရွှေတိုးရဲ့ပစ္စည်းကွာထိုးခါတော့တင်လာကငွေတိုးရဲ့ကိုကတထေသမီးလိုက်ရောထားမေရောနှစ်ယောက်စလုံးသူတယောက်တည်းမောင်းပိုင်စီးထားတာကွာငါတို့တငယ်ချင်းငွေတိုးတော်တို့မျိုးမှာပိုးပန်းစရာတယောက်မှမကျန်တော့ငွေတိုးကတငယ်ချင်းတွေရဲ့စကားကြောင့်လူငယ်တဲ့တပတ်ခံကမိမိကြုံတွေ့ခဲ့ရတဲ့ရင်ခုန်ပွဲဖြစ်ကိုမျက်လုံးထဲမှာပြန်လည်မြင်အောင်လာတော့တယ်သူရဲ့ဖခင်ကြောင့်ဆရာကြီးကထားမေရဲ့မိခင်တောက်ရဲ့ပန်းနာရင်ကျက်စေးကိုငွေတိုးကိုလမ်းကြုံပေးခိုင်းပါတယ်ငွေတိုးကပန်းနာရင်ကျက်စေးဘူးကိုကမ်းပြီးထားမေတို့အင်ရှင်ကိုရောက်ခဲ့ပြီးတော့အင်ရှင်ကိုရောက်တဲ့အခါတော့ခြံတကောက်ကိုဖွင့်ပြီးထားမေအတန်ပြူရတော့အိမ်ထဲမှာမြည်သည်တမ်းမှမကြောက်ပါငွေတိုးကထားမေကိုခေါ်မရတာကြောင့်စိတ်မရှိတော့ပဲအိမ်မော်ကိုတက်၍ထက်မှန်တန်ပြူကြည့်တော့အိမ်ထဲမှာမိသူမှရှိပုံမပေါ်ပဲတင်းလုံးတိတ်ဆိတ်နေတော့တယ်ငွေတိုးကအိမ်မော်ကိုတက်ပြီးအိမ်ကန်းထဲကိုမျက်လုံးဝှေ့ကြည့်လိုက်ရတော့အိမ်ကန်းထဲမှာမြင်ရတဲ့မြင်ကန်းကြောင့်ရင်ထဲမှာလိုက်ဖို့သွားရတယ်ထားမေကလုံကြီးရင်ရှားပြီးတော့ဖျားပေါ်မှာပိုးလို့ပလက်အိပ်ပျော်နေပါတယ်သူမရဲ့ဝင်းဝါဆိုးပြေတဲ့အသားဆိုင်ဆိုင်နေနဲ့ဖွင့်ထားတဲ့ကုလုံးကြောင့်ပူရီတာတယောက်တည်းတက်မဲ့ဖွယ်တိပါငွေတိုးကထားမေအိမ်မောကြနေပုံကိုကြည့်ပြီးမိမိရဲ့ရင်ထဲမှာတဒိန်ဒိန်ခုန်နေကြောင်သတိပြုမိတော့တယ်။ငွေတိုးကသူမရဲ့ရင်ထဲမှာစူးစိုက်ကြည့်နေမှာတပြင်းရှည်ကြီးကိုချပြီးအိမ်ပေါ်မှာခြာကနေလက်ထွက်ခဲ့တယ်။ထိုနေ့ကဖခင်ကြီးပေးလိုက်တဲ့ဈေးကိုဖះဆောင်တန်းမှာပန်းရောက်နေတဲ့ထားမေရဲ့မိခင်ထံကိုတွားရောက်ပေးပို့ခဲ့ပါတယ်။ငွေတိုးကလွန်ခဲ့တဲ့ပတ်ကထားမေရဲ့တက်မဲ့ဖွယ်လာကိုမြင်တွေ့လိုက်ရကြောင်ရင်တုံပန်းတုံဖြစ်ခဲ့ရပုံကိုသတိရနေစဉ်တော့တငယ်ချင်းတင်လာကခဲ့ကောင်ငွေတိုးမင်းဘာတွေတွေးနေရလဲထားမေကိုမျက်စိကျနေပြီလားမင်းကိုနဲ့ညီကိုချင်းဖိုက်တင်ချရမယ်နော်တတိထားလာအောင်ငွေတိုးကအကိုဖြစ်သူရွှေတိုးနဲ့ထားမေရဲ့ဆက်ဆံရေးကိုတွေးပြီးငါကိုနဲ့ထားမေကဘာမှဖြစ်သေးဘူးဆိုတာငါတိတိကျကျသိတယ်ကွာသူတို့ကဒီနေ့ထိအခင်ဆုံးတငယ်ချင်းတွေပဲဖြစ်နေသေးတယ်ငါကိုစိတ်တက်ကိုငါအသိဆုံးပါကွာအကိုကလူရိုးကြီးကွာထားမေကအကိုကိုချင်တော့အကိုကသူ့တိတ်ခါကိုထိမ့်ပြီးနောက်လည်ပြေးမယ်လူစားမျိုးကွာငါကိုကအတော့ဥကြောင်ကြောင်နိုင်တယ်ထိုအခါတော့အေးမောင်ကဘင်းကြုံကိုယူပြီးတီးလိုက်ပြီးတော့မင်းကိုနဲ့ထားမေကဘာမှမဟုတ်ဘူးဆိုရင်ထားမေကိုမင်းကြံတင်နေကွဒီမျိုးမှာထားမေကိုလိုချင်တဲ့ယောက်ျားတွေအများကြီးကွအဲ့ဒီထဲမှာငါလဲပါတယ်ငါတို့ကမမီတဲ့ပန်းကိုတုံးခုပြီးတော့မလန်းချင်လို့ငိမ့်နေတာကွဒီကောင်မောင်မင်းကြံတော့ဟန်နိုင်ပါတယ်ယောက်ထိုးပင်ကိုပြုတ်လုပေးပါတယ်ဝီတိုးကအေးမောင်ရဲ့စကားကြောင့်ထားမေရဲ့ရင်ခုန်စရာလှတွေကိုပြန်လည်မြင်အောင်ပြီးရင်ခုန်တော့မြန်လာတော့တယ်ငွေတိုးကထိုချင်းကစားပြီးထားမေရဲ့မျက်နှာကိုမကြာခဏမြင်အောင်နေမိပါတယ်။အဲဒီနောက်တော့နေမြင့်လေအယူရင့်လေဖြစ်ပေါ်ပြီးတော့ထားမေကိုစားလဲဒီစိတ်တောလဲဒီစိတ်ဆိုတဲ့ကဲတို့ဖြစ်ပေါ်ပြီးငွေတိုးကထားမေကိုချစ်မိပြီဖြစ်ကြောင်းမိမိကိုမိမိဝန်ခံရပါတယ်။ငွေတိုးကထိုချင်းကစားပြီးထားမေနေမှာရေဝဲပြီးနေပါတော့တယ်။ထားမေဖျားဆောင်တဲ့အပြန်လမ်းမှာတော့ဘေးသူတည်နေငွေတိုးကိုမကြာခဏမြင်တွေ့ရတယ်။ငွေတိုးကထားမေနဲ့နီးစပ်နိုင်ရင်ထားမေဖျားကအင်ကိုအပြန်လမ်းမှာတော့သူမရဲ့စပိန်ကယ်ရီနောက်ကလိုက်ခဲ့ပါတော့တယ်။ထို့သူစပိန်နောက်ကလိုက်ရင်ထားမေကိုရီးတဲ့တဲ့စကားတွေပြောဆိုတော့ထားမေကငွေတိုးရဲ့မျိုးသားရဲ့စိတ်ဓာတ်ကိုသိရကြောင်းနောက်ပိုင်းမှာတော့ငွေတိုးကိုစပိန်ဘုံမခေါ်တော့ပါ။ထားမေရဲ့မိခင်တောက်ခဲခဲမှာတော့ဘန်းနာရင်ကျဲယောဂရှိတဲ့ကဲတော့ရွှေတိုးရဲ့ဖခင်ငိမ့်စာကျောင်းစာကြီးဦးတင်မှာလဲဘန်းနာရင်ကျဲယောဂရှိပါတယ်။တောက်ခင်ခင်တဲ့ဦးတင်တို့ဟာမြို့နယ်မနီမဝဲမှာရှိတဲ့ကွင်းချောင်းရောင်ဖုန်ကြီးချောင်းဟာကပိယာကြီးပေါ်စတဲ့ဗန်းနာရင်ကျဲစီကိုစားတော့ကြတယ်။တနေ့တော့ဗန်းနာရင်ကျဲယောဂပျောက်စီကုံသွားကြောင်းရွှေတိုးနဲ့ထားမေကိုကွင်းကျောက်ရောင်ဖုန်ကြီးကျောင်းရှိကပိယာကြီးထံသွားရောက်ရင်ဖြစ်ပေါ်လာတော့တယ်။ထိုနေ့ကထားမေကျောင်းအားရဖြစ်တာကြောင့်ရွှေတိုးနဲ့ထားမေကထမီးတော့ကိုစီနဲ့ကွင်းကျောက်ရောင်ကိုထွက်ခဲ့တော့တယ်။ထိုရောင်ကိုမြို့ပြင်ကလဲကြုံနဲ့သွားရင်တော့မွန်တဲချိန်ကရောက်ရှိနိုင်ပါတယ်။ရွှေတိုးတို့ကကွင်းကျောက်ရောင်ရောက်တဲ့အခါကပိယာကြီးကိုဗန်းနာရင်ကျဲစီကိုတောင်းရတော့ကပိယာကြီးကဈေးတွေကိုပေးပြီးလူလေးတို့ကျော်ပြင်းလဲလဲနဲ့မပြတ်မဲရေလန်းကပြန်ပါလာ။ကျောင်းနောက်မှာကက်ပြာကြီးရဲ့လေရှိတယ်။လေကိုလောပြီးတော့မြို့ကဆရာရဲ့အကြောင်းမှာကတ်ထားလိုက်ပါ။ဒီရဲ့ပိုင်းမှာကက်ပြာကြီးမြို့ကျောင်းကိုလာစရာရှိတယ်။မြို့ကျောင်းကိုရောက်မှလေကိုရွာပြန်လောသွားမယ်။
ရှူတူကရေလန်းကီကကိုရိုင်းလီလို့အေးတတပြဲမိဆိုတာကြောင့်သဘောကျပြီးအဲနောက်တော့ရှူတူတို့ကကက်ပီယာရဲ့လေကိုလှော်ပြီးတော့ကွင်းချောင်းရောင်မှထွက်ခဲ့ပါတယ်၎င်းတို့လေကညနေဆောင်ချိန်တော့မြို့ကိုပြန်ရောက်ပြီဖြစ်ပြီးတော့ရွှေတိုးနဲ့ထောင်မီကလေကိုတလဲစီလောက်ခတ်ရင်ခီးဆက်ခဲ့တော့တယ်၎င်းတို့နဲ့ဦးစလုံးရုပ်ရည်ချုံမောတပ်ပြန့်သူတွေဖြစ်တာကြောင့်အဝေးကမြင်သူတွေကလေကိုသဘောကျဟန်နဲ့ကြည့်ရှုပြီးရွက်လေကြီးတင်းစင်းပေါ်မှာလေထိုးသားတွေကအနီးကလောက်ခတ်သွားတဲ့ရွှေတိုးတို့လေကလေးကိုအားကျဟန်နဲ့ကြည့်ပြီးတော့ဒီစုံတွေတိတ်လိုက်ဖတ်တယ်ချစ်သူကြောင့်ကိုသွားကြပါလားအော်ဟစ်ပြီးနောက်ပြောင်ကြတယ်၎င်းတို့ရဲ့နောက်ပြောင်မှုကြောင့်ထားမီကရှက်လုံးပြီးတော့မျက်နှာတစ်ပြက်လုံးရဲရဲနေသွားပါတယ်။ရွှေတိုးကတော့၎င်းတို့စုံတွဲကိုနောက်ပြောင်ခံရခြင်းအတွက်ဝမ်းသာကြည်နူးသွားတယ်လို့ရှိပြီးတော့လူတွေရဲ့နောက်ပြောင်တကယ်သူမိမိတို့ကအမှန်တကယ်ချစ်သူတွေဖြစ်တော့မြင်မြကောင်းမြင်နေလို့တွေးမိပါတယ်။လေဦးမှာကြုံကြုံလေးထိုင်နေတဲ့ထားမီကအလွန်ချုံမောလာပါပြီးကာလာသားတွေမလောက်စရာမိမ့်မက်လာမျိုးဖြစ်ကြောင်းလည်းသတိပြုမိပါတယ်။ရွှေတိုးကထားမီရဲ့တိမ်တဲ့ခါနဲ့စွန့်ကားတဲ့တင်ကိုကြည့်ရှုပြီးမြို့ပေါ်မှာရှိတဲ့ကာလာသားတွေတန်တန်တတချီမုံပြောဆိုတောင်ပြန်လဲကြောက်ရွံ့နေပြီးတော့တယ်မြို့ပေါ်မှာရှိတဲ့ကာလာသားတဲဦးကထားမေကိုသာရလာရင်မင်္ဂလာဦးညမှာတညလုံးထိုင်ပြီးအလားပါတွေကိုအပတရာကြည့်နေမယ်လို့ပြောမှုပါတယ်ရွှေတိုးကထားမေရဲ့မမောစရာအလားပါတွေကြောင့်ကိုတွေးတောနေစဉ်တော့ထားမေကသူ့မကိုငေးကြည့်နေတဲ့ရွှေတိုးကိုသတိပြုမိပြီးရှက်ကိုရှက်ကန်နဲ့ဟဲ့ရွှေတိုးနေငါ့ကိုဘာလို့ဒီလောက်စိုက်ကြည့်နေရလဲမင်းမျက်ရာတော့ရွှေတိုးကကြောက်အံ့ဖြစ်ပြီးမကြည့်မကြည့်ပါဦးဟဲ့သားမေကမျက်စောင်းထိုးပြီးမကြည့်ဘူးဟုတ်လားနေ့မျက်လုံးကဘယ်နေရာကိုရောက်နေရလဲငါမပြောလိုက်ချင်ဘူးနော်ချိန်ပေါက်လိုက်ရတော့ရွှေတိုးကပုံမူရေရှက်ကိုရှက်ကန်ဖြစ်ပြီးတကယ်ပြောတာပါဟာနေ့ပေါင်တွေကငါမကြည့်ပါဘူးတကယ်ပါထိုးခါမှာဖုံးသမျှပေါ်ပြီးနှစ်ဦးစလုံးရှက်ကိုရှက်ကန်ဖြစ်သွားတော့တယ်ရွှေတိုးကရှက်ရှက်နဲ့လေကိုကုန်း၍လှော်ပါတော့တယ်ဤသူနဲ့လေကိုဆက်လက်ပြီးလောက်ခတ်သွားတဲ့အခါညနေစောင်းချိန်တော့လေကကျွန်းတဲ့ကျွန်းဒီဟာဖြတ်တမ်းပြီးထိုးကျွန်းဆက်မှာတော့တနည်းပင်နေထူတဲစွာပေါရောက်နေပြီးတော့ကျုံမုံမှာရှိတဲ့ကြောက်ဆောင်မှာစေးနေတဲ့ချစ်သူကျုံလို့ရေးချစ်ထားကြောင်းတွေ့ရပါတယ်။ထားမေကတနည်းပင်နေထူတဲစွာပေါရောက်နေပြီးချစ်သူကျုံလို့ပေးထားတဲ့ကျုံကလေးကိုအလွန်စိတ်ဝင်စားပြီးကျုံပေါ်ကိုတက်ရောက်ပြီးတော့ကြည့်ရှုခြင်းစိတ်ဖြစ်ပေါ်လာရတယ်။မိမိတို့လေနေကဖြတ်တန်းသွားတဲ့ရွက်လီပေါ်ကလေထိုးသားတွေကချစ်သူကျုံတို့သွားပါလားလို့နောက်ပြောင်ခဲ့တယ်။ထို့ကြောင့်လေကိုကုန်းရီလော်နေတဲ့ရွှေတိုးဘက်ကိုလှည့်ပြီးအဲ့ဒီကျုံကလေးကိုခဏလောက်တက်ကြည့်ရအောင်။ရွှေတိုးကဆရာတက်ကြွဟန်နဲ့ငါလေကျုံးမကိုတက်ကြည့်ချင်လို့နေ့ကိုဖော်ဆက်မလို့ဟဲ့ရွှေတိုးကချစ်သူကျုံးလို့အမည်ပေးထားတဲ့ကျုံးကိုနေ့ကိုတက်လိုက်တယ်ထို့ကတော့ကျုံးဆက်မှာလေးတစည်းစိုက်ကပ်ထားကြောင်းတွေ့ရပြီးတော့လေးကပ်ပြီးတဲ့အခါရွှေတိုးကဥစားဆင်းပြီးထားမေကိုကျုံးမကိုဆင်းနိုင်ရန်ကူညီပါတယ်ထို့ခိုက်တော့ကျုံးမကအဝတ်စားကပုတ်ကိုဝတ်ဆင်ထားတဲ့ဆုံးတွေက၎င်းတို့ရဲ့လေးရှိရာကိုကြိုက်ကြိုက်ဆေးလာပြီးလေးကိုလှော့ခတ်ပြီးသွားတော့တယ်ရွှေတိုးကကျုံးမကဆင်းပြေးသွားတဲ့ဆုံးတွေကိုကြည့်ပြီးရှီမောပြီးတော့ချစ်သူကျုံဆိုတဲ့နာမည်နဲ့လိုက်အောင်ကျုံပေါ်မှာသမီးကြီးစားရီလာချင်းတွေ့ပုံရတယ်။ရွှေတိုးကရှေ့ကဥဆောင်ပြီးတော့ကျုံပေါ်မှာရှိတဲ့လူသွားလမ်းတိုင်းလှည့်ပတ်ကြည့်ရှုပါတော့တယ်။ထို့အခါတော့ခြုံရွယ်ပိတ်ပေါင်းနေထူထပ်တဲ့နေရာမှာဖျားဆုပ်လေးခင်းထားကြောင်တွေ့ရတော့တယ်။၎င်းတို့ကသိငယ်တဲ့ကျုံကလေးကိုလှည့်ပတ်ကြည့်ပြီးခြုံထူထပ်တာလွယ်ရည်မြည်သည့်ထူးခြားမှုမှမတွေ့ရကြောင်စိတ်ဝင်စားတော့ပဲကျုံကပြန်ထွက်ရန်ပြင်မာတော့တယ်။ရွှေတိုးကကန်ဆယ်လေးစိုက်ထားတဲ့နေရာကိုရောက်တဲ့အခါလေကိုတွေ့ရကြောင်ရွှေတိုးကဟိုင်းကဲဆက်မှာချီနှောင်ထားတဲ့လေဘယ်ရောက်သွားလဲ။သားမေကအထိတ်တလန့်နဲ့ဟုတ်ပါရဲ့လေဘယ်ရောက်သွားလဲ။ဟင်လေမရှိရင်ကျမတို့ဘယ်လိုပြန်ကြမလဲဒုက္ခပါပဲရှင်။ရွှေတိုးကမိမိတေးကြစွာချီထားတဲ့လေကိုမတွေ့ရကြောင်းဘယ်လိုဖြစ်တာလဲ။ငါတို့လေချီထားဒီနေရာမှာဟုတ်ရဲ့လား။နေရာနဲ့ရှောက်ကြည့်အောင်မယ်။အဲနောက်တော့ကျိုးနဲ့လှည့်ကြည့်တော့တယ်။သို့တော်တော့၎င်းတို့ချီနှောင်ထားတဲ့လေကိုမတွေ့ရတော့ပဲ။လေကရေစီးတိုင်မျောပါသွားပုံရပါတယ်။သားမေကကျုံမော်ကမပြန်နိုင်တော့တာကြောင့်အလွန်စိုးရိမ်ပြီးဟင်လေမရှိရင်ကျမတို့ဘလို့လှုပ်ပြီးတော့အိမ်ကိုပြန်ပါလေဒုက္ခပါပဲရှင်ကြံစမ်းပါအောင်ထိုကတော့ရွှေတိုးကငါလေကိုတိတိကျကျကြိုးချီထားလိုက်ပါတယ်ဘာဖြစ်လို့လေကမျောသွားရတာလဲငါတို့ကျုံးပေါ်တက်ကြည့်အောင်မှပြီထင်တယ်စိတ်ပြက်လည်းပြက်ရေရွတ်တော့တယ်ထားမိကအိမ်ပြန်နောက်ကြပြီးမိခင်ဖြစ်သူစိုးရိမ်နေမှမြင်အောင်ပြီးတော့အလွန်စိတ်ပြက်သွားပါတယ်ရွှေတိုးကလည်းမကြံတက်အောင်ပဲဖြစ်နေပုံရပြီး၎င်းတို့ကကျုံးပေါ်ကနေပြီးအနီးနာကဖြတ်တန်းသွားလာတဲ့လေတွေကိုအကူကြီးတောင်းရင်ကြိုးစားတော့တယ်တို့တော့တပြေးပြေးညနေဆောင်ပြီးတော့ဂျိုးနီကိုမြည်သည့်လေးမှမဖြတ်တော့ပါ။သားမေကမိမိတို့နေရာစလုံးဖြောက်နေတဲ့အရေးကိုမြို့ပေါ်မှာလူတွေသိရင်တော့အဲ့လိုတွေးပြီးအလွန်ထိတ်လန့်တုန်လှုပ်သွားတော့တယ်။သားမေအပြန်နောက်ကျတာကြောင့်အစိုးရကြီးရဲ့မိခင်ကရွှေတိုးရဲ့မိဘတွေထံသွားရောက်မေးမြန်းလိုက်မယ်။ထို့အခါရွှေတိုးလည်းပျောက်နေတာကြောင့်မိဘတွေထင်မြင်လွဲပြီးမိမိတို့နေရာကိုမိုက်လုံးကြည့်ရန်ကောလို့သောသပုံထပါတော့မယ်။သားမေကထိုအကြောင်းတွေကိုတွေးပြီးဝမ်းနည်းလွန်းတာကြောင့်တဲအင်းအင်းရှိုက်ငိုတော့တယ်။သားမေငိုယုံနေပုံကိုကြည့်ပြီးတော့ရွှေတိုးက
ထီလောက်လဲစိတ်ညစ်နေပါနဲ့ဟဲ့ခဏနေလေကြောင့်လိုက်ပေါက်တွေ့ပါလိမ့်မယ်ထို့ကတော့ထားမီကစိတ်ပြက်လက်ပြက်နဲ့နေဝင်တော့မယ်ဒီချိန်မှာကျိုးနောက်ဘယ်လီကကတ်တော်ပါလဲထို့ကတော့ရွှေတူးကရီမောပြီးဒါဆိုရင်ကျိုးပေါ်မှာတညအိတ်လိုက်တာပေါ့တညဆိုတော့ဘာမှမကြပါဘူးမနဲ့မိုးလေလေတွေအများကြီးတွေ့ပါပါထားမီကရွှေတူးကိုမကြည်မချမ်းကြည့်ပြီးနေပြောတော့လွယ်လိုက်တာဒီနေ့ကနေမြို့ပေါ်ကတညလောက်ပျောက်သွားရင်မြို့ကလူတွေဘလို့ထင်ကြမလဲငါတို့ညအကျင့်ဆိုင်တော့လူတွေသိပါတယ်ငါတို့ဒီမှာအမှန်တကယ်ဒုက္ခရောက်နေတာပါ။ထားမီကဝမ်းပန်းတနေရှိုက်ငွေနဲ့မြို့ဝလူတွေကဘလို့တင်းကဂိမ်းမဆိုင်ဘူး။ဒါမဲ့ဒီချိန်မှာငါတို့မိပါရေးစိုးရိမ်နေလိမ့်မယ်။ငါ့အမေမုံဆိုးမာရေးဆိုရင်ဘလောက်များစိုးရိမ်နေကြမလဲ။တစ်မျိုးလုံးအနက်လုပ်ပြီးတော့တငယ်ချင်းတွေအိမ်မှာမင်းမြတ်လိမ့်မယ်။ဒါဆိုရင်ငါတို့ပြောင်းနေတဲ့တရားတစ်မျိုးလုံးအနက်ပြတ်ပြီနော်။နင်ဒါရီမစင်းစားပဲဘာလို့လွယ်လွယ်လေးစင်းစားနေရလဲ။ရွှေတိုးကထားမီကိုဂိူးနာတဟန်နဲ့ကြည့်ပြီးထီချောင်းတွေကမတွေးပဲနေမလား။ဒါပေမဲ့ငါတို့ညရဲ့အကျင့်ဆိုင်တာကိုလူတိုင်းသိတယ်။မြို့ပေါ်ကလူတွေကငါတို့ဒီလောက်မိုက်မဲမယ်လို့ယူဆပါမဟုတ်ဘူး။ထားမေကစိုးရွားလာတဲ့မိမိတို့ကံကြမ္မာကိုတွေးပြီးတော့ထထလုံးထိလာခဲ့တဲ့တိတ်ခါတွေဒီတဲ့ချိန်ထဲနဲ့ရေစုံပြောပါပြီ။ဝမ်းနေစွာငိုရှိုက်တော့တယ်။ထို့သောငိုရှိုက်နေစဉ်ပဲနေလင်းပြောင်း၍မောင်မိုင်ချင်းရောက်လာပါတယ်။ခဏကြာရင်တော့ကျွန်းပေါ်ဝင်ချင်းမှအိတ်တန်းတတဲငှက်တဲ့အတန်ကိုပဲမချရတော့ပါ။ရွှေတူကကျွန်းပေါ်မှာအတင်းတွေ့ရတဲ့ဖြာစုပ်တစ်ချက်ကိုယူပြီးထားမေတွေခင်းပေးတယ်။ထားမေကထုတ်ပြကိုကြည့်ပြီးကျုံပေါ်မှာညအိယာမီရေကိုတွေးပြီးရင်မောသွားပါတယ်။ကျုံပေါ်မှာသွေးမတော်သားမဆက်လူရည်နဲ့ရောက်အတူတကွာညအိယာရောမယ်။ရွှေတိုးရဲ့ကျင်းစာရိုက်တာကိုယုံကြည်တော့လဲကန့်ကြမ်းမအောင်ယုံကြည်ခြင်းမရှိပါ။ရွှေတိုးစိတ်မရရင်နေဖြစ်ပေါ်လာလင်းလို့တွေးပြီးရင်ထိတ်နေပြန်တော့တယ်။ရွှေတိုးကငိုယုံနေတဲ့ထားမေရဲ့အနီးမှာထိုင်ပြီးတော့တနိုင်သမျှနှစ်သိမ့်ရှာပါတယ်။ထားမေကအမေစိုးရိမ်နေတော့မယ်ဆိုတဲ့စကားကိုသာတွင်တွင်ပြောပြီးတော့ညအချိန်ကိုတဖြည်းဖြည်းရောက်ရှိလာတော့တယ်။သူတို့နဲ့ဦးစလုံးဘိုက်ထဲမှာအစာမရှိ၍စားလောင်နေကြပြီးထားမီကပင်မဲလွန်းနာကြောင့်ဖြာဆုပ်လေးပေါ်မှာခဏလဲချလိုက်ပါတယ်ခဏကြိုင်တော့ရွှေတိုးလည်းထားမီရဲ့နေမှာလက်အိတ်လိုက်ပြီးတော့ထားမီကလဲနေရမှာထပြီးတော့နေငါးနားမှာဝင်မအိတ်နဲ့ကို့ဘာသာဝေးရမှာလဲအိတ်ချိန်မောင်းလျာတော့ရွှေတိုးကရှီမောပြီးအစိုးရိမ်မှနဲ့ထားမီငါလဲပင်မဲလွန်းလို့ခဏလဲလိုက်တာပါစိတ်ချလက်ချအိတ်ပါလက်ဖျားနေတော့မတည်ဘူးစိတ်ချသားမေကအံကိုကြိတ်ပြီးဖြာပေါ်ကပြန်လဲချလိုက်တယ်။ရွှေတိုးကသားမေစိတ်ချလက်ချအိပ်ပျော်စေရန်ဂရီတန်တန်ပေးပြီးတော့ထုံညာကလတ်တာတဲ့ညတညပါ။သားမေကပင်မလုံးနာကြောင့်ဖြာပေါ်မှာမေးကနေဖြစ်ပြီးရွှေတိုးကအိပ်မပျော်ပဲဟိုတီလူးလူရင်နဲ့သားမေဘက်ကိုအကြည့်ရောက်သွားတယ်။ထို့ကသားမေရဲ့ရှိုက်ဖို့ကြီးနေတဲ့တဲ့ကိုပဲမပီဘူးတော့အလေးအောင်နဲ့မြင်တွေ့ရပါတယ်။သားမေကတမက်ဖွဲကောင်းလွန်လာပြီးတော့ရွှေတိုးကသားမေရဲ့ကိုယ်လုံးလေးကိုကြည့်ရင်ရင်ထဲမှာပူလောင်လာတော့တယ်။သားမေရဲ့စီရလျားလာတဲ့စပင်းတွေကဖျားပေါ်မှာပြန့်ကျင်းနေပြီးတော့ကျုံးပေါ်မှာယနေ့ညမိမိတို့နှစ်ယောက်တည်းရှိပြီးမိမိကအပြင်းထန်ကြိုးစားရင်သားမေကမိမိပြုသမျှအနုရှာရတော့မယ်ရွှေတိုးကရင်ထဲမှာပူလောင်ပြီးတော့ရှေးငဲ့တလို့ဖြစ်ပြီးနောက်ဆုံးတော့စိတ်မရိုင်းနေဝင်ပြီးတော့သားမေရဲ့အလောက်ကိုမရရအောင်တင်းပိုင်ရန်ဆုံးဖြတ်တော့တယ်ရွှေတိုးကသားမေကိုထိုင်ဖက်လိုက်ရသားမေကရုန်းကန်ရင်ဖျားပေါ်မှာလူးလိမ့်နေပါတယ်ရွှေတိုးကသားမေရဲ့ပါးကိုနမ်းရန်ကြိုးစားပြီးသားမေကရုန်းကန်နေရွှေတိုးနေမယုံမှာပါနဲ့နော်ခွေးချင်းခွေးချင်းမကြင်နဲ့နော်သို့တော်တော့ရွှေတိုးရဲ့အနံ့ကြောင့်ရုန်းကန်ရင်တဖြည်းဖြည်းအင်အားမဲ့လာသလိုခံစားရတယ်။သားမေကနောက်ဆုံးနေနဲ့အစွမ်းကုန်ယုံရင်ရွှေတိုးရဲ့ဘိုက်ကိုဒူးနဲ့စောင့်ထက်လိုက်ရတော့ရွှေတိုးကအမလေးပြားလို့အော်ဟီရင်နောက်ကိုလမ်းချသွားရတယ်။ထို့အခါမှာအိယာကလန်နိုးပြီးမိမိအိမ်မက်မက်နေကြောင်းသိရပါတယ်။အိမ်မက်ထဲမှာသူကသားမေရဲ့ပြုစင်ဘွားကိုတင်ပိုက်နိုင်အောင်ကြိုးစားပြီးတော့သားမေတစ်ခုလုံးကိုတင်ကြုံပွေဖက်ခဲ့ပုံကိုပြန်လည်မြင်အောင်မိတယ်ထို့သောမြောင်ရဲ့ရင်ခုန်နှုံးတွေတဖြည်းဖြည်းမြန်ဆန်ပြီးအိမ်မက်ထဲမှာသားမေအလွန်လှပါတယ်။တက်မက်ဖွယ်လည်းအလွန်ကောင်းပြီးရွှေတိုးရဲ့ရင်ထဲမှာတစ်ချိန်တစ်ခါမှမကြုံဘူးတဲ့ပူလောင်မှုမျိုးကိုခံစားရတယ်။အာကောင်တွေ၆တွေ့ပြီးရေစာပြီးတော့ရွှေတိုးကထိုတွေးတွေနဲ့အိမ်မက်ပြောပဲမိုးလင်းသွားပါတော့တယ်။မိုးလင်းတဲ့အခါတော့ကျွန်းဒီကဖြတ်တန်းသွားတဲ့တန်ခါလေးတစ်စင်းကိုအော်ခေါ်ပြီးအကူအညီတောင်းပါတယ်။တန်ခါတဲ့လူကြီးကဖြစ်ချောင်းကုန်စင်ပြောပြ၍အကူအညီတောင်းရတော့၎င်းတို့ရဲ့မျိုးပါသွားရလေကကန်းတနေရာမှာကျိုးနဲ့ချီနှောင်ထားကြောင်းတန်ခါတဲ့လူကြီးကပြောပါတယ်။အဲဒီနောက်တန်ခါတဲ့လူကြီးကရွှေတိုးတို့ကိုလေးရှိအောင်ခေါ်ဆောင်ပြီးတော့ရွှေတိုးတို့ကကန်းဆက်တနေရာက၎င်းတို့ရဲ့လေကိုပြန်တွေ့ရကြောင်းဝမ်းမြောက်ဝမ်းသာဖြစ်သွားတော့တယ်။ထို့အချိန်တော့မြို့ပေါ်မှာကြာရင်ခဲ့တဲ့နှစ်ဖက်မိဘတွေကရွှေတိုးတို့နောက်ကိုလိုက်တယ်ကြံမာတော့တယ်။ရွှေတိုးတို့မမျောလိမ့်မယ်ပြောင်းလာတဲ့အခါတန်တော်ကြည့်ပြီးဖခင်ကသားဖြစ်သူကိုမိုက်လုံးကြည့်လိုက်တဲ့အခါမင်းတို့ဒီလိုဖြစ်ချင်မိဘတွေကိုကောင်းကောင်းမွန်မွန်အသိပေးပါလား။စူပူပါတော့တယ်။သားမေရဲ့မိခင်ကသားမေကိုဖတ်၍ငိုယိုပြီးသမီးရဲ့ဘာဖြစ်လို့ဒီလိုဖြစ်သွားတာလဲသမီးကိုအမေနှမျောလိုက်တာကွယ်
တဖက်မိပါတွေဟာရွှေတိုးတို့မြောက်ကိုခိုးရလိုက်ပြေးသွားတယ်လို့ယူဆကြတယ်။ထို့အခါတော့ရွှေတိုးနဲ့ထားမိက၎င်းတို့ရဲ့ဖြစ်ကိုတလဲစီရှင်းပြပါရယ်။ရွှေတိုးရဲ့စကားကိုနားထောင်ရင်းနဲ့သူ့ရဲ့မိခင်ကရှင်ဘက်ကိုလက်နဲ့ဖိပြီးအမလီဒါဆိုရင်ငါသားကချစ်သူကျိုးမှထားမိနဲ့နှစ်ယောက်တူညှိခရာပေါ့။ကိုကျိုးတော့ဒင်းကုန်ပါပြီကွယ်။ကျွန်တော်တို့ကတငင်ချင်းတွေပဲတယောက်နဲ့တယောက်မောင်နှမလိုနေခဲ့ကြပါ။ထို့ကကျောင်းဆရာကြီးဦးတင်ကရွှေတိုးကိုကြည့်၍ကောင်းခါပြီးမင်းတို့ယောက်ကချစ်သူကျိုးမှတညသွားပြီးမောင်နှမလိုပဲနေခဲ့ကြတယ်ဟုတ်လားမယုံကြည်ဟန်နဲ့မိတော့ထားမိကလည်းဝင်ရောက်ပြီးဟုတ်ပါတယ်ဦးလေးရေကျမတို့မောင်နှမလိုပဲနေခဲ့ကြပါထားမိရဲ့မိခင်ကထားမိကိုဖတ်ပြီးခေါင်းရည်ထားပြီးစဉ်းစားပါသမီးရဲ့အမေတို့အပြစ်မပြောပါဘူးအားလုံးကိုအမှန်တိုင်းပြောပြပါထို့အခါထားမိကကောင်းရှုံးလာရင်လည်းအမေတို့မယုံလဲကျမမတက်နိုင်တော့ဘူးထင်ကြရထင်ကြတော့ထို့နေရာကပြေးထွက်သွားပါတယ်ထားမိကရွှေတိုးရဲ့တင်းကိုဖုံးပြထားတော့လဲတဖြည်းဖြည်းတမြို့လုံးပြန့်နှံ့သွားပြီးတော့ထိုတဲ့င်းစကားကတယောက်စကားတယောက်နာကိုပြန့်နှံ့သွားရတော့ကောလာဟာလာဖြစ်ကခိုင်မာတဲ့တဲ့င်းဖြစ်ကိုပြောင်းလဲသွားရတယ်။လာရင်ကထိုတဲ့င်းကိုကြားသိပြီးယူမတဲဖြစ်သွားပြီးတော့မဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။သူတို့ဘလုံးမဖြစ်နိုင်ဘူး။ရွှေတိုးရဲ့ပူဇော်ရှင်ကငါပဲဖြစ်ရမယ်။ထားမေလို့ဘာမှမဟုတ်တဲ့ပန်းရောက်တဲ့ကောင်မငါရှိကဥသွားတာလက်မခံနိုင်ဘူး။ထိုကိစ္စကကြားသိပြီးရနောက်လာရင်ကဲသို့ရင်းနှီးကြေကွဲရသူတူလည်းရှိပါတယ်။ထိုသူကရွှေတိုးရဲ့ညီငွေတိုးပါငွေတိုးကထားမေကိုအယူမှုဆွလက်နေသူဖြစ်တာကြောင့်ထိုတဲ့ရင်ကငွေတိုးရဲ့တဲကိုကျွဲခတ်တဲ့နဲ့ခန်းစားရတော့တယ်။ငွေတိုးကရွှေတိုးတို့ပျောက်ဆုံးသွားရညာကတညာလုံးမအိပ်နိုင်ဖြစ်ရပါတယ်။သူကအကိုဖြစ်သူနဲ့ထားမေရဲ့ဆက်ဆံရေးကိုသိရကြောင်းဤသူပျောက်ဆုံးသွားခြင်းကိုများစွာအံ့ဩမိရဲ့။သူကထားမေရဲ့မြစ်တာပန်းကိုတနေ့နေ့မှမရရအောင်ခုဆွမယ်လို့ဆုံးဖြတ်ပြီးထိုနေ့ကထားမေတို့ပြန်လာပြီးချစ်သူကျုံမှာညာအိပ်တယ်ဆိုခြင်းကိုမယုံနိုင်အောင်ဖြစ်မိတယ်။ချစ်သူကျုံကသူတို့နှစ်ယောက်တူသွားအိပ်ခဲ့တယ်ဒါဆိုရင်ထားမေကအပြိုပဲဟုတ်တော့မလဲရွှေတိုးကပြန်လဲရောက်ရှိလာပြီးတော့နောက်တနေ့တော့ရွှေတိုးကမျက်နှာမသားမယားဖြစ်နေတဲ့ငွေတိုးရဲ့နေကိုကြီးကပ်ပြီးချစ်သူကျွန်းမှာငါတို့ညာအိတ်တယ်ဆိုတဲ့လူတွေဘာဖြစ်လို့အထိတ်တလန့်ဖြစ်သွားရလဲခမရတို့ချစ်သူကျွန်းနဲ့ပတ်သက်တဲ့ထူးခြားမှုတွေကိုတခါမှမကြောက်ဘူးလားရွှေတိုးကခေါင်းခါရမ်းပြီးမကြောက်ဘူးပါဘောကွာချစ်သူကျွန်းဆိုရင်နေမလေးထူးခြားလို့ဝင်ကြည့်ရကျွန်းပေါ်မှာဒီနေ့ပင်တွေပဲရှိတယ်အော်ဒါကြောင့်ခမရတို့ချစ်သူကျွန်းတက်ကြည့်ရအောင်ချစ်သူကျွန်းဆိုတာတိတ်ထူးကြတယ်ချစ်သူကျွန်းနဲ့ပတ်သက်တဲ့ဒဏ္ဍာရီတွေအများကြီးရှိတယ်ခမားတို့ကပညာတတ်တွေဖြစ်ပြီးတော့ဒီအကြောင်းတွေကိုမသိတာအံ့ပါရဲ့ဗျာချစ်သူကျွန်းပေါ်ရိုးသားတဲ့ချစ်သူတွေဘယ်သူမှမတည့်ရဲဘူးဗျရွှေတိုးကအံ့ဩဟန်နဲ့နားထောင်ပြီးဘာရိုးသားတဲ့ချစ်သူတွေမတည့်ရဲဟုတ်လားဒါဆိုရင်ကျွန်းပေါ်မှာဘာတွေရှိနေလို့လဲကျွန်းပေါ်ရောက်သွားတဲ့ချစ်သူစုံတွဲတွေဟာကိုကျင်တရားကိုဘလောက်ပဲထိန်းသိမ်းအချစ်နေကျွန်းသွားတာကြီးပဲဒီစကားကိုမယုံလို့လက်တွေဆန်းကြည့်တဲ့ချစ်သူတွေဟာမှန်တယ်လို့ပြောကြတယ်တိုင်းပဲအကိုတို့ကချစ်သူဆုံးထွက်တယ်မဟုတ်ဘူးအိမ်တော်တွေတွေလည်းမဟုတ်ဘူးမိစွေတငယ်ချင်းတွေပဲဖြစ်တယ်တိုင်းပဲအကိုတို့နဲ့အချစ်နဲ့မကြုံဘူးလို့ပြောရင်ဘသူယုံကြည်မှာလဲရွှေတိုးကငွေထွေးရဲ့စကားကြောင့်ညကမိဘတွေရဲ့ထူးခြားရဲ့မျက်နှာကိုပြန်လည်မြင်အောင်မိပါတယ်မိမိတို့တရင်မျိုးရင်းကိုပြန်နေသွားရင်တိုးဝင်စရာမရှိပါလူအများရဲ့တရွေကွယ်ပက်လက်မျောပါလိမ့်မယ်ထားမိနဲ့မိမိတို့ရဲ့ခုံတဲ့ခါအောင်မြေပေါ်မှာနင်းချကြလိမ့်မယ်ရွှေတိုးကစိတ်ပြက်လက်ပြက်ခေါင်းခါရင်ပြီးဒါတွေကိုငါတို့နှစ်ယောက်တကယ်မသိပါဘူးကွာချစ်သူကျုံဆိုတဲ့နေဘဲကိုစိတ်ဝင်စားလို့တက်ကြည့်တာကွာ။အော်ဒါကြောင့်ရွှဲလီဘောကလူတွေကငါတို့နောက်ကိုကြည့်ပြီးချစ်သူကျုံကိုသွားပါလားလို့တိုက်တွန်းကြတာကို။ထို့အခါတော့ငွေတိုးကရွှေတိုးရဲ့မျက်နှာကိုတေးချစွာကြည့်ပြီးအကိုမညာနဲ့နော်။အကိုတို့နောက်အမှန်တကယ်မဖြစ်ခဲ့ဘူးလား။တကယ်ပါငါထားမေကိုလက်ဖျားနေတော့မတွေ့ခဲ့ဘူး။ဒါပေမဲ့ငွေတိုးကအထိတ်တလန့်ကြည့်ပြီးဘာဒါပေမဲ့လဲပြောစမ်းပါဗျာ။ရွှေတိုးကညာကကျုံပေါ်မှာမဲခဲ့တဲ့ရင်ခုန်လိုက်မောပွဲအိမ်မက်ကိုပြန်လဲမြင်အောင်ပြီးငါသူ့ကိုမကျူးလွန်ခဲ့ဘူးကွာ။ငါရင်ထဲမှာတော့မိလို့ပူနေခဲ့တယ်။အကောင်တွေ၆ကပ်ပြီးတော့စိတ်ထဲမှာတစ်ခုခုလိုချင်နေတယ်လို့ပဲ။ငါမကောင်းတဲ့အိမ်မက်တွေလည်းမှတ်တယ်ကွာ။အိမ်မက်ထဲမှာငါထားမေကိုချင်းချင်းကျူးလွန်နေ။ထို့အခါတော့ငွေတိုးရဲ့ရင်ထဲမနာလိုချင်းပြင်းစွာဖြစ်ခဲ့ပါတယ်။ရက်ပိုင်းတွင်းမှာပဲထားမေတို့တရင်ကမြို့ကလေးမှာတော်မီကဲသူပြန့်နေပြီးမြို့ကလေးမှာထားမေကအချောဆုံးလာဆုံးမိမဖြစ်ပြီးရွှေတိုးကအထင်တဲဆုံးယောက်ျားပါ။ရွှေတိုးက၎င်းတို့မြို့ကလေးမှာအချောဆုံးလာဆုံးမိမနှစ်ဦးဖြစ်တဲ့ထားမင်းနဲ့လှိုင်ရင်တို့နဲ့ပတ်သက်နေသူလည်းဖြစ်တယ်။ထို့ကြောင့်၎င်းတို့တရင်ကိုစိတ်ဝင်စားသူအလုံးများပြီးတော့ရွှေတိုးကမိမလာနှစ်ဦးနဲ့မိသူကိုရွေးချယ်မိနည်းတို့တမျိုးလုံးစိတ်ဝင်စားနေပါရယ်။ယခုရွှေတိုးနဲ့ထားမင်းတို့ချစ်သူတွေကြုံမှညာရေးကြကြောင်းသူတို့နှစ်ဦးညီဆုံးခဲ့တာသိကြပါရယ်။ရွှေတိုးကအလှဆုံးနှစ်ယောက်နဲ့လှိုင်ရင်ကိုပြစ်ပြီးထားမင်းကိုရအောင်ယူခဲ့ပါပြီ။ထို့တရင်ကတမျိုးလုံးရဲ့အာယုံကိုအဖမ်းစားနိုင်ဆုံးတရင်မှာထို့တရင်ကြောင့်တထေသမီးလှိုင်ရင်ကနေမထိထိုင်မသာဖြစ်ပြီးတော့ရွှေတိုးကိုခေါ်ယူမေးမြန်းတော့တယ်။ရွှေတိုးကလှရင်မေကုံကြောင့်မျက်နှာရှုံးမဲ့ပြီး။နင်ဘာကြောင့်ငါ့ကိုဒီလိုမေကုံမေးတာလဲ။ဒီမေကုံကိုမြို့ပေါ်ကခြားသူတွေမင်းခံနိုင်သေးတယ်။န
နေကိုယ်တိုင်မေ့တော့ငါမခံနိုင်ဘူးငါကကိုယ်တငယ်ချင်းကိုတစ္ဆာဖောက်မဲ့သူလားသူကတော့လှရင်ကမျက်နှာရှုံမဲ့ပြီဘာပဲဖြစ်ဖြစ်နင်တို့နှစ်ယောက်ချစ်သူကျွန်းမှာတညာလုံးတူရှိနေခဲ့တယ်ချစ်သူကျွန်းရဲ့ဌာနာယူတွေကိုနင်မကြဘူးလားဒီကျွန်းပေါ်ရောက်ရင်မမားတဲ့လူမရှိဘူးတဲ့သူကတော့ရွှေတူကခေါင်းခါရမ်းပြီဒါမဲ့ငါတို့နှစ်ယောက်ကတငယ်ချင်းတွေပဲချစ်သူတွေမှမဟုတ်တော့လူတွေကမတရားဆွဆွဲတယ်လို့ငါတို့ကမဆွဆွဲနဲ့သူကတော့လှရင်ကနှက်ခမ်းမဲ့ပြီဘာပဲဖြစ်ဖြစ်တမျိုးလုံးရဲ့သတွေးကွက်တွေထဲမှာနင်တို့နှစ်ယောက်မျောနေပြီဟဲ့နင်တို့အစာငါရှက်လိုက်တာရွှေတူကလက်သီးဆုပ်ပြီးနင်ဘာဖြစ်လို့ရင်းနေတဲ့သူကိုဝါကူထိုးပြီးငါတို့ကိုလှောင်ပြောင်နေရလဲနင်ငါတို့တငယ်ချင်းမဟုတ်ဘူးလားအမှန်ဆိုရင်သူများပြောရင်တော့နင်ကဖုံးပြပေးရအောင်မနင်တို့ကငါကိုယ်တိုင်ဖုံးပြပေးချင်ပါတယ်ဒါပေမဲ့နင်တို့နှစ်ယောက်ကောင်းရုံစရာကောင်းလို့လားချစ်သူများကြုံးမော်နင်တို့တက်စရာအကြောင်းမရှိဘူးနင်တို့မှာအပြစ်မရှိဘူးဆိုရင်တော့နင်တို့အမကြောင့်နင်တို့ခံရတာပဲသောတာတကြီးပြောတော့ရွှေတိုးကစိတ်ပြက်လက်ပြက်ခေါင်းခါရမ်းလိုက်ပြီးတဲ့အခင်ဆုံးတငငချင်းလှရင်ကမိမိကိုမယုံကြည်တော့ပါလားတမျိုးလုံးပြက်နေတဲ့တဲ့ရင်ကထားမေတွေခေါင်းမဖော်ရဲစရာပါထားမေကဖျားဆောင်ထဲမှာပန်းရောင်ချင်းမှုကိုမပြုတော့ပဲထားမေကတလားကဲကြမှာမိမိစိတ်ကိုမိမိထိန်၍ပန်းရောင်ချင်းလုံးကိုလောက်ကင်နေပန်းရောင်ထွက်တဲ့ထားမေကိုတမျိုးလုံးမှရှိတဲ့ကာလာသားတွေရဲ့မျက်လုံးတောက်တောက်ကြည့်ချင်းခံရပါတယ်မျိုးပေါ်မှာရှိတဲ့ကာလာသားချိုကထားမေကိုအထင်သေးဟန်နဲ့ကြည့်ရှုကြတယ်အချူကပြိုစင်မဟုတ်တော့လို့အထိပ္ပယ်ရတဲ့စာချိုးမျိုးနဲ့နောက်ပြောင်ကြပါရဲ။ထားမေကမိမသားဖြစ်ပြီးထိုကရက်ကိုများစွာခံရပြီးမိမိရဲ့စိုးဝါလာတဲ့ကံကြမ္မာကြောင့်အိမ်တွင်းအောင်ရတာနေခြင်းတော့လေအများကရက်မှာစိုးရကြောင့်အရေးစွန်ပြီးဈေးအောင်ထွက်ရတယ်။ရွှေတိုးကလည်းရောက်လျာရက်မှာသူနဲ့ထားမေကြောင့်ကိုသာဆက်စုခြင်းခံရပါရဲ။ရွှေတိုးကအမှန်တရားကိုထိုင်ခင်ရှင်းပြတော့လေယုံကြည်မှုနည်းပါးလာပါရဲ။လူတွေရဲ့အာယုံကတရင်ကောင်းတဲ့မကောင်းတဲ့တော့မွေ့ရတယ်မဟုတ်ပါလား။ရွှေတူကထိုနေ့ကကောလိပ်ကြောင့်တည်းရဲ့ကျန်းစီထားတော့လေအင်းရဲ့စီဝါရဲ့စင်မပြကြောင့်နောက်တနေ့ဆုတ်ရပါတယ်ရွှေတူရဲ့ခက်ခဲကိုနားလည်စာနာတဲ့ဆရာကြီးဦးရွှေဘိုးကသူ့ရဲ့ကျောင်းမှာလာကစားကျောင်းဆရာဖြစ်လောက်ကိုင်းနေရွှေတူကျောင်းဆရာလောက်ရပြီးများမကြမီတော့ဆရာကြီးဦးရွှေဘိုးကထားမေကိုဆရာမဖြစ်ဝေယောင်းလောက်ကိုင်းရန်ကမ်းလှမ်းခဲ့ပါတယ်ထားမေကရွှေတူနဲ့တူရှင်တွဲပြီးအလုံးလုံးချင်တော့လေအသက်ရွယ်ထောက်လာတဲ့ဆရာကြီးဦးရွှေဘိုးရဲ့ကျမ်းမာရေးကြောင့်သူ့လောက်ကိုလက်ခံလိုက်တော့တယ်ဤနေရာမှာတော့လာရင်ဖခင်တထေကြီးဦးလာကြောင့်ဆက်ပါအောင်မယ်တထေကြီးဦးလာကမြမပြည်နဲ့ဖျားဖူးထွင်လူရှုပ်လူပေးဝင်းဆိုးဆိုသူနဲ့ခင်မင်ခဲ့ပြီးတော့ဝင်းဆိုးကအသက်အမကန်ကိုစလဲဖြစ်ပြီးဖျားဖူးရင်နဲ့အသက်အမကန်လုံငဲ့အတွက်ဖောက်တယ်ရှာခြင်းမှာဝင်းဆိုးကဖျားဖူးခီးမှာတော့ဦးလာနဲ့ခင်မင်ပြီးတော့ဦးလာကိုအသက်အမကန်ထားရင်ဆွဲတရားဟောပါတော့တယ်ဝင်းဆိုးကဦးလာတို့မျိုးကိုအလဲပဲလိုက်ပါလာပြီးဦးလာကများစွာကြွယ်ဝချမ်းသာသူဖြစ်ကြောင်းတွေ့ရတဲ့အခါတော့ဦးလာကကျော်ဝချမ်းသာတဲ့လောက်ရိုးသားဖြောက်မဲ့သူတခုဖြစ်ကြောင်းသတိပြုမိပါရယ်ထို့နောက်တော့ဝင်းဆိုးကတတိကြီးကိုရန်ကုန်မြို့ကိုလည်းပဲခေါ်ပြီးလူလဲလူရှုပ်ပြီးပြီးရာသမျှချူရွယ်ဆုံးဖြတ်လိုက်တယ်ဦးလာကပညာမဲ့သူဖြစ်ပြီးအသက်အောင်မခံကိုယ်စားလှယ်ဖြစ်သူဝင်းဆိုးကိုအစိုးရအရာရှိကြီးလို့ထင်ပြီးအထင်ကြီးပါရယ်အဲဒါကြောင့်ဝင်းဆိုးနဲ့တူဖျားဖူးလိုက်ရန်ဆုံးဖြတ်ပြီးတော့ဝင်းဆိုးကရန်ကုန်ကိုရောက်တဲ့အခါတော့ဦးလာကိုတကူကြီးဖျားတွေကိုလိုက်လံပို့ဆောင်ပြီးတော့တယ်လူရှုပ်ဝင်းဆိုးကတထေကြီးဦးလာရဲ့ဇေယသဘာဝကိုလေ့လာကြည့်တဲ့အခါဦးလာကအစာတောက်အလုံးခင်မင်းကြောင့်တွေ့ရပါတယ်။အဲဒါကြောင့်တထေကြီးကိုရန်ကုန်မြို့မှာပြောစီရဲ့အစာတောက်တွေနဲ့မြှုပ်ဆဲရဲ့ဆုံးဖြတ်တော်တယ်။ဝင်းဆိုးကဦးလာကိုရန်ကုန်မြို့မှာအစာတောက်ဆုံးလေးဆုံးဖြစ်တဲ့တင်းဟိုတယ်ကိုခေါ်ယူပြီးတော့ဟိုတယ်ကိုရောက်တဲ့အခါအစာတောက်ဖျားမျိုးမျိုးကိုမှာယူကျွေးမွေးပါတယ်။ဦးလာကမိမိတသက်မှာတစ်ချိန်မှမစားဘူးတဲ့အစာတောက်ဖျားတွေကိုဂရင်းတွေ့ပြီးတေးဟိုတယ်တကူကဝက်မြေမနေသားဟင်းလျာကိုအလုံးသဘောကြပြီးထိုဟင်းလျာကဝက်မြေမနေသားကိုတစ်ကောင်လုံးကင်ထားပြီးငွေလင်ပန်းကြီးပေါ်မှာတင်၍ပြင်ဆင်ထားပါတယ်။ဝင်းဆိုးကဝက်မြေမနေသားဟင်းလျာစားတောက်ရဲ့ပြင်ဆင်ရတော့တေးဟိုတယ်မှာရှိတဲ့အလှဆုံးမိန်းကလေးတယောက်ဖြစ်တဲ့မတ်ကျင်လွန်ဆိုသူကိုခေါ်ယူစီတယ်။မတ်ကျင်လွန်ကရုပ်ရည်အတော်တင်တာရှိတော့လဲသူမရဲ့တင်တာတွေကအလွန်လှပပြီးဆွဲမဲ့ဖွယ်ကောင်းလာပါတယ်။သူမရဲ့စပင်ကိုကျစ်ဆံပြီးကြည့်ပြီးတော့မျက်လုံးတွေကကြည်လင်နေပြီးအသားရည်ကရွှေအောင်ဝင်းပြီးတော့တန့်ပြန့်နေတော့တယ်။ဝင်းဆိုးကမက်ကျင်လွန်ကိုကြိုတင်ပြီးပေါင်းစုပေးထားပြီးတော့ဦးလာကိုအထူးကူဆိုင်ရန်မှာကြားပါရယ်ဦးလာကတောသတိတူဖြစ်တာကြောင့်လွန်စွာတွေ့ကြုံနေပြီးမက်ကျင်လွန်ကဲ့သို့မိမလာတယောက်ကမိမိကိုကျင်နာဟန်နဲ့ပြုစုခြင်းကိုအလွန်သဘောကျရတယ်မိမိကဲ့သို့အရွယ်လွန်သူတူကိုပြုစုခြင်းတွေမက်ကျင်လွန်ကိုအားနာသလိုဖြစ်ပြီးထိုချိန်ကစပြီးဦးလာကမက်ကျင်လွန်ဟိုတယ်ကိုသာတောရောက်ရန်တောင်းဆိုတော့တယ်ဝင်းဆိုးကမက်ကျင်လွန်ကိုပေါင်းစုများများပို့ပေးပြီးဦးလာကိုအထူးကူဆိုင်ခိုင်းပါရယ်ဝင်းဆိုးကဦးလာကိုအစင်ပိတ်တက်ပြီးရဆုံးဖြတ်လိုက်ပြီးမက်ကျင်လွန်ကဦးလာကိုစိတ်ဝင်စားနေရတူတယ်လို့ပြောတော့ဦးလာကဝင်းဆိုးရဲ့စကားကြောင့်မိမိနာကိုပဲမိမိမယုံနိုင်ဖြစ်သွားတော့တယ်။မိမိကဲ့သို့တက်ကြောက်တယောက်ကိုမက်ကျင်လွန်လို့မိမလာလေးကမေတ္တာတတ်ဝင်ချစ်ခင်မိလား။
ထိုအခါတော့ဝင်းစိုးကဦးလေးလိုပုဂ္ဂိုလ်မျိုးကိုပြောရာမိเจ้าမေရေကင်းပြသလိုဖြစ်နေပြီးအချစ်မှာမျက်စိမရှိပါဘူးလေဗျာမျက်စိမရှိတဲ့အတွက်အသက်ရွယ်ဆိုတာလည်းမရှိဘူးကျုပ်တို့ဒီဟိုတယ်ကိုလာနေတာကြပြီးမကျင်လွန်းဟာဘယ်ယောက်ျားကိုမှဒီလိုအယောမဝင်ပါဘူးဦးလေးကိုမြင်မှဘလို့ဖြစ်သွားလဲမသိဘူးနားရဲဦးလေးရဲ့ကျွန်တော်တို့လိုတတ်တူရွယ်တူတွေရှိတဲ့အတိုင်းဦးလေးလိုလူကိုမကျင်လွန်းကဘာကြောင့်မြစ်တာတတ်ဝင်နေရလဲမသိဘူးဦးလေးအသက်ကြီးမှကံပေါ်ပြီးနေတူတယ်ဦးလာကမကျေလွန်နဲ့ပတ်သက်ပြီးအသက်ရွယ်နဲ့မမြအောင်စိတ်လှုပ်ရှားပြီးတော့ဝင်းစိုးကဆက်လက်ပြီးဦးလေးကမကျေလွန်ထက်အသက်ကြီးပေမဲ့ဦးလေးတို့နေမှာပြိုင်မဲမရှိအောင်ချမ်းသာတဲ့တထေးကြီးမကျေလွန်ကတော့ဟိုတယ်မဲလေးတယောက်ပါမကျေလွန်ဟာဦးလေးနဲ့မထိုက်တန်ပါဘူးအဲ့လိုပြောရတော့ဝင်းစိုးရဲ့စကားကြောင့်ဦးလာကကမန်းကနေလက်ကပြပြီးဒီလိုလဲမဟုတ်ပါဘူးကွာမကျေလွန်ဟာဟိုတယ်မဲဆိုပေမဲ့ဂုံတိတ်ခါရှိတဲ့မင်းကလေးတယောက်ပါထို့ကတော့ဝင်းစိုးကဦးလာတယောက်မကျေလွန်ကိုအကြသည်ကြနေပြီဖြစ်ကြောင်းရေးစားမိပါတယ်။အဲဒါကြောင့်စေတနာကောင်းတဲ့သတိပေးပြစီဦးလေးနဲ့မကျေလွန်အဆင်တန်းချင်းမတူတဲ့အတွက်ရှေ့ဆက်တိုးလို့မရပါဘူးဦးလေး။မျက်လုံးစုံမိပြီးတိုးရင်စိတ်ဆင်းရဲရလိမ့်မယ်။ဦးလေးကိုဒီဟိုတယ်ခေါ်လာမိတာကျွန်တော်အမပါ။ဦးလာရဲ့ရှင်နဲ့ပလောင်ဆိုပြီးတော့ဒီလောက်လေပူမနေပါနဲ့မောင်ဝင်းစိုးရဲ့ဦးလေးတို့နဲ့မှဦးလေးလောက်ချမ်းသာတဲ့သူမရှိဘူး။ဦးလေးဘာလို့လို့တားတဲ့သူမရှိပါဘူး။ဦးလေးဖြစ်ချင်တာကိုဖြစ်အောင်လုပ်လို့ရတယ်။မကျေလွန်တဲ့ဦးလေးရဲ့ချစ်ကိုတားဆီးနိုင်တဲ့သူကဦးလေးရဲ့ရန်သူပဲ။ချိန်ွားတဲ့ခါတော့ဝင်းစုကဦးလာကိုအစင်ပိတ်တက်ပေးလိုက်ရကြောင်းကျင်းနဲ့သွားပါတယ်။တတိကြီးဦးလာကရန်ကုန်မြို့ကိုတပတ်ခန့်ဖျားဖူးထွက်ပြီးဆိုတော့လေထလောင်နေပါကြာမြင့်ခဲ့တော့တယ်။မကျေလွန်ရဲ့မာယာညွန့်ကွင်းတွေကိုတတ်ဆင်းပြီးစာတီးမြို့ကိုမပြတ်နိုင်ပါ။လူရှုပ်လူပေဝင်းစုကမကျေလွန်နဲ့ပုံမနှိစက်ရင်ယူရတဲ့နဲ့ဦးလာကိုမကျေလွန်နေထိုင်မကောင်းဖြစ်တယ်ဆိုပြီးသူမနေထိုင်တဲ့သင်္ကန်းကျိုးဘက်ကိုခေါ်ဆောင်သွားပါတယ်။ဦးလာကမကျေလွန်အတွက်အစိုးရင်ကြီးစွာနဲ့ရောက်ရှိပြီးမကျေလွန်ရဲ့ချမ်းရှိကိုကြည်ကားရက်သွားတဲ့အခါဝင်းစိုးကကျွန်တော်မစင်းတော့ဘူးဦးလေးဦးတယောက်တည်းစဉ်းစားပြီးတော့လို့ပြောရတော့ဦးလာကမဝင့်မရဲနဲ့အိမ်ကိုဝင်သွားတော့တယ်ဦးလာကအိမ်ရှိကအတန်ပြုတ်လိုက်ရတော့အေကန်ထဲမှာရှိတဲ့ဖြာတဲ့ချက်မှာအိတ်နေတဲ့မကျေလွန်ကိုတွေ့ရပါတယ်မကျေလွန်ကဦးလာကိုမြင်တဲ့အခါအဝိစာကပြုံကပြုံနဲ့လှူလဲထားပြီးဦးလာကမကျေလွန်နီးကိုတိုးခဲ့ပြီးတော့နေသားတလို့နေပါချင်းချင်းရဲ့ဘလို့ဖြစ်ပြီးအိတ်ရတယ်လဲနေရလဲမကျေလွန်ကတပြင်းချပြီးလွန်ခဲ့တဲ့ညဟိုတယ်ကပြန်မှရေချိုးမှသွားလို့ပါထိုခါတော့ဦးလာကဟိုတယ်လောက်ရတဲ့လောက်ကပြင်ပန်းလိုက်တာချင်းချင်းရဲ့မကျေလွန်ကဟိုတယ်မှာမလို့ရင်ကျမထမင်းငတ်သွားမှာပေါ့အကိုကြီးရဲ့အကိုကြီးသာရန်ကုန်မှာနေတဲ့ရန်ကုန်သားဆိုရင်တိတ်ကောင်းပါပဲဦးလာကဘာဖြစ်လို့လဲချင်းချင်းရဲ့ပြောပါမကျေလွန်ကတနေ့အကိုကြီးမြို့ပြန်သွားရင်ချင်းချင်းတယောက်တည်းလွမ်းပြီးချိန်ရင်ခဲ့မှာမဟုတ်ပါဦးလာရဲ့ရှင်ကိုထိခိုက်ပြီးတော့အကိုကြီးမကြရန်ကုန်လာမှာပါကွာရန်ကုန်ရောက်ရင်ဘယ်ဟိုတယ်မှမသွားဘူးချင်းချင်းရှိတဲ့ဟိုတယ်ကိုပဲလာခဲ့မယ်နောက်တနေ့တော့မကျေလွန်ကနေမကောင်းဖြစ်တယ်လို့ဆိုပြီးဟိုတယ်ကိုမလာပဲအိမ်မှာပဲနေပါတော့တယ်။သူမကဂရုဏာပုံနေတဲ့ဦးလာကမကျေလွန်ရဲ့အိမ်ကိုတော့ရောက်တွေ့ဆုံပြီးဦးလာကဈေးကလိမ္မော်တီပန်တီကျက်ဦးစသည်တို့ကိုဝယ်ယူပေးပြီးတော့ဝင်းစိုးကဦးလာကိုသူ့ရဲ့ချစ်ကားနဲ့လိုက်လံပို့ဆောင်ပေးတယ်။မကျေလွန်ကထိုနေ့ကနေမကောင်းဖြစ်တယ်လို့ဆိုတော့လဲအလားဆုံးဖြစ်အောင်ပြင်ဆင်ပြီးအိမ်ကိုရောက်တဲ့အခါတော့မကျေလွန်ကချစ်တဲ့ကောင်လုံးကိုပေါင်းပြီးတော့ဦးလာနဲ့မကျေလွန်ကချက်ပေါင်းရည်ကိုထူထောက်ကြတယ်။ချက်ပေါင်းရည်တောက်ပြီးတဲ့အခါနွားနွဲ့တဲ့ချက်ကိုစားပြီးဦးလာကမကျေလွန်ကျမ်းမာလာ၍အာရဝမ်းသာဖြစ်နေပါရဲ့မကျေလွန်နေမကောင်းဟန်ဆောင်နေခြင်းကိုရိုးသားတဲ့ဦးလာကမသိပါမကျေလွန်ကစားတော့ပြီးတဲ့အခါတော့ပူအိုက်တယ်လို့ဆိုပြီးရေချိုးကနေဝင်သွားတယ်ဦးလာကသတင်းစာဖတ်ပြီးတော့အိမ်ခဲမှာထိုင်ဆောင်နေပြီးတော့မကျေလွန်ကရေချိုးပြီးတဲ့အခါတော့လုံးကြီးရေရှားနဲ့အိမ်ခဲထဲကိုဝင်သွားတယ်မကျေလွန်ကဒူးထုတ်ထိုင်ပြီးတော့တနခါသွေးနေတော့မကျေလွန်ကတနခါသွေးရင်အကိုကြီးပြင်းနေပြီလားအိမ်ခဲထဲဝင်လာခဲ့လေစကားပြောရအောင်တတိယဦးလာအင်ကန်းထဲကိုရောက်တဲ့အခါမကျေလွန်တနက်ခါလေးရေးပြီးသွားပါပြီ။စကြောတွေကတက်လိုက်တာကိုကြည့်ရဲ့။ညင်းညူတဲ့အခါတော့တတိယဦးလာကရေချိုးပြီးကစားအလာကြီးလာနေတဲ့မကျေလွန်ကိုကြည့်ပြီးစကြောထည့်ရင်ကိုကြည့်နှိပ်ပေးမှာပေါ့လို့ပြောတော့ငရေကြီးနေပါအောင်ပဲကိုကြည့်ရဲ့မနှိပ်ပါနဲ့။တတိယဦးလာကမကျေလွန်ကိုခရင်ပေါ်မှာထိုင်စေပြီးနှိပ်ပေးပါတယ်။ခဏကြောင်နှိပ်ပြီးတဲ့နောက်မကျေလွန်ကဦးလာကိုရှုံရှုံဆဆကြည့်ရဲ့။ကျမဘောမှာတောက်တဲ့အထီးချန်နေတာကြားလာပြီးကိုကြည့်ရဲ့။ဦးလာကမက်ကျင်လဲပကုံးပေါ်လက်တင်ပြီးတော့အကိုကြီးလဲထီးကျန်နေတာကြာပါပြီဦးလာကနှစ်ပေါင်းများစွာအေးစမ်းတည်နေတဲ့ဘောမှာပူလောင်တဲ့အမောင်ရိပ်တွေတိုးဝင်သွားပါတယ်တတိဦးလာကအမောင်မိုက်တွေကိုတိုးဝင်ပြီးတဲ့နောက်အနောက်ကိုဆုံရမဖြစ်နိုင်တော့ပါဦးလာကမြို့ကိုပြန်ပြီးအပေါင်းသင်းချုပ်ကိုမက်ကျင်လဲကြောင်းပြောပြတယ်ထိုသူတွေအားလုံးဘုန်းခွဲလိုက်တဲ့ကဲ့သို့အထိတ်တလန့်ဖြစ်ပြီးဦးလာနဲ့ရင်းနှီးတဲ့ပညာရှိကြီးတယောက်ကနေစမ်းပါအောင်ကုတ်လူရဲ့တက်က60ကျော်ပြီးကိုလူနဲ့ယူမဲ့ကောင်မလေးက30ပဲရှိသေးတယ်။အသက်ချင်းခောက်ချိုးကွာတယ်။နောက်ပြီးသူကရန်ကုန်သူတွေမျက်နှာများတယ်ဆိုတာခမရသိတယ်မဟုတ်လား။ဦးလာကမိတ်ဆွေတွေ
မတ်ကျင်လွန်ကိုထင်သိမှဆိုပြီးဟိုတယ်မဲလို့ထုတ်မပြောခဲ့ပါဦးလာရဲ့မိတ်ဆွေတရားသူကြီးဦးအောင်လာကဒီမှာဦးလာခမရပြောသလားဆိုရင်ဒီမိန်းကလေးကပြည်တော်စုမယ်လားလာတယ်သူ့လိုမိန်းကလေးတယောက်ကခမရလိုတက်ကြီးအိုကြီးကိုယူမလားသူယူမယ်ဆိုတာခမရကိုမြစ်တာရှိလို့မဟုတ်ဘူးခမရရဲ့စီစဉ်ချမ်းသာတွေကိုမမောလို့ဗျတတိဦးလာကတရားသူကြီးကိုသောတပုံထားသွားပြီးခမရရဲ့စကားတွေကမတ်ကျင်လွန်ရဲ့မြစ်တာကိုစော်ကားနေတာပဲမတ်ကျင်လွန်ကကျုပ်ဘလောက်ချမ်းသာတယ်ဆိုတာမသိရှာဘူးကျုပ်ကိုမြစ်တာစင်နဲ့ချစ်နေတာပါကျုပ်ကတော့ဒီမိန်းကလေးနဲ့ကျုပ်ဟာအရင်ဘွားကပါရမီဖြစ်ပဲလို့ထင်တယ်ထို့အခါတော့ဦးလာရဲ့ဖောင်းသိန်းတွေကဦးလာကိုစိတ်မမိနိုင်လို့ယူဆတော့တယ်ဦးလာကသူ့ရဲ့ကြံစီတွေကိုလူတိုင်းကဖျက်နေတာကြောင့်မိသူကမှတိုင်မလိုစိတ်မရှိတော့ပါမက်ကျင်လဲကိုမခွဲနိုင်တာကြောင့်မိမိလှုပ်ချင်အောင်ကိုတဆူထိုးလှုပ်တော့မယ်လို့ဆုံးဖြတ်ပြီးဤသူနဲ့ဦးလာကတစ္ဆာရှိစွာနဲ့မက်ကျင်လဲကိုလက်ထက်ရန်ကြံစီနေချိန်တဏှာရာကကြီးတဲ့မက်ကျင်လဲကရန်ကုန်မြို့မှာလူရှုပ်ဝင်းစိုးနဲ့ဖောက်ပြန်ပါတယ်ဝင်းစိုးကမတ်ကျင်လွယ်ရဲ့အိမ်ခန်းထဲမှာအရက်တောင်ရင်ကျင့်ကျင့်ပိုက်နေကွာအဖိုးကြီးတော့ကျင့်ကျင့်ကိုဆွဲပြီးယူမတဲဖြစ်နေပြီထို့ကတော့မတ်ကျင်လွယ်ကဝင်းစိုးကိုကရင်ပေါ်ဆွဲတင်ပြီးအရက်တွေပဲတောက်နေနေကွာပြောကြရအောင်အဲ့လိုပြောလိုက်ပါတော့တယ်တထေဦးလာတယောက်ရန်ကုန်မြို့သူမိမလာလေးတယောက်နဲ့လက်ထက်မင်းဆိုတဲ့တဲ့ရင်ကမြို့အနှံ့ကိုပြန့်နေပြီးဦးလာတယောက်ဤသက်ရွယ်ထိအေးချမ်းစွာနေထိုင်ပါလေ60ကျော်မှကံပေါ်တဲ့ဦးလာကိုအသက်ကြီးမှရမကြီးရဲ့လူကြီးဘေးတွေ့မယ်လို့ကဲရကြပါတော့တယ်လာရင်ကဖခင်ဖြစ်သူနောက်အိမ်တော်ပြုမယ်ဆိုတာကြောင့်လွန်စွာစေစေရဲ့ခြင်းဖြစ်ရပါတယ်ဖခင်သားမရှိရင်မိမိဘွားကမိမြအထီးကျန်ဆန်းမည်နီလာရင်ကမိမိတိတ်တကိုချစ်နေတဲ့ရွှေတိုးနဲ့ပတ်သက်ရလေပူပန်ရတယ်ရွှေတိုးနဲ့ထားမိကဆရာကြီးဥရွှေဘိုးရဲ့အကြောင်းမှနေ့စဉ်တွေ့ဆုံနေတယ်မဟုတ်ပါလားလာရင်ကထားမိနဲ့ရွှေတိုးတို့တချောင်းနဲ့အတူရှိနေခြင်းကိုအလွန်စိုးရင်ပူပန်ပါတယ်ဆရာကြီးဥရွှေဘိုးအကြောင်းမှရွှေတိုးတို့ချင်းတွေကိုသိရှိရင်၎င်းတို့အိမ်မှာလုံလုံနေတဲ့ကလေးမလေးကိုဆရာကြီးဥရွှေဘိုးအကြောင်းကိုအံ့နေတော့တယ်ထိုမင်းကလေးကကြောင်းတက်ရင်ထားမေတို့ရဲ့အခြေအနေကိုစောင့်ကြည့်ရတယ်။အဲ့လိုကြည့်ရှုပြီးထားမေတို့ရဲ့နေထိုင်သောလောက်ပုံကိုလှရင်ကိုနေ့စဉ်စီရင်ခံရပါတယ်။ထားမေနဲ့ရွှေတိုးမိုးစားစေချိန်ထမင်းတူစားတယ်လို့သိရတဲ့အခါလှရင်ကလွန်စွာမနာလိုဝင့်တိုးဖြစ်ပြီးသူတို့ဟာအတော်ရှက်ကင်းတဲ့သူတွေပဲ။တစ်မျိုးလုံးရဲ့တရွေးကွက်မှာပက်လက်မျောတာမကြောက်ဘူး။ကျောင်းမှာထမင်းတူစားနေပြီ။ဒါဆိုရင်တော့ထားမေဆိုတဲ့ကောင်မငါ့လက်ထက်ကရွှေတိုးကိုလွှတ်ယူသွားမှတေးကြတယ်။ငါ့ဘဝမှာဘာမှမဟုတ်တဲ့မိမရဲ့အကျိုးမခံနိုင်ဘူး။ဒါဆိုရင်တော့သူတို့နှစ်ယောက်ကြောင်းမှာတူတက်လို့မဖြစ်ဘူးတရားကိုခွဲထုတ်ရမယ်ဤကဲ့သို့လှရင်တယောက်ဒိန်းတလိမ့်နဲ့ဖန်ဆာပြီးမနာလိုဝင်စိတ်တွေဖြစ်ပေါ်နေချိန်တော့ရွှေတိုးနဲ့ထားမီတို့တဒန်းနဲ့တူတူစာတင်ချင်းကိုမကြည်နဲ့တူတူလည်းရှိပါတယ်ထို့သူကရွှေတိုးရဲ့ညီငွေတိုးပါငွေတိုးဟာထားမီကိုလွန်စွာဆွဲလန်းတန်းတားကြောင်းအကိုကြီးဖြစ်သူရဲ့လက်ကထားမီရဲ့မြစ်တာကိုမြရရအောင်လုပ်ရဲဆုံးဖြတ်ထားတယ်ဝီတူကငယ်စဉ်ကပဲလူချင်းတော်ကိုမရရအောင်ယူတတ်တဲ့အကျင့်စရိုက်ရှိပါတယ်။သူကအကိုဖြစ်သူရဲ့ချစ်သူပဲဖြစ်စေကောင်းမှုမရမကသိမ့်ပိုက်လိုတဲ့ဆန္ဒရှိပြီးတော့အဲဒါကြောင့်ထားမေရဲ့မြတ်တာကိုတနည်းနည်းမှရယူရန်ဆုံးဖြတ်ထားတော့ရွှေတိုးနဲ့ထားမေကကြောင်းလွတ်တဲ့ချိန်အတူရှင်တွဲ၍ပြန်လာတက်ပြီးတော့ဝီတူကထုံမြင့်ခွင်းကိုကြည့်၍ရှင်ထဲမှာမခံရနိုင်အောင်နာကျင်နေမိတယ်။ထားမေကအကိုဖြစ်သူကိုဖော်ရွှေစွာဆက်ဆံပြီးမိမိပေါ်မှာစိတ်ကားတယ်လို့ထင်မြင်မိတယ်ဝီတိုးကအခြေရှုံးသမားဘွားကိုရောက်နေရကြောင်းအကိုဖြစ်သူကိုတပြေးပြေးမနာလိုဖြစ်ပြီးအကိုဖြစ်သူကမိမိထက်များစွာတာလွန်ပါတယ်။အဲဒါကြောင့်ထားမေကအကိုဖြစ်သူကိုဦးစားပေးရလို့ထင်မြင်ပြီးတော့ထို့သောထင်တော်တငယ်ချင်းတွေကမြောက်ပင်ပေးတယ်။သူ့ရဲ့တငယ်ချင်းလူဆိုးလူတွေတူကထားမေကစဉ်းစားတယောက်ဖြစ်ပေမဲ့ဒနာရှင်စိတ်တည်းရှိတယ်ကွ။ထားမေကဒနာရှင်စိတ်တည်းရှိလို့ခုံငွေနဲ့ပညာတတ်တွေကိုထင်ကြည့်တယ်။မင်းတို့ငါတို့လိုပညာမဲ့လူတွေဆိုတော့ထင်မကြည့်ဘူး။ထားမေဟာအစင်းမဲ့ရှိတဲ့အချင်းရှိတဲ့သူမဟုတ်ဘူး။သူ့မှာအရေးချင်းရှိရင်ငါတို့ကိုအထင်ကြီးမှာပဲ။သူတို့အထင်ကြီးတဲ့ပတ်စံကိုငါတို့ရအောင်ရှာကြမယ်လို့မျှောက်ပေးပေးတယ်။ဝီတိုးကအခြေယူသမားဖြစ်နေတာကြောင့်စဉ်စားဆင်ခြင်နိုင်စွမ်းမရှိပဲ။မင်းပြောတာဖြစ်နိုင်တယ်။ငါတို့သုံးပွင့်ဆိုင်ချင်းပုတ်ဆိုင်ဖြစ်အောင်ငွေနဲ့ကုန်ပဲ။ငါ့မှာငွေတွေကုန်နေမရှိရင်ထားမေကငါ့ကိုပြစ်ပယ်နေမှာပဲ။ဝီတိုးရဲ့စိုးပေါ်စိုးပတ်တူကကောင်းတဆက်ဆက်ညစ်ပြီးဟုတ်တယ်။ငါတို့လူဆိုကြီးပွားချမ်းသာလုံးမရမယ်။ဝီတိုးကမျက်မှောင်ကျုပ်ပြီးတော့ကြည်ပွားချမ်းသာလုပ်မယ်ဆိုရင်ငါတို့မှာငွေကြေးမရှိဘူးငါတို့လုပ်နိုင်တဲ့နည်းလမ်းတစ်ခုပဲရှိတယ်။အဲ့ဒါကတော့ငါတို့အရေးချင်းတဲ့ငွေရှာဖို့ပဲ။ငါတို့ဟာငငယ်ငယ်ကလေးကပေပေတေတေနေခဲ့တယ်။မိုက်ဆရာရှိရင်မိုက်ခဲ့တယ်။တိုက်ဆရာရှိရင်တိုက်ခဲ့တယ်။မြို့ပေါ်ကသူတို့ကောင်းလူငယ်တွေနဲ့ငါတို့ကဘဲတူမှလည်းကွာ။သူတို့ဟာမိဘစကားနားထောင်ပြီးလိမ္မာနေခဲ့တယ်။ဒီလိုနေတဲ့အတွက်မိဘတွေရဲ့ချီးကျူးခြင်းခံရမယ်။ဒါပေမဲ့သူတို့ဟာစိတ်ကူးရင်သမားတွေကွာ။ငါတို့လိုလက်တွေ့ဘဝနဲ့ရှင်နေအတွေ့အကြုံတွေသူတို့မှာမရှိဘူး။ငါတို့ဟာတွေ့ကြုံတွေကိုဘွားနဲ့ရင်ပြီးရှာခဲ့တယ်။သူတို့ဟာမိဘတွေရဲ့အပေးချီးမြှောက်မှုနဲ့စည်းစုံမျိုးပြီးလိုက်နေကြတယ်။ငါတို့ကတော့အတွေ့အကြုံတွေရဖို့အတွက်လမ်းပေါ်မှာရင်ဆိုင်တိုက်ပွဲတွေစဉ်ဆိုင်ခဲ့ရတယ်။ဒ
တူတူပြောရင်ကွာငါတို့ရဲ့အရေးချင်းတွေကိုတုံးချပြီးငွေရအောင်ရှာမယ်ထို့အခါတော့ငွေတိုးကိုသဘောကျတဲ့လူငယ်တွေကလက်ခုပ်လက်ဝါးတီးပြီးထောက်ခံကြတယ်လူငယ်တူကငါတို့ကမကောင်းမှုဒုစရိုက်လုပ်တွေလုပ်မှာမဟုတ်လားထို့အခါတော့ငွေတိုးကကောင်းတယ်မကောင်းမှုဆိုတာသတ်မှတ်ချက်တစ်ခုပဲကွာငါတော့လူတွေရဲ့အနေခံမွားတဲ့နေလာကြတော့ဒီเจ้าတွေကိုစဉ်းစားမိတာကြပြီကွာငါတို့လိုရင်ကျေးတဲ့လူပတ်ဝန်းကျင်မှာလူသက်တယ်ဆိုတာအင်မတန်ကြီးလေးတဲ့ပြစ်မှုတစ်ခုပဲကွာဒါပေမဲ့လူရိုင်းတွေရဲ့နေမြင်မှာတော့လူသက်တယ်ဆိုတာကြီးလေးတဲ့ပြစ်မှုတစ်ခုမဟုတ်ဘူးဒီလိုပဲလူတွေမှန်တယ်လို့ယူဆထားတဲ့အလုပ်တစ်ခုဟာတနေရာရောက်ရင်မနေရဲဆိုတာသိရတယ်အဲ့လိုပြောရတော့ငွေတိုးရဲ့ပေါင်းတင်တွေကသဘောကျဟန်နဲ့ဝိုင်းဝန်းထောက်ခံကြတယ်ငွေတိုးကဆက်လက်ပြီးငါတို့မှာငွေမရှိဘူးလူတွေတံမိုးထားတဲ့ဂုံးဆိုတာလည်းမရှိဘူးဒါတွေမရှိဘဲနဲ့သူတို့ကောင်းလောက်ကိုလှုပ်ပြီးငွေရှာလို့မရအောင်ငါတို့ဘွားတွေကိုကြီးဘွားတွတ်တအောင်လှုပ်ရမယ်လောကမှာငွေရအတော်အဓိကကျတယ်ဆိုတာငါနားလည်သွားပြီဒီနေ့ခေတ်ကြီးမှာငွေကလည်းကိုးကွယ်စားမရှိတော့ဘူးထို့အခါတော့ငွေတိုးတို့ကထိုချိန်ကစပြီးငွေရဖို့သာအဓိကထားပြီးလောက်ကရန်ကြံစည်ကြတယ်၎င်းတို့ကမြို့ပြမှာရှိတဲ့ချက်တစ်ချက်မှာအရေးဆိုင်ဒီဇိုင်းကိုဖွင့်ပြီးတိတ်တိတ်ပုံဘင်းရောင်တဲ့လုပ်ကိုလည်းလှုပ်ကင်ကြတယ်ဤသို့မကောင်းမှုဒုစရိုက်လုပ်တွေလောက်ကင်ခြင်းကိုငွေတိုးရဲ့ဖခင်ပြောင်းစရာဥတင်သေးတဲ့ကာလွန်စွာအရှက်ရပြီးငွေတိုးကိုစူပူချိန်မောက်နေရွှေတိုးကလည်းညီဖြစ်သူငွေတိုးကိုအစိုးရနဲ့မလိုကင်းတဲ့အလုပ်တွေမလုပ်ရင်တားဆီးတယ်။နောက်ဆုံးတော့ငွေတိုးကမိဘတွေရဲ့စူပူချိန်မောက်ခြင်းကိုမခံလို့ရာကြောင့်မြို့ပြမှာရှိတဲ့အရရောင်းတဲ့ခြံမှာသွားပြီးထို့ကတော့ဖခင်ဖြစ်သူဥတင်ကစိတ်နာစွာနဲ့ငါတို့မြို့ထဲမှာဘေးရောက်နေလို့မရှိဘူး။ဒီကောင်ဒီချင်းအစားရင်ငါသားလို့အသိမဲ့မပြုတော့ရွှေတိုးကစိတ်သဘောသာရိုးဖြောက်သူဖြစ်တာကြောင့်တငငချင်းလာရင်ထောင်လဲမကြခဏသွားလာမိပါတယ်လာရင်ဟာဖခင်ဖြစ်သူနောက်တောင်ပြုမဲ့ကြောင်းကိုရွှေတိုးကိုတိုင်မင်လိုတာကြောင့်ငါဘွားမှာအရင်နည်းဆုံးတငငချင်းဆိုလို့နှင်းတောက်တဲရှိတယ်နှင်းကုံကအရေးကြီးကိစ္စတစ်ခုတိုင်မင်ခြင်းနဲ့အဲ့လိုပြောရတော့ရွှေတိုးကရပါတယ်ဘာတိုင်မင်ခြင်းလို့လဲတငငချင်းငါဘွားမှာတခါမှမကြုံဘူးတဲ့ပြဿနာတစ်ခုနဲ့ကြုံတွေ့နေရတယ်အဲ့ဒါကြောင့်နင်းနဲ့ကအေးဆေးဆေးတိုင်မင်အောင်မျိုးပြင်းအားဆူတောင်းပြည့်စည်တွေကိုသွားကြမယ်။အိမ်မှာစကားပြောတာမလို့လက်လို့လေ။ဤသို့နဲ့ရွှေတိုးကမျိုးပြင်းမှာရှိတဲ့ဆူတောင်းပြည့်စည်တွေကိုလှိုင်းနေတူသွားရောက်ခဲ့တယ်။မျိုးပြင်းဖះကတောင်ပေါ်မှာရှိတဲ့ထုံးပြူပြူစည်လေးတဆူပါ။စည်တွေကိုရောက်တဲ့အခါတော့သူတို့နှစ်ယောက်စလုံးဖះဝေးပြူပြီးတော့ရွှေတိုးကငါ့ကိုတိုင်ပင်မယ်ဆိုတာဗာလဲဟဲ့။ထို့အခါတော့လှိုင်းရအဝေးစီကိုငေးကြည့်ရင်ငါ့ဖေမိမယူတော့မယ်ဆိုတာနင်သိပြီလား။ရွှေတိုးကစိတ်မကောင်းဟန်နဲ့ခေါင်းညိတ်ပြီးတော့ငါကြားပါရဲဦးလေးယူမဲ့မိမအလွန်လှပပြီးတော့အသက်အများကြီးငယ်တဲ့တဲ့ထိုကားတော့လှရရာခေါင်းညိတ်ပြီးဟုတ်တယ်သူတတ်ပုံငါမြင်မိပြီအဖေတဲ့အရန်ငယ်ပြီးတော့အရန်လှတာပဲငါနဲ့ရှင်ရင်အသက်သိပ်กว่าလဲလို့တော့မထင်ရအောင်အဖေမိမယူမဲ့လို့ကြားလိုက်ကြတဲ့ကငါ့ရဲ့ထဲမှာဘလို့ဖြစ်သွားမယ်မသိဘူးငါဘွားမှာလုံခြုံမှုမရှိတော့တယ်လို့ခံစားရတယ်ငါ့ရဲ့ထဲမှာပူလောင်မိတစုံတစ်ခုကိုစိုးရိမ်နေတယ်လို့ပဲရွှေတိုးဟာတငယ်ချင်းကောင်းပြီးပြီးမျှဝေခံစားတတ်တဲ့သူဖြစ်တာကြောင့်ငါလဲစိတ်မကောင်းပါဘူးဟာဦးလျာတက်တလုံးအေးချမ်းချမ်းနေလာခဲ့ပြီးမှပူလောင်ခြင်းနေရနဲ့တူတယ်။လာရင်ဟာရွှေတိုးရဲ့စကားကြောင့်ဆင်ရတက်ပြီးဟုတ်တယ်အဖေကြောင့်ငါရင်တွေလေးလံနေရဲ့အဖေရဲ့မိမရောက်လာရင်ငါဘွားအစီစင်းရဲ့စာတွေအများကြီးဖြစ်လာနိုင်တယ်။ရွှေတိုးကခေါင်းခါရမ်းပြီးတော့ဒီလိုလဲမဖြစ်နိုင်ပါဘူးဟာဦးလျာနင့်ကိုတကယ်ချစ်တာပဲ။သူမိမယူလိုက်ပေမဲ့နင့်ကိုဂရုစိုက်မှာပါ။လာရင်ဟာဆက်လက်ပြီးတော့မဖြစ်နိုင်ပါဘူးအဖေကိုနောက်မိမမယူဖို့ငါတန်တန်မှထားပြီးပြီငါဘလို့မှတားလို့မရအောင်ဒီချိန်မှာတော့ငါစကားကိုနားမဝင်ဘူးဆိုရင်နောက်ဆိုရင်ပိုဆိုးတော့မှတေးကြတယ်ဒီတော့ငါဘွားကငါလုံခြုံမှုရအောင်လှုပ်ထားမှဖြစ်မယ်ရွှေတိုးကမျက်မှောင်ကျုပ်ပြီးဘလို့လုံခြုံအောင်လုပ်မှလဲလာရင်ကအဝေးစီကိုငေးကြည့်ပြီးတော့ငါဘွားမှအာကိုရှိဖို့လိုတယ်ထင်တယ်ငါအိမ်အောင်ပြုတ်လိုက်ရင်ကောင်းမယ်ဟမ်နင်ကအိမ်အောင်ပြုတ်မယ်ဟုတ်လားနင်ဘသူနဲ့ပြုတ်မှာနင်မှရေးစားရှိရလို့ငါမကြားဘူးပါဘူးရွှေတိုးရဲ့မလဲမဝဲရှိပုံကြောင့်အခက်ကြုံပြီးငါမှရည်စားမရှိပေမဲ့အိမ်တော်ပြုတ်နိုင်တဲ့ယောက်ျားတောက်တော်ရှိတယ်။အဲ့ဒါကဘသူဖြစ်မယ်ထင်လဲ။ငါပဲသိမလဲဟာမြို့ပေါ်မှာနေမျက်စိကြရတဲ့သူရှိလို့လား။ရှိတယ်။အဲ့လူကငါရဲ့အခင်ဆုံးယောက်ျားလေးမိတ်ဆွေတောက်ပဲ။ရွှေတိုးကလှရင်စကားကြောင့်မျက်နှာကွက်ခနဲပြက်ပြီးလှရင်နင်ကငါ့ကိုရည်ရွယ်ပြီးပြောနေရလား။ထို့အခါတော့လှရင်ကခေါင်းငုပ်ပြီးတော့ဟုတ်တယ်နင်ငါ့ကိုလက်ထက်မယ်ဆိုရင်ငါဖေနောက်မိမယူပြီးအားကိုးရမယ့်ဘွားကငါလွတ်မြောက်နိုင်မယ်။ငါဖေယူတဲ့ရန်ကုန်သူမိမောက်လည်းငါကယူဆိုင်စာမလို့ရွှေတိုးကခေါင်းခါရမ်းပြီးတော့နင်ကငါရဲ့အချစ်ဆုံးတငယ်ချင်းဆိုတာမှန်တယ်ဒါပေမဲ့နင်ကိုလက်ထပ်ပို့တော့လုံးဝဖြစ်နိုင်နင်ကိုဒီနည်းနဲ့တော့အကူအညီမပေးနိုင်တငယ်ချင်းတယောက်အနေနဲ့အစွမ်းကုန်ကူညီပေးပါမယ်လာရင်ဟာမျက်နှာညှိုးငယ်စွာနဲ့ဘာဖြစ်လို့လဲရွှေတိုးနင်ငါ့ကိုအကူအညီပေးရင်နင်ရဲ့အခက်အခဲတွေလည်းပြည့်လည်သွားနိုင်တယ်နင်ကောလိပ်ချောင်းတက်ဖို့လည်းအဆင်ပြေသွားမယ်
တချိန်မှာနေရာမျိုးအရေးပိုင်လို့အရှက်ကြီးဖြစ်မယ်။ငွေကြေးဥစ္စာတွေလည်းအများကြီးရမယ်။ငါတို့ဘက်မှာဘာလို့သေးလို့လဲ။ထို့အခါတော့ရွှေတူဟာခေါင်းကရမ်းပြီးလူလာဖို့လိုက်နေနေငါကြမှာချစ်မှမရှိပဲ။နင့်ကောင်ကတငယ်ချင်းတယောက်လိုပဲခင်နိုင်တယ်။လိုက်ရာမျက်စိမျက်နှာပြတ်သွားပြီးတော့နင့်ရဲ့ချစ်ကဘယ်ရောက်သွားလို့လဲ။ထို့အခါတော့ရွှေတူဟာတက်ပြင်းချပြီ။ငါချစ်တွေဟာထားမေးစီမှာပဲရှိတယ်။ထားမေးကငါချစ်ခွေပံမှုဆုံးပြတ်ထားတယ်။လိုက်ငါရွှေတူတန်ဟာစကားတွေကိုဆက်လက်မကြားလို့ရာကြောင့်သာဆိုရင်ငါသိသွားပြီ။နေနေမှာငါတွေ့နေရမှရှိဘူးပေါ့။အဖေမိမယူငါဘွားကခုတ်ကိုရမယ်ဖြစ်ပြီပေါ့။ဝမ်ဘတ်ငယ်ရှိုင်ကိုပါတော့တယ်။ရွှေတူဟာလှရင်ကိုမြေတူနှစ်သိမ့်ရမယ်မသိရကြောင်းအနီးအနီးရက်ပြီးတော့ကြည့်နေပါတော့တယ်။ရွှေတူဟာလှရင်ထံပြန်လာပြီးနောက်ထားမေကိုချစ်ခွေပံရန်ဆုံးပြလိုက်တယ်။အဲဒါကြောင့်နောက်တနေ့ចောင်းစင်းတဲ့ချိန်တော့သူမောင်ကိုမြေတားရှိရကြောင်းလက်ထက်လိုကြောင်းဒေတိုကြီးပြောချပါတယ်။ထားမေကရွှေတူထံကနေတနေ့နေ့မှထိုစကားကိုကြားရမယ်လို့မျှော်လင့်ထားတော့လေ။မထင်မဲ့တဲ့အချိန်မှာကြာရကြာအံ့ဩပြီးတော့နေငါ့ကိုမြစ်တာရှိတာတေးကြလို့လားတေးကြပါရဲ့ဟာနေနဲ့ငါချစ်သူကြောင့်မတူတူညာရဲ့ကလေးကနေကမြစ်တာရှိတာပါနေအဲ့ဒီတော့ငါ့ဘော်မကောင်းတဲ့စိတ်တွေထားခဲ့ရမဟုတ်လားမထားခဲ့ပါဘူးဟာထားမရယုံကြည်ရမရှိပဲခေါင်းခါရမ်းပြီးတော့ငါအဲ့ဒီကြောင့်ညာရဲ့တော့အိမ်မက်ထဲမှာနေရမတရားစော်ကားတော့အချိန်ချင်းခံရတယ်ရွှေတော်ဟာချစ်သူကြောင့်ညာရဲ့စင်ကမိမိကိုယ်တိုင်ရင်ခုန်ပွဲအိမ်မက်တွေကိုမြင်မဲ့ကြောင်ပြန်လဲသတိရတယ်ထိုကြောင့်ချစ်သူကျော်မညာရီစင်ကထိုအိမ်မက်မျိုးမြင်မှတ်ခဲ့ကြောင်းပြောခဲ့ပါရယ်သူတို့နှစ်ယောက်စလုံးအိမ်မက်ချင်းတူနေရဲ့များစွာအံ့ဩပြီးတော့ရွှေတူကထားမေရဲ့မျက်နှာကိုကြည့်ပြီးအဲ့ဒီညကအိမ်မက်မက်ပြီးကလေးကနေကောင်ကချစ်နေပြီဆိုတာသိလိုက်တယ်နေငါ့ကိုဘလို့သဘောထားလဲငါလည်းအဲ့ဒီညကအိမ်မက်မက်ပြီးကလေးကငါ့ရဲ့ဖူးစာဘက်ကနေမဲဖြစ်ရမယ်လို့ဆုံးဖြတ်ခဲ့တယ်ဘာကြောင့်လဲဆိုတော့အိမ်မက်ထဲမှာနေကငါ့ကိုအချိန်ချင်းကျူးလွန်ခဲ့တာ哦ပြောလိုက်ရတော့ရွှေတူကထားမေရဲ့သဘောထားကိုသိလိုက်ရကြောင်းအလုံးဝမ်းသာပြီးဟေးကနေအော်ဟစ်ပါတော့တယ်ထားမေကသဘောကျရတဲ့ရီမောပြီးငါ့ဘောမှာအိမ်အောင်မပြုတ်ပဲတသက်လုံးမိခင်ကိုပြုစုမယ်လို့ရီမန်းထားတာချစ်သူကျုံကအိမ်မက်ကြောင့်ငါစိတ်ကူးပြောင်းသွားတယ်ထို့ခါတော့ရွှေတူကသူမရဲ့ပခုံးကိုဖတ်ပြီးဒါဆိုရင်ငါတို့နှစ်ယောက်ဘောမှာချစ်သူကျုံကအတော်ရေးပါတာပဲထို့အချိန်တော့လက်ကောင်းတို့နှစ်ဦးကိုတစ်ပင်ခွေကတိတ်တကူချောင်းကြည့်နေတဲ့ငွေတူကိုသတိမမူမိပါငွေတူကတဦးနဲ့တူပွေဖက်ပြီးရှောင်းလန်းလာတဲ့ချစ်သူနှုတ်ကိုကြည့်ပြီးမျက်လုံးထဲမှာပျောက်ဝေးပြီးမူးမိမတဲဖြစ်သွားတော့တယ်တရေကြီးဦးလာကသူ့ရဲ့အိမ်အောင်ပဲမက်ကျေလွန်ကိုမြို့ပေါ်ကိုခေါ်ဆောင်ပါတယ်။တမျိုးလုံးမှရှိတဲ့လူတွေကမက်ကျေလွန်ကိုစိတ်ဝင်စားကြအောင်တစီတဆောင်အကဲခဲ့ကြတယ်။ထို့ကတော့မက်ကျေလွန်ကအလွန်ချုံမောလာပါပြီးရုပ်ရည်တန်ရှင်စင်ကြရာကြောင်းတထေးဦးလာကဲ့သို့တကြဝကြီးကိုပတ်စံမရီလက်ထက်တယ်လို့ထင်မြင်ကြပါတယ်။တထေးဦးထေလာကမက်ကျေလွန်နေထိုင်ရင်၎င်းရဲ့အိမ်ကြီးကိုအကောင်းဆုံးမုန်းမံပြင်ဆင်ပြီးတော့မက်ကျေလွန်ကရန်ကုန်မြို့ကိုကူးချီတန်ချီလှုပ်လှော်ကြောင်းဦးလာကိုမော်တော်ကားဝင်ခိုင်းရတော့ဦးလာကဖို့ကားတစ်စီးကိုဝယ်ယူပေးရပါတယ်ဖို့ကားမောင်ရဲ့ဒရိုက်ဘာကိုရှာဖွေလျာတော့အနီနာမြို့မှာနေထိုင်တဲ့အေးသိန်းဆိုသူကိုရရှိပြီးအေးသိန်းကရန်ကုန်မြို့မှာဘတ်စကားမောင်းမှုတယ်လို့ဆိုပါတယ်အေးသိန်းကကားဒရိုက်ဘာလုပ်ကိုလောက်ကိုင်းတော့လဲဖန်ကောက်လို့ကြီးပေတင်ရှူးဖနက်ကိုဝစ်စင်ပြီးရှိုးကြကြနေထိုင်တယ်မက်ကျေလွန်ကဦးလာရဲ့မြို့ကိုလိုက်ပါခဲ့ခြင်းကဦးလာရဲ့တနာအရာကိုအကဲခဲ့ရမှာမြို့ကိုရောက်တဲ့အခါတော့ဦးလာရဲ့စီးစိမ်ဥစ္စာကိုမသိမသာစုံစမ်းနေထို့ကားတော့ဦးလာကမိမိတို့ထင်တာတည်းကျွဲဝချမ်းသာကြောင်းသိရပါတယ်။မကျေလွန်ကတထေးဦးလာရဲ့သမီးလိုင်နဲ့တွေ့ဆုံတဲ့အခါလိုင်ကိုဟန်ဆောင်ပြီးတော့ခင်မင်းရင်းနေတဲ့အမူအရာမျိုးပြပြီးတော့လိုင်ကမကျေလွန်ကိုမြင်မြင်ချင်းမိမလည်းမသိရကြောင်းအလွန်ရှုံမုန်းနေတော့တယ်။သို့တော်တော့တိမ်နေတူနေရကြောင်းဟန်ဆောင်ပြီးရင်းနေရန်စောင့်ပါတယ်။တထေးဦးလာနဲ့တလားခတ်နေပြီးတဲ့အခါတော့ဟိုတယ်ပဲဖြစ်တဲ့မကျေလွန်ကတောမြို့လေးမှာပျော်ရွှင်ခြင်းမရှိတော့ပါ။တထေးဦးလာကမကျေလွန်ကိုမြို့ပတ်ဝန်းကျင်မှာရှိတဲ့ဖျားလေးကိုလိုက်လံပို့ဆောင်ပေးပြီးတော့သို့တော်တော့မက်ကျေလန်အတွက်ထိုရာတွေကပြောစရာမဟုတ်ခဲ့ပါအဲဒါကြောင့်ရန်ကုန်မြို့ကိုသွားလို့ကြောင်းဦးလာကိုပူဇော်တော့ဦးလာကရန်ကုန်ကိုတစ်ခေါက်နှစ်ခေါက်အတူလိုက်ပြီးတော့ရိုးတိုက်ဝိုင်းကလေးတိုက်တရားပစ္စည်းတွေကိုဝယ်ယူပါတော့တယ်နောက်ပိုင်းတော့ဦးလာရဲ့အသက်အရွယ်နဲ့ခီးပန်းလာကြောင်းရန်ကုန်မြို့ကိုလိုက်ပါနိုင်ခြင်းမရှိတော့ပဲမက်ကျေလန်ကရန်ကုန်ကိုတကူရဲရောက်တဲ့အခါဝင်းစိုးနဲ့တိတ်ဆိတ်ဆိတ်ချင်းဆူရီပြောပါကြတယ်မက်ကျေလန်ကဦးလာထံကစီးစိမ်ဥစ္စာတွေကိုမတ်လောက်အောင်ရရှိရင်တိတ်တကူလေဝင်းစိုးနဲ့ပေါင်းဖက်မယ်လို့ခရီးပေးပြီးမက်ကျေလွန်ကရန်ကုန်မြို့ကိုရောက်ရင်တော့ဒရိုက်ဘာအေးသိန်းကိုမုတ်ဘိုးနဲ့ငယ်ပေးပြီးသွားလို့ရသွားတယ်ကြောင်ပြောတယ်။သို့တော်အေးသိန်းကလူလေဖြစ်တာကြောင့်မက်ကျေလွန်အနီကမသိမသာစောင့်ကြည့်လေရတော့သူမရဲ့အိမ်ကိုလူတုံးဝင်သွားကြောင်တွေ့ရပါတယ်။အေးသိန်းကမက်ကျေလွန်ဖောက်ပြန်နေကြောင်ရေးစားမိပြီးတော့အေးသိန်းကဒရိုက်ဘာဘကအုံနာရဲ့မိမကိုကြံတဲ့ဖြစ်အလုပ်ပြုတ်လာသူပါ။ယခုလည်းမက်ကျေလွန်ကိုကြံ၍ရတမျှချူရန်ကြင်စီထားတယ်။မက်ကျေလွန်တရားရန်ကုန်မြို့ကိုရောက်တိုင်းဝင်းစွန်းနဲ့ဖောက်ပြန်နေကြောင်သိရှိရကသူ့ရဲ့ရှိမှန်းချက်တွေကပုံမခိုင်မာလာပါတော့တယ်။မကျေလွန်ကမိမကောင်းတယောက်မဟုတ်တာကြောင့်သူမကိုချူရန်လွဲကူပြီးတော့ထိုကြောင့်အေးသိန်းကမကျေလွန်တနေ့နေ့သူ့ရဲ့ရင်ခွင်ထဲကိုရောက်အောင်မယ်လို့ကြိမ်းဟွာထားတော့တယ်။ဝ
We do a go pitune, Tamiro, Chitu Pitajaring Asavi, a Yakuda Nizin, Populore. Mimi ma Tamidra, Mulinja Gonavi Pitang, Himibio. A Yenonga Tamigo, you the temple permit you and some peppy. Dodoro, the native name, Mimi and Itaga, so wala bare. Tamiga, Mubima, Payan and Mimigo, do say long and low to look, Mimi. Eri Pino, Tamine, a go pitunizabi, Chitu Bago Yashi Dore. We do a Tamine, we are a misogama. To my boy, do, Mialonema, Saint Tara, Minimi Barre. Tokaro, three eighty ne, Pomo Pulami. Deniro, Tamiga, Nenesos or Sabinimio. Mubia Mashi, banging up Benny, who you like it. Deniao, Yode Caro, Sabin Pimpo Dora, Sabin Moga, Sammy, Doma Barre. To Saino, Sanya di Pitaza, Muniniga, Jasimbi. Tami Sabin Dona, Saino, Nenesos or Eaga, Nulare, we do ne. Mubia Madriso Mare. We do ga, Mubia, yes, I madanya, Elishibido. We do got Tommy as a being painful junk the other junk. 2 years of being a lay you and pure body. Tommy, Bayang and Haja Masura junk. We do as a being who can I and some peppy. We do it, yes, I go, Mimi as a being who don't you like her. Tell me, yell dear Carol, 2 years of being more penigo. We do as a being more beyond your dim bureau, and in our penigo. Josie is in on, we do got good new year's in our marae. We do got a little good new look at me, Tommy is some garret in it. La barre bound any good to be same my any will hurry. Tozang. Josie Nijing, I am Yadobe, Sabin Yibo, Letalia, Tamiga, Sabina do Pele Lanzabare. To Carong, we do got Tammy, and yet a la barrio. Just on the Sammy to be your same train and away, at a ma Julian and Jessie Dore. Tamiga, a lender da ohibi, young and all. We do Yuma Lajila, Lulan Sam, all I mean all. Ne oji oi like, you be mab, do mosh you. Tamiga, we do ya say dago, you shall not out, at our land, young and ore. Tamiya Kaimare say that out, and chodo mankly ghetto. Gamago, a little good Julo Macayabe, shinny barre. We do ga, Kongago, don't have a Julo and Jensen Yaro, Tamiga. We do ya bongjao, chinet are sunken like Dory. We do ya bongjao, chinet are sunken like Dory. We do our agane obi Nago Lanza Vido, Tamiga. To Kamabe, Queen Yabilo, you sabi. A nang our own donga beat her barre. We do our nibo ma ohi lule be jangayaja. Tammy and Nago Malayname. Tamiga, we do ya shamu, you shall not. A share jago be mangero be ne belita now, thought I had so fiatore. Tamiga, belita now, don't know that he took a bureau, she do it and she out deca. Nan shall tell her she do a mevan about do ya worry. Tamiga, she do a mevaru mine caro, same attendant of a. Mo you be all, we do a show mommy do, tines arore. We do a mevaria, tapia do a yamba muta, and no say say me. We do a meeting a tamigo, belita now, but I die and dumb my mare. We do a meeting a. Digong yomara, don't rooty bar at the me, eh? Time met the me belay daughter, a colo shed a great junior pime. Now below the me are dying at any letter met him hola. We do get our play time in Ludishi's apike. Then in it, daddy should do a letter de caluriga, lampions the apile me. Timakilia, and he go nuts on the pike, I look like you told me. Tigays our go pier day should do let the loma pipu. A go tea and he goes in the web pick only me. We do alone say nanny at Tamia. Belay go my time met digong julo now, Jama and ye meet tiny amala. Mamma, Lodo Mumishido. Now, Dilo Tabby Majulumlo, a Doro Amakanila. Now, Dilo Majulumulo, a Doro Amakanila. Tokaro, down Saji Udinga, does on the cool, Linus or Dibi. The Mibo, Lodo Mushiano, Ulido Lobime. Now, Dilo Peroma, Soga Macanseo. The Minet Daji Shidogo, Pedro Miazon Pizame. The Mishidogo, Shulapido. Tabime, Luyoman, we do a Luyago, Daji Shidomatia, the Miga Pompi Tabiba. The middle now let her be known, we do delusion, mamma, who do bow. Tigal not a jam, you mabble, Ulido got some mabby by me. Tammy, I should do ya me barrier down my mugu, Linus was in Zabi. We do ya yo mamu, a blitter now, dying, we do tongue down a dole. The chain, no, Mimi, she do let her deca. You was she, Luria, Nico Nail Salone, Salancho do so we women gay at Alime. She do me barriers a car, Leo can dim ya delu, you saw me, and I thought, La Gaunu, a galaja go look and like barrier. She do got me barry got Tommy name, yes, on letters a young Bioliaro, and no, and all be. Tommy go general boy, be my letter boy, Jensie Tara, abia. Do caro, she do ya meeking a. That young daughter done it with down me, a middle galletta, my gautamabu, a middle mimi and me teaching habi. Do caro, she do got Tommy name, yan nisa chin to Pioliaro, letter and the motto nidore. Raja, yamma dammy, she do net Tommy a letter boy go, a jin to ye chin malay barry. To letter boy down lying out, alone city kind naji dole, letter boy go. A boo yoko, hello, you lay out be. Can we be see along go la gangura lapwegere? We do our go pit to a letter boy, lay out Jimmy Shiva. She would die, she do our letter boy go. Ni pit to yom lads out, same a gong picare.
လာရင်ကရင်းထဲမှာရှိတဲ့နာကျင်မှုတွေကိုဖုံးပြပြီးတငယ်ချင်းတွေအတွက်ဝမ်းမြောက်ဝမ်းသာရှိကြောင်းပြောပါရယ်။ထားမေကမင်္ဂလာပွဲကိုလာရင်ကိုယ်တိုင်လာရောက်ပြီးစေတနာကောင်းတဲ့ချီးမွမ်းစကားပြောတာကြောင့်လာရင်အပေါ်ထားရှိတဲ့နာကျင်မှုတွေမပြောက်ပြီးမိမိတို့ပေါ်တငယ်ချင်းလာရင်စေတနာမကန်သွားပြီလို့ယူဆကြတယ်။လာရင်တယောက်မိတွေးနဲ့တူနေရကြောင်းတနာပွဲကောင်းတယ်လို့ထင်မြင်ခဲ့ပါရယ်။အမှန်စင်စစ်တော့လာရင်ကအရှုံးတွေကအနိုင်ကိုပြန်ယူခြင်းပါထားမေတို့မင်္ဂလာပွဲကိုနှာကြီးတဲ့မူရနဲ့တက်ရောက်ခြင်းမရှိပါကအများရဲ့ဝေဖန်ကြည့်ရခြင်းကိုခံရနိုင်ပါတယ်။ယခုမင်္ဂလာပွဲနဲ့ပတ်သက်ပြီးမိမိဘက်ကမြည်သုံးမှမခံစားလျင်ပြုနေကြသောအများရဲ့အံ့ဩခြင်းကိုခံရတယ်။ထားမေရဲ့နေကဆင်းရဲနှွမ်းပါတဲ့မိသားစုရဲ့နေဖြစ်တာကြောင့်အချင်းမြောင်းလာကြသောထားမေကရွှေတိုးတို့နေကိုလိုက်လံနေပြီးတော့သူတို့နှစ်ဦးစလုံးဆရာဦးရွှေဘွေရဲ့အကြောင်းမှပဲကျောင်းဆရာဆရာမလို့ကိုဆက်လက်လောက်ကင်ကြကြသောစာဝတ်နေရေးအတွက်အခက်အခဲမရှိလာပါထားမေကမိခင်ဖြစ်သူပန်းရောက်ရဲ့နေစဉ်ပန်းယူပေးမြဖြစ်ပြီးတော့ထားမေကမိခင်ဖြစ်သူနဲ့ခွဲခွာနေရတော့လဲဆရာကြီးဦးရွှေဖို့ကျောင်းကလာကထုတ်တာနဲ့မိခင်ကိုတော့ရောက်ကြောက်လေးရှိတယ်။ထိုနေ့ကထားမေနဲ့လာရင်တော့နေအောင်စလုံးဆယ်တန်းဆောင်မှုပဲမဖြစ်ဖြစ်ခဲ့ပါ။လာရင်ကပထမတော့ရွှေတိုးနဲ့ထားမေကိုမုန်းတိလွန်းတာကြောင့်ရန်သူကြီးတွေတပွဲခန်းစားရပြီးသို့တော်တော့ထားမေကမကြာခဏအခေါ်ပြောလှုပ်လို့တာကြောင့်တခါတည်းတွေးဆောင်ရမှာပြန်လည်ရင်းနှီးလာတော့တယ်။ထားမေကလှရင်နဲ့ပြိုင်ပွဲမှာမိမိအနိုင်ရတော့လဲမာနထောက်လာခြင်းမရှိပဲလှရင်ကိုကျူနာသက်စွာနဲ့ဆက်ဆန္ဒကြောင့်ပြန်လည်ရင်းနှီးလာခြင်းမှာအိနေယာမှာတော့လှရင်ဖခင်တထေဦးထေလာရဲ့အိမ်တော်ကြီးကြောင့်ကိုဆက်ပါဟုတ်မယ်တထေဦးထေလာကအယွလွန်ကျင်ရမှမိမယူပြီးအလိုရမက်ကြီးလာတဲ့မက်ကျင်လွန်ရဲ့ဆန္ဒကိုဖြည့်ဆည်းရင်တဖြည်းဖြည်းခက်ခဲလာတယ်မက်ကျင်လွန်ကမြို့ငယ်လေးမှာမပြောလို့ဆိုပြီးမြမပြည်နဲ့ဖျားဖို့ထွက်တယ်အဲဒါကြောင့်မန္တလေးမေမျိုးပုဂံစသည်တို့ကိုလိုက်လံပို့ဆောင်ပြီးသို့တော်တော့မက်ကျင်လွန်ကမျိုးငယ်လေးမှာခဏတာနေပြီးတော့ရန်ကုန်မြို့ကိုအလဲပဲသွားပြန်ပါတယ်။မကြေလွန်ရန်ကုန်မြို့ကိုခေးထွက်ခြင်းအကြောင်းကနှစ်ချက်ရှိပါတယ်။သူမကရန်ကုန်မြို့မှာသာပြောရှင်ပြီးမျိုးငယ်လေးမှာနေထိုင်ရခြင်းကိုညီငွေတဲ့ပြင်ရန်ကုန်ကသူမရဲ့တိတ်တိတ်ပုံချစ်သူဝင်းစိုးနဲ့တွေ့ဆုံလို့လာကြောင်းမှာဦးလာကအသက်ကြီးလာအကြောင်းရန်ကုန်မြို့ကိုမကြာခဏလိုက်ပါနိုင်ခြင်းမရှိဘဲမြို့မှာသာကျင်းရစ်ပြီးတော့ဦးလာကမကြေလွန်ရဲ့ယာဘေးကမှအထီးကျန်တယ်လို့ခန်းစားရတယ်။သူကမိစေအပေါင်းတင်အားလုံးကိုစန့်ကျင်ပြီးမကြေလွန်ကိုရယူခဲ့ရကြောင်းထိုသူရဲ့မျက်နှာအောင်မကြည့်ဝင်တယ်လို့ဖြစ်ပါတယ်။သူကမိတ်ဆွေပေါင်းတဲ့အားလုံးကိုစန့်ကျင်ပြီးမက်ကျေလန်ကိုရယူခဲ့ရကြောင်းထိုသူရဲ့မျက်နှာအောင်မကြည့်ဝင်တယ်လို့ဖြစ်တယ်။အဲဒါကြောင့်ရခင်ကကဲတူမြို့ရင်းမှာသွားလာခြင်းမရှိတော့ပဲအိမ်မသာတမိဖြစ်သူကိုဖော်ပြီး၍အထီးကျန်နေထိုင်ပါတယ်။ဦးလာရဲ့စီးပွားရေးလုပ်ငန်းတွေကလည်းဖိဖိစီစီမကြည့်ချက်နိုင်တာကြောင့်တဖြည်းဖြည်းကျဆင်းလာပြီးထိုအခါတော့မက်ကျေလန်ကရန်ကုန်မြို့မှာရှိတဲ့လမ်းကစားဝိုင်းတွေမှာတုံဖြုံရင်းနေပါတော့တယ်။မက်ကျေလန်ရဲ့အကြောင်းသိတဲ့မိတ်ဆွေတွေကတထေးဦးလာကိုတတိပေးပြီးတော့ဦးလာကမက်ကျေလွန်ကိုခေါ်၍ငွေကြေးတတိထားရန်ပြောဆိုတော့လေနားမဝင်ပါအဲ့ဒါကြောင့်တထေးဦးလာကအသက်ကြီးလာမှစိတ်ဆင်းရဲပြီးထိုချိန်တော့ဦးလာရဲ့ဒရိုက်ဘာအေးသိန်းကမက်ကျေလွန်ကိုတစိမ့်စိမ့်ကြည့်၍အင်းမြချုံးမော်လာပါတဲ့မိမကိုတနေ့နေ့မှမျက်ရောက်အောင်ကြဲမဲလို့တွေးတောမိတယ်တနေ့တော့အေးသိန်းကရန်ကုန်မြို့ကအပြတ်လမ်းတစ်နေအောင်ရောက်ရင်တော့ကားဆက်ပြက်လျင်ဆောင်းပါတယ်မက်ကျေလွန်ကမျက်လုံးပိတ်ပြီးလိုက်ပါလာမှကောင်းပါဖြစ်လို့လေကိုအေးသိန်းထိုကတော့အေးသိန်းကကောင်းခါပြီဘာဖြစ်လို့လဲမသိဘူးကျွန်တော်ဆင်းကြည့်အောင်မယ်ထိုတို့ပြောပြီးတော့ကားဆက်ဘုံကိုဖွင့်ပြီးကြည့်ရှုလျင်ပြုတ်ပါတယ်ခဏကြာတော့မက်ကျေလန်ထံပြန်လာပြီးအမလေးကားအကိုဆင်းရင်ဆင်းပါလားကားပြင်တာခဏကြာအောင်မယ်အေးသိန်းကကားပြင်ရင်နဲ့မက်ကျေလန်ကိုမသိမသာစောင့်ကြည့်ရာအလွန်လောက်ပတောင်တင်တဲ့ကိုခန္ဓာကိုမြင်တွေ့ရပါတယ်မက်ကျေလန်ကအယက်မျက်နှာကြောင့်သူမရဲ့ပေါင်တန်တွေကအလွန်ရှည်လျားပြီးလှပတယ်သူမရဲ့သားရီကလည်းတရုတ်မှပြပြီးဖြူဝင်းပါတယ်အေးသိန်းကမက်ကျေလန်ရဲ့လှပတွေကိုကြည့်ရှုရင်းရင်ထဲမှာစူဝေပြီးတော့အင်းများတက်မဝယ်ကောင်းတဲ့မိမောင်အလုံးမပေးနိုင်တော့လို့ဆုံးဖြတ်လိုက်တယ်။မက်ကျေလန်ကခဏကြာရင်တော့အနီးမှာရှိတဲ့စံချောင်းလေးကိုကိုလဲတုတ်တရင်ဆင်းပြီးအေးသိန်းကအသက်မကြောင်းတိတ်တိတ်လိုက်သွားပြီးတော့မက်ကျေလန်ကိုခြုံပုတ်တွေကိုဆွဲသိမ့်တော့တယ်။မက်ကျေလန်ကအမေးလို့အော်ရင်လဲကြပြီးအေးသိန်းကမက်ကျေလန်ရဲ့တကူလုံးကိုတင်းကျုံပွေဖက်ပြီးတော့မက်ကျေလန်ကတိတ်လာတယ်။ဒီတခါတော့အလုံးမပေးတော့ဘူးလို့ပြောတော့မက်ကျေလန်ကတနာယူဒါဆိုရင်ကားပြတ်တယ်ဆိုတာတကယ်မဟုတ်ဘူးပေါ့။အေးသိန်းကမက်ကျေလန်ရဲ့အမေကိုမဖြစ်တော့ဘဲကာမမောင်မိုက်တွေကိုတွန်းဝင်မာတော့တယ်။အတန်ကြာတဲ့ခါတော့မက်ကျေလန်ကအေးသိန်းရဲ့ရှင်ခွင်းထဲကိုခေါင်းတွန်းဝင်ပြီးတော့ရှင်သိပ်ဆိုတာပဲကျမကဘာဖြစ်လို့ဒီလိုကြမ်းရလဲရှင်အလုပ်ပြုတ်မှာမချောက်ဘူးလားရန်ကုန်မြို့ကိုသွားပြီးမက်ကျေလန်ယောက်ျားတောင်နဲ့တိတ်တိတ်မုန်ဖြစ်နေတာကြုတ်သိတယ်။မက်ကျေလန်အခုဆိုရင်ရန်ကုန်တော့သွားကြမလို့တော့ဒါကြောင့်ကျုပ်အလုပ်မပြုတ်ဘူးဆိုတာသိတယ်။အလုပ်ပြုတ်လည်းမတက်နိုင်ဘူး။မက်ကျေလန်ကိုမြင်ကလေးကကျုပ်စိတ်တွေထိတ်မရတာကြာပြီးကျမနဲ့တွေ့တဲ့ယောက်ျားရင်ဒီလိုဖြစ်ကြတယ်ယောက်ျားတွေပါကြောင့်ကျမကိုချစ်ချင်နေရလဲမသိဘူး။ဘုံယူဟန်နဲ့ပြောတော့ထို့အခါအေးသိန်းကမက်ကျေလန်ရဲ့ခန္ဓာကိုယ်ကိုကြည့်ပြီးခမရဲ့တကူလုံးကိုဘယ်နေရာကြည့်ကြည့်လှနေရပဲ။ယောက်ျားတွေမချစ်ချင်ပဲဘယ်နေပါ့မလဲ။ကျုပ်တောင်ချစ်ချင်လာပြီ။အဲ့လိုပြောရင်မက်ကျေလန်ကိုဒုတိယကြိမ်ကျူးလွန်ပြန်ပါတယ်။အ
อีโดเนเมจเนก้าอุลัยกุยามาเหยาจ้าบังซุนเนพบเจนอร์เรวีโดก้ามิวเปียนเชมาเอเยียงเปียงยังจูเซลูเดียวโลกไกเนียมาวีโดยเอเยสัยมามิวเนมิวกาลุมันเนอุยันพิยามาทาทูมูพิบิลุมันเนอสลงตีซงตัวบาร์เรเอราจังตัดสัญญาชีดีกาวีโดยเอเยสัยงูเปลี่ยบีวีโดก้ามิวเรนอุปยังชีลาบีเปลี่ยกงเนและเพย์สัยงูปยังเลยพูดเลยดอร์เร ทุกเช้าสาบิงวิโดก้าเขายังกังวลเรื่องการสร้างจังมีบาร์เรอิงอุปยันเลยวิ่งเข้าไปหน้าบาร์เรวิโดก้าก็พิจารณาทำไม่ละจะเป็นเช่นอาสาบิทำไม่ก็ช่วยดีจ้าเปลี่ยนเลยสักสันเนทำไม่ก็มองสาวก็ตัวสิเชื่อสาวก็เชื่อสิลูเรตบอชยาจังวิโดยเอ็ดมามุกก็ไม่ยอมทลายไปวิโดยพากันเจ้าเสียจีอุดิงกุไรวิโดก็ตายยังแก่ตัวเปลี่ยนเลยสักสันนี้วิ่งเข้าไปละวิโดยมีเก่งวิโดนี่แต่เดินเห็นเช่นวิโดก็ดูว่าเขาไปจมูกเลย อยู่บ่มาชีเรื่องลูกมีอะไรไม่รู้วิโดจ้าเลยมาตัวเรื่องที่มีใจวิโดยังปังเตลูโซลูตันชูกาเลยจะมีอะไรลูยามูรีเนี่ยป่าวนาจ้าเจ้าพี่เดียวท่านเนี่ยอยู่ยาวๆวิโดเจ้าเที่ยงเงี้ยบาร์เรแต่นี่รอช่วยดูรูเลยมีอะไรบ้างนะวิโดจะไม่บีช่วยดูก็เลยจะมาเสียวิจัยสองพันไล่ตัวเลยช่วยดูก็เลยจะเจ้าเสียนอทามิกาเสียจีอุชิบูจะมาเสียมาพี่เสร็จแล้วก็มีพี่บาร์เร ช่วยดูยังมีบาร์เรก็เลยอาเปียจังช่วยดูก็ยังคงมีก็เลยจังเตรียมทุกข์ให้พี่รอก็เลยจังงูมาตัวมีลายงูตัวยังน้อยสียาลายงาก็เลยจังปีวิสุยายาชิจิพีตัวมากูมันไม่ยังเปลี่ยวสุภาเรอีตัวเนี่ยช่วยดูก็เลยจังจะไม่ได้รอจะเอ็งลงตัวมาสิกูไล่ปูสามีทำไมก็ช่วยดูยังไอ้ยาลิเนี่ยแต่ยังติดใจกูกูลิมังอาเบตัวมากูรันสิ่งที่ตัวมาบอกจะไม่บาร์เรทำไมก็ช่วยดูก็เลยจังมาจังมาจ้าต้องเสียนายเอซ่าซ่าอยากช่วยดาวิเป็นสันปูปีเร ตัวมากาเสียจีอุชิบูจังยาชีเรล่าสันเนมลงนอตาจ้ามีบ่มาชีเรที่ตาตาที่จะมีดีกว่าเอ็นยาเยาซาตินพี่เปียโลโก้เลิกกันยามาเรเอลูไม่ยอมมาหน้าเลิกเลิกป่ามาช่วยดูยาจังซีกูอันนี้มีอย่างใดชีบีโร่ช่วยดูกาสันนี้พี่ดูกาโชจันช่วยใจวีเว็บบูเป็นที่จังตียาจ้าก็เลยจังมามีอย่างสัตว์ช่วยใจวีจังจะไปเลยตัวดอโรทุกเกะก็เลยจังตาจังตุริกาเอาเวสาโก้ไปลาบีเวสาเร็คเพียร์โร่ช่วยดูเลยใช้เต็มเดลูเวสเนียร์ มีดูเป็นพิเศษเราช่วยดูกามีมีมาเจียงเวสันนี้มีอาชีพเรื่องนั่งตัวมีจังสาวกูจูซาติงอยู่บาร์เรช่วยดูก็เลยจังใจยังคงมีบทช่วยการเรก็รอลายเอ๋ให้สามีในพงอาจะพี่ๆกว่าจะลายเมื่อจามีเราช่วยดูว่าก็เลยจังเสียมีสุยาอาชีพจีดูพี่ไปรอเมทุกเกตุเอเยเชียนสี่เดือนลุงมีกูไม่มีปัญสังกุญชิตเลยทามีจังช่วยดูกูเลือดสองช่องแก่เลยเอราจังทามีกูให้มาเปียสักสันนิดเลยสี่เท่ากับเมื่อจีนเนี่ยไปยังอยู่ในสัตว์ท้าบาร์เร ลายเงาจะนี่รออาจจะเส้นสาวกูจีทำไมกูทุกข์ให้เป็นแม่นี่แล้วทว่าจุดเลยทำไมยังมีเงาพยาสาวเนี่ยมาเสียอยู่ในสังเกตุลุงเกเรนี่ก็ที่อุลาทำมาปองเนี่ยท่าจังจุยอะไรทุกตัวสังเกตุปองเนี่ยท่าจังทำไมติดชีจีไม่ใช่ปะลายเงาพักเองที่อุลาก็ปูกระบี่ทำไมยังมีเงาพยาสาวเนี่ยมาเสียสังเกตุเปลี่ยนอยู่แค่สิโรสังเกตุเปลี่ยนอยู่ในมากะส่งใครมีพยาจังเปลี่ยนโรทำไมยังมีเงาตัวมาให้ปองเนี่ยท่าเรื่องสังเกตุสูงยิ่งต่อกับพยาบาลเลย เราสนอตมีพิจารณาไม่ก็พ่อมีมาทาร์เบทามีแล้วแต่สิงห์สังเกตุปองในทางแก่ใจจังเปล่าโรทามีก็ไม่มีสังเกตุมีอาสาส่วนตัวกับพี่บีมีนามตาไม่ยาชีโร่เลยช่วยดูจังไปยืมยูกับพี่อะไรก็ทุกจังอุติยาโร่ช่วยดูก็ทุกจังอุติดีเจสันนี้พิจารณาเสียสิ่งนี้มาตัวจังลายเห็นทางอุตอยาเปลี่ยนส่วนใจโนทุกการทามีก็ลายเห็นอุตอยาเปลี่ยนมุกกับบ้านในช่วยดูเองลายเห็นในทุกอย่างเขมมุกต้องมีชาเจมุทุกการเราช่วยดูก็ ที่เกิดสมาร์ไลน์อ่ะเช้าเช้าว่าไลน์ก็เปลี่ยนเหรอวะเลยไหมถ้ามีก็ไลน์ก็เอาจุดเขยิบมาเปลี่ยวรู้ว่าจะช่วยดูก็จะสิโรช่วยดูก็ไลน์เนี่ยมาพี่พี่เอาด้วยสมีเปลี่ยวสูรุจังเปลี่ยวเลยช่วยดูก็ไลน์เนี่ยต่อยเอาด้วยสมีพยายามจะมาชีเรใส่ลิจังเปลี่ยวอย่างเราไลน์อ่ะช่วยโอ้กูมีลองเจนสองจีบีนี่ต่างหากกูช่วยแม่สวยที่รู้แค่แค่มีจังจุดแบบเทมูถ้าเรื่องมาเปลี่ยวบ้านเราไลน์นี่กูยินดีกูยินดีบ้างถ้ามีเรื
ဖြစ်တဲ့အတွက်ကြောင့်ထားမီကိုအဖေကိုအပြောကြည့်ပါမယ်။ရမမများဘူးဆိုတော့အမမခံမှုဖားကြောင့်လဲဆိုတော့အဖေကသူ့ရဲ့လုံမှာဘသူဝင်ရှုပ်တာမှမကြိုက်ဘူး။ လာရင်ကဖះဆောင်တဲ့ဆိုင်ကိုကိစ္စထားမေကိုယ်တိုင်လာရွေးတောင်းမဲ့စီလိုတယ်။တော်တော်ထားမေကိုယ်တိုင်ရောက်မလာပဲရွှေတိုးကိုလွတ်လိုက်တာကြောင့်ဖះဆောင်တဲ့ဆိုင်ကိုသိမ့်မဲ့ကိစ္စအားစီခြင်းမပြုတော့ပါ။အဲဒါကြောင့်ထားမေရဲ့မိခင်ဆိုင်ကိုတတိယဦးထွေလာကသိမ့်ယူပြီးသူတို့ဘောက်လွယ်လွယ်ရောင်းချတယ်။ထားမေရဲ့မိခင်ကအလုံးလက်မဲ့ဖြစ်သွားတာကြောင့်မြို့ပြမှာရှိတဲ့၎င်းတို့ပိုင်လေက
ตัวเราไม่มีกุญแจไม่ช่วยทุกอย่างจังสิจวยยงกันเนี่ยจังมีอาสาแค่แค่พี่นี่ไปเลยท่านนายก็จีเรียไม่จีเรียงก็ยังคงมีกุญแจไปลูกชายวินส่งเนี่ยช่วยทุกอย่างมาทรายไปอีกทีเนี่ยจะเล่นพี่ได้จังเชียงคงมีกุญแจพี่ตัวไปไม่จีเรียงก็ตัวมีนี่เองเป็นวินเจ้ามาเอ็งที่เนี่ยตัวยาวพบยาวอยู่ลูกชายวินส่งอาเชียงคงมีมาไม่จีเรียงก็สามอย่างนี้ไป แม่เจริญยังมาเลยก็ซีเซอร์อุตส่าห์รู้แม่เจริญจะเอาเรื่องมาเป็นสิ่งที่รู้อยู่สบายทั้งสองท่านนี่เลยน้าสาวน้องวินสุก้าที่แม่คะแนนเอาไปเชียงคงมีการเนี่ยมีเรื่องที่จะใส่ใจลับไปแม่เจริญก็ช่างยังจีบอะไรทุกเช้าแม่เจริญเนี่ยอีเดงก็มีเป็นมาชีสันเจ้าหนี้มาต่อยาวพบยามีทุกเนี่ยมาช่างจีเอชยาเจ้าพบยามตัวนี้เนี่ยมีอาสาเส้นจีบอะไรวินสุก้าทุกเนี่ยยังสุดอะไรก็แม่เจริญเนี่ยใช้ไปอีเดงพบยามในจังจีบี สิ่งที่นายนอเวนเนี่ยติดบาลานซ์ทางเนี่ยตัวนี้ลงทุกที่เขาเลยวินสุก้าไม่จีเรนรู้ส่งเนี่ยพบยานในบางกุจีบี ช่วยดูมีสิ่งไม่เกี่ยนดูตัวอย่างในใจคุณต้องอย่างรอช่วยดูยังมีบาริกาคุณอยู่ในใจตัวอย่างในใจมาเลยทำไมก็ไม่เกี่ยนพี่ตัวก็ไม่เป็นสิ่งเลี้ยงเรื่องตัวอย่างในใจคุณต้องอย่างรอช่วยดูยังมีบาริกาคุณอยู่ในใจตัวอย่างในใจมาเลยทำไมก็เสียใจอุ้ยช่วยบูจังกูสาดเตียนทุกคาบีทำไมยังมีเกี่ยนไม่เป็นสิ่งเลี้ยงเรื่องตัวมาเลยแล้วก็หนูยังเลี้ยงมีเรื่องมาเสียงอาชูกงอายังมีลูกกันเลยมีเกี่ยนด้วยซาลาวยมยาเราเสียสิบาริกทำไมก็ไม่
ြင်းမရှိပါထို့ကြောင့်ငွေတိုးကမိဘတွေကိုအံ့ဩပဲကောင်းလောင်လိမ္မာလာပြီးအင်းရဲ့စီးပွားရေးကိုတစ်ဖက်တစ်လမ်းကတာဝန်ယူလာကြောင်းတွေ့ရတယ်။ထားမီကငွေတိုးရဲ့လိမ္မာရင်ကျေးလာပုံကိုယောက်ျားဖြစ်သူရွှေတိုးထံအောင်စာရေးတဲ့အခါထဲ့သွင်းရေးသားခဲ့ပါတယ်။ရွှေတိုးရဲ့မိဘတွေကလိမ္မာရေးကြရှိလာတဲ့ငွေတိုးအတွက်အားရဝမ်းသာဖြစ်ပြီးငွေတိုးကမကြခဏဆိုသလိုထားမီရဲ့အိမ်ကိုဝင်ထွက်ပြီးလိုအပ်တဲ့ကူညီတွေကိုပေးတတ်တယ်။ထားမီကတခါကငွေတိုးရဲ့စောကားခြင်းခံရကြောင်း၎င်းကိုသတိကြီးစွာထားပြီးဆက်ဆံပါတယ်။ငွေတိုးကရခိုင်ကထက်များစွာရင်းချက်လာကြောင်းထားမီကိုထိကပားရိကပားလုပ်ခြင်းမရှိဘဲမတည့်ရောက်အနေနဲ့တိတိစွာနေထိုင်တော့တယ်။ထားမီရဲ့မိခင်ကငွေတိုးရဲ့ရုပ်မှောက်ပုံမသိရကြောင်းအိမ်ကိုဝင်ထွက်ခြင်းကိုဖော်ရွှေစွာဆက်ဆံပါတယ်။ထို့ပြင်ငွေတိုးကရခိုင်ကမြို့လူမိုက်တအုပ်ဖြစ်တာကြောင့်ယောက်ျားသားတွေမရှိတဲ့အိမ်ကိုငွေတိုးကိုယ်တိုင်ဝင်ထွက်လာခြင်းနဲ့သူတို့ဘာမစော်ကောင်းဝင်လို့ယူဆထားပုံမှာသို့တော်တော်ထားမိကငွေတိုးကိုအာကိုအားထားမပြုဘဲခက်တန်းတန်းသာဆက်ဆံပြီးတော့မိမိဘဝမှာတခါသေးဘူးပြင်မှုနားလည်သွားပါတယ်။ငွေတိုးအိမ်ကိုဝင်ထွက်သွားလာနေခြင်းကိုလည်းနှစ်သက်တာဆန္ဒမရှိပါ။အများအမြင်မှာမသိတော့လို့ယူဆမိတယ်။တနေ့တော့တထေသမီးလိုက်ရင်ကမြို့လက်ကောင်းစီမှာမွင်ကားဆိုင်ငွေတိုးနဲ့သွားဆောင်တွေ့တယ်ငွေတိုးကအကိုဖြစ်သူနဲ့လွဲတော့အကြောင်းလှရင်တော့ခန်းစားလိုက်အကြောင်းရေးစားမိပါတယ်။တခါကငွေတိုးကမြင့်မြတ်တဲ့ဘုံတစ်ထည်သမီးလှရင်ကိုရရင်ကောင်းမယ်လို့တွေးပြီးစူးစမ်းကြည့်ဘူးတယ်။သို့တော်လှရင်ကအကိုရွှေတိုးကလွဲရင်မိသီးကိုမှစိတ်ဝင်စားပုံရအကြောင်းညင်နေပြီးငွေတိုးကလှရင်ကိုမိမိဆိုင်အောင်ဖိတ်ခေါ်ပြီးလက်ဖေးတိုက်ပါတော့တယ်။လှရင်ကလက်ဖေးတောင်းရင်ငွေတိုးထံကကောလိပ်ကျောင်းသားရွှေတိုးရဲ့ကြီးကျယ်ခန္ဓာပုံတွေကိုကြားသိရကြောင်းထားမေကိုပို့ပြီးတောသပုံထနေပါတယ်။အဲဒါကြောင့်ငွေတိုးနဲ့တွေ့ဆုံကထားမေကိုတနည်းမဟုတ်တည်းဒုက္ခပေးရန်ကြံစီပြီးတော့လာရင်ကလက်ဖေးတငုံတောက်ပြီးဘလို့လဲငွေတိုးအသေးကွေတာပျောက်သွားပြီလားကျုပ်ကတော့အသေးကွေတယ်လို့ပြောတယ်ခမားလည်းသေးမကွေဘူးလားပြန်လဲနောက်ပြောင်လိုက်ရတော့လာရင်ကငွေတိုးရဲ့စကားကြောင့်မျက်နှာမဲကနေဖြစ်ပြီးရှုံနေရတဲ့ဘွားကိုပြန်လဲတရိယာပြီးတော့ရှင်ထဲမှာနာကျင်သွားပါတယ်အဲဒါကြောင့်အန်ကိုကြိတ်ပြီးဒီเจ้าတွေကိုမိထားလိုက်တာကြာပါပြီပြောလိုက်ရတော့ငွေတိုးကလာရင်အကြိုက်ကိုလိုက်ပြီးတော့အကိုဘာဖြစ်လို့ထားမင်းကိုရွေးတယ်လဲမသိဘူးသမီးကရုပ်လာတာပဲရှိတာကျုပ်သားဆိုရင်မလာရင်ကိုရွေးမှာပဲမလာရင်ကရုပ်လဲရှိတယ်အဥ္စာလဲရှိတယ်မတိမတာမြောက်ပြေလေရတော့လာရင်ကမကြေမချမ်းမှုရနဲ့ညင်းကိုမှနေလို့မှန်ကန်တဲ့အုံနောက်မရှိဘူးဟုကွက်ဒါကြောင့်လေသူကကောလိပ်ကျောင်းကိုချိုးချိုးငငယ်နဲ့တက်နေတာပေါ့အတိတ်ကဖြစ်ရတဲ့ကိုသတိရပြီးသမီးကိုမုန်တီးနာခြင်းစိတ်တွေဖြစ်ပေါ်ပါတယ်လာရင်ကငွေတိုးနဲ့မမျှော်လင့်ပဲဆုံတွေ့ပြီးသမီးကိုဒုက္ခပေးရခြင်းစတခုရပြန်ပါတယ်အဲဒါကြောင့်ငွေတိုးရဲ့မျက်နှာကိုပလောင်တယ်လို့ကြည့်ပြီးတော့မင်းတို့ယောက်ျားတွေရဲ့အချစ်ကဘလို့လဲအစာတုန်းကတော့ချစ်တယ်ကြိုက်တယ်ဆိုပြီးတော့လက်တွေ့ကြတော့နောက်ဆုံးနေပြီလားငွေတိုးကမခံချင်စိတ်ဖြစ်ပြီးကျုပ်ကိုမလို့စိတ်လျှော့ရတာဗျအကိုမဟုတ်ပဲခြားသူဆိုရင်မရရအောင်တိမ့်ပိုက်ပါပဲအနူနီးနဲ့မရအကျန်းဤတော့မယ်ကျုပ်ကနည်းနည်းရရကောင်းမဟုတ်ဘူးနော်အကိုနဲ့မရမီရတော့ထားမေကိုစိုးတင်းကြံသေးရဲ့ဘာအောင်မေးလို့လဲလာရင်ကအံ့ဩပြီးဟင်မင်းကပဲစုလို့လဲအောင်မြင်ရဲ့လား
Alo mimi yang orang itu atau mewu, sahun nakian ada ma bujian juga bungo kau yang hanya tu sih biar biar. Tahu yang tikang ma lu tua apa hala? Mita roke surabe, mika tu go jalan bimai miku kengang bupi tuare, terus yang lecet tuare. Mitu ka, si nak hanya anggo cek biar tu kala yang aku cek, sih tu mesti kai tamu mihai yang cek pilih jang, miao bim biar barare. Lainga, tamu kita tak mesti tu lah sudah lo, abu buat terang bobi sesama muka ni he. Nampi roti lo kisah mius ro, abu buat mata jalan mih yang kencar he. Abu buat yang yang kencar mesti miao bu. Di tu jang mius go sudah lah boh he. Tajau ni. ที่เกี่ยวกับทับิจูซาจิบาล่ะงานมีจริงเลยแค่เพียงเหรอในอเมริกาที่จ่ายเชื่อมาจากมีเอาไปไม่พอเลยงูตัวก็ลายเองทั้งอาเปียนาเปียนาชอมอลาปาร์ทามีมีนาโกมีเอาเองสิทธิ์ที่เคยตัวว่าเลยเชื่อมาจากมีเอาไปไม่รู้งูตัวก็ลายเองทั้งอาเปียนาเปียนาชอมอลาปาร์ทามีมีนาโกมีเอาเองสิ่งใหม่ๆในหัวเราไปทามีก็ยังหัวใจส่งมีมีโกเล็กขนาดมีเทมาร์เอราจ้า อ่ะคุณตายเนาะน่าจะเจอจุลอย่างส่งเพียบไปแล้วเองอ่ะงูตัวเนี่ยแรงกว่าเพียบแล้วเองเนาะทามีโกเลสซาเจนี่แหละที่กูมันย้อนเลยไม่ตุ้ยเสียจ้าวันนี้วันตานี่ไม่ไปเลยวันนั้นท้องนอนเลยทามีโกเป็นเสสเลสซาที่ไหนโน้เมย์แกคุยเช่นนั้นเลยเองอ่ะพักกินพิจิตรที่อุลาเดียวที่อาจจะมาไปกูจะพิบิยาสีตัวจ้าสีไปลงเงินก็อุ้ยสีเหลืองเงี้ยว่าบีเอราจ้ามีมีมาเชียร์หัวเงาก็ต้องใช้เวลาไม่กูทุกคำยังยังลงอย่างส่งเพียบเจ้าเลยไปเล
mong đợi trời trao nhau trên xin rồi. Anh nhớ cô xin chỉ lấy chỉ sau này lấy sống cho lại trời. Thôi chị ngã sao bị người đưa qua tham mì anh ngủ mà mèo huynh thoát bà đấy. Tham mì em bị cái này lấy chỉ đi xóa băng phải bị anh ngủ là đấy cả đàn sang tàu với em như miêu cũng chung sau là bị đó người đưa qua. Anh mà lúa đây cái sao được cũng như lúc cảnh bị đấy. Tham mì đưa qua mà lúc nhận ra gì đó lấy cô phía tuổi mình mà chỉ bị lại ở cũng như trong chỗ bà rồi. Thôi cả rồi tham mì em bị cái ngang người đưa từ bỏ cha lấy chỉ bị. Tham mì cả rồi người đưa em nhớ về cái khác bị đó người đưa qua nào đó. Đây là xí là chào mình mình của chúng ta cho sát sàn trên là nó quay mà chân gì. Chắc khu xí là mình lá lùi bị người đối của nhân chí trên mấy xí bà. Người đối của mình mình trú trang mũ liều là anh thông mà chẳng khả năng tòa yếc xin khám bí đó. Là anh ngà người đối ở trên này của nó đào mì. Mà câu này chân gì mình nhớ mèo thú bên ngọt lâu bà rè. Là anh ngà thuê trên ngà xa bì. Người đối bất sản lùi thâu chí bì rè. Là anh ngà này mà mình mình chơi cổ lưu dụ tòa rè. Thả mì gồ thâu khóa xin yếc chung trên xí lù rè. Thả mì đào người đối ở sau gà chân khai nào mình mình chân gì để trông qua khá ông mình mình phía bà rè. Trên đường người đồ ở thời điểm này là những người ngồi nhau bị thôi chạy nó là những khi chú bị cả giáp phía trên của khán đài tận cả lên trên này vào đây người đồ ở tầm bị vừa hoàn toàn là những tận cả lên trên của mình trên này mà phải làm sự đó rồi là những lưu vật là những của mình lấy mình chuẩn bị đồ ở đó cho các khán đài của mình là những ở trên trên gì cả đấy là những đó là chỉ ở khi người đồ là cái giống cái mà đấy tôi đồ rồi mấy mà tôi trồng thì nhà đấy người đồ ở trên gì mua cho mình cái này đồ về số cá trên của khán đài vào đấy lại những cái con lợn chui đi chui đi bị anh lợn mổ bẹt to rồi đấy, lại những cái trang trại này khai rồng người tuổi là cái dùng tuổi ở hết sáu rồi đấy, người tuổi gà này khai tuổi mà chỉ là tận khai rồng bao nhiêu tuổi này, biết bao bao nhiêu người tuổi gà sang trên mi tôm hoa cổ, bây giờ chưa mi phải rồi đấy, bây giờ đó lại những chủ đề trên tham gia chủ lồng là lại những cái cá mà giá tàu mà trốn là này nó vào, lại những cái thôi trên cái sao bị người tuổi mình như này nó về, em mà để cho dễ khai mi tuổi vào đấy. Lại ngã tu được bao gồm mà cáo chém miếng cháo, miếng mì sôi cá khay chém phi cháo, xin chén thịt biểu chém miếng xì về tháo miếng gỗ đốt khá bền đó, em nhúng nhúng nhau bền bề. Người tu ngã thôi chén ngã sao bị lại theo mà mang thoát bị, trái trái bông bông tiền đồ đấy, em lúc bông tiền lại mà công viên xí tòa cháo, à cháo đồ miếng gà lát để đồ khoai vị công viên phía cháo bà đấy. Lại ngã công viên phía xí bền nào chém hai nhánh phía mì ở chỗ đó khay lại hà đấy. Tu đồ rồi người tu này trái trái đi thay nào cháo, lúc em nhai miếng mà, lại nè người tu được chia chay này cháo, em lúc thêm miếng cháo đấy. Tôi đã tìm hiểu được mà tham mê lại bảo vệ. Mình mẹ anh ở huyện thật đó là nè người đồ gà. Đã yên này chế chạy nè cháu mẹ mẹ bỏ tập bỏ yên huyện thật nè lúc tìm mê. Tôi chẳng huyện đồ gù tất nhạc kênh xin xa biểu bị phó yếu xa sát sản nổ rè. Trên đi đó là yên người đồ gà khánh bóng mà lê nè mà. Là yên ngà mẹ chì mẹ chạy nè. Huyện đồ nè à trọ trọ ở tông mẹ chá rè cao mẹ. Huyện đồ gà mẹ mong châu bì. Bà bí lô châu gù bì nè. Tôi khá là yên ngà là tí sâu bì. Ngà tham mê là xa chế nè nè à. À tôi mới trả lời tham biểu thì nên thì mới trả lời điều. Người đó mà khen chàng biểu liền rằng người đó cả, mà khen chỉ mà khen đã phê biểu, chỉ cầu mau chịu mấy hay ông chân gì mà, không nhà sau chuyện này mà, từ lúc chịu ở trong tuổi này đã ông như này, mà cha mi tham mi à chịu là thế à, cháu đồ mà bà, cháu qua lại rồi lại à gắng khai em mi, nên là thế ở nhà phụ em chịu, tham mi sẽ quay bộ về gì, chỉ cầu mà nên phát hiện chàng tất tiền bạc này ngã trượt chỉ mà sau ông như mù về, người đó cả anh ngồi chơi bì. Tham mê xe lê quê xe mê, chú lê thê lê yáu xe mê. Thu chàng tham mê mê kênh à,
ငွေတိုးအယုံကြီးယုံပြီးများစွာသဘောကျပါရယ်။သူမကငွေတိုးယုံမလာတဲ့အခါစောင့်မျှော်နေတတ်ပြီးထားမိကိုယ်တိုင်လည်းငွေတိုးကလာရင်လည်းချစ်သူတွေဖြစ်ပြီးထင်တာကြောင့်မိမိတွေအနေနဲ့မဖြစ်နိုင်လို့ယူဆပြီးခက်အေးပါထိုရက်တွေတွင်မှလည်းထားမိတို့အင်ကိုတကူတကသွားလဲပြီးငွေတိုးတယောက်လိမ်မရင်ကျေးသွားပြီးဖြစ်ကြောင်းပြောတော်ရယ်။ထားမိကလာရင်လည်းငွေတိုးတို့နဲ့အောင်ချစ်ကြိုက်နေတယ်လို့ယူဆပြီးတစ်ချိန်ချိန်တော့မိမိနဲ့လာရင်ကလင်ညီမတွေတော်ရမယ်လို့ထင်မြင်ပြီးဤသူနဲ့ထားမိကရုံမာရဲ့လူနဲ့အကြောင်းကိုမသိပဲအယုံကြည်ယုံမိပါရယ်။ရုံမာရဲလာရင်ကထားမိရဲ့ဂုဏ်သိက္ခာကြဆင်းစေအတွက်မြို့ထဲမှာသတင်းဖြန့်ချိန်ကြန့်စီပါရယ်ထို့သူသတင်းဖြန့်အတွက်အကောင်းဆုံးလူကအနှိမ့်တဲ့မိမိုးပါမိမိုးကအနှိမ့်တဲ့လုံရဲ့တမျိုးလုံးရဲ့အတင်းဖြစ်ကိုလည်းပြောဆိုနေတဲ့သူပါတနေ့တော့လာရင်ကတကူလုံးညောင်းညောင်းကိုက်ခဲ့လို့ဆိုပြီးမိမိုးကိုအင်ကိုခေါ်ပါတော့တယ်လာရင်ကအနှိမ့်ခံရင်မိမိုးကိုလက်ဖက်တုပ်စားစီပြီးတော့အခုတလောငွေတိုးတောင်လိမ်မာရင်ချင်းနေတာသတိပြုမိတာအဲ့လိုမေးမြန်းလျာတော့အနှိမ့်တဲ့မိမိုးကဟုတ်ပါရဲ့တော့ငွေတိုးကြီးလူမဲဘွားကချုပ်ပြီးအေးချေချေဖြစ်နေပြီအဲ့ဒါဟာမလရဲ့အဆုံးမကောင်းလို့နဲ့တူတယ်။ထို့ခါတော့လိုက်ရင်ကကမန်းကရံလက်ကပီးအမလီကျုပ်စကားငွေတို့ကနားမထောင်ပါဘူး။ကျုပ်စေကွန်းပြောတာတည်းတခုနဲ့ပြောတာကိုနားထောင်နေသူရှိတယ်။အနှိမ့်တယ်မိမိုးကဘာသူလဲသူ့မေလား။ထို့ခါတော့ရှင်ဟာအနှိမ့်တယ်မိမိုးဆိုပြီးမြို့ပေါ်မှာအကြတာကစားသိရဆိုအခုတော့ဘာမှမသိပါလား။မခန့်ချင်အောင်ပြောလျာတော့မိမိုးကဥကြောင်ကြောင်ဖြစ်ပြီးထို့ခါလိုက်ရင်ကလေတန်တီတို့နဲ့အခုတလောငွေတို့ဖယ်ကိုဝင်ထွက်သွားလာနေလေ။ထိုကအနှစ်တည်းမိမိုးကမျက်မှောင်ကျုပ်ပြီးထားမီတို့အင်ကိုလည်းမကြခဏဝင်ထွက်တဲ့တည်းဒါပေမဲ့ထားမီနဲ့ငွေတိုးကမတ်နဲ့မကြီးပဲမတ်နဲ့မကြီးပဲသူတို့ကအရင်ကဇလန်းရှိတယ်ငွေတိုးကထားမီကိုကိုယ်နဲ့မဖြစ်ခင်ကတဲကြီးမကြီးဖြစ်နေတာထားမီကရွှေတိုးနဲ့ဖြစ်သွားတော့ကြံ့ရစ်ပြီးကျင်ခဲ့တာလေအခုတော့ငွေတိုးကထားမီအင်ကိုညဘက်တွေတွားတွားလဲတယ်ဒါပေမဲ့အင်မျက်နှာမတွေ့ရဘူးတဲ့ငွေတိုးတို့အင်ကြီးကမဖွားကြီးကိုယ်တိုင်ပြောတာပြောလျာတော့အနှစ်တည်းမိမိုးကထိုတဲ့ရင်ကိုသိကြစွာမှတ်သားပြီးမိမိအနေနဲ့လောက်ရအိမ်တိုင်းမှာကိုယ်တိုင်မြင်တွေ့တဲ့အောင်ဖောက်တယ်ချရတယ်။မြို့ကလေးမှာမိမိုးကဲ့သို့အနေနဲ့တရားသတင်းကြေညာတဲ့မောင်းတစ်ခုနဲ့တူရတော့လိုက်ရရွေးချက်အောင်မြင်ခဲ့ပါရယ်။တမျိုးလုံးရဲ့အတင်းဖြစ်နေဝိုင်းနေကမနဲ့မကြီးဖောက်ပြတယ်လို့ပြောဆိုနေတော့တယ်။တနေ့တော့ငွေတိုးကအနေပိုင်းမင်းထံကတောင်းလိုက်တဲ့တနက်ကိုငါးပြီးတောပြေးထွက်ခဲ့ရာကြီးတကောင်ရရကြောင်လဲနေတိုက်ပြီးပြန်ခဲ့ပါရယ်။ထို့နောက်မြို့ကိုပြန်ရောက်တဲ့အခါတနက်ငါးထားတဲ့အနေပိုင်းမင်းကိုကြီးပေါင်းနှချောင်းပေးပြီးကြံသားတွေကိုပုံဝင်ချင်ဝင်ခဲ့တယ်။ကြံတဲ့သားတွေကိုထားမရင်မိကုံပေးရချက်ခိုင်းရတော့ဟင်းချက်တဲ့ကအင်းဒီတင်နေနဲ့ဝိုင်းဝန်းဆောက်တော့ပြီးအတော်ပဲမိုးချုပ်သွားပါတယ်။အကြက်သမောင်းဝင်တို့ကတိုင်ကတ်နိုင်အောင်လမ်းကြည့်ပြီးဟင်းည10နာရီအောင်ကျော်သွားပြီ။အိမ်မှာတကားဖွင့်ပေးတာအမေလေးဒီနေ့အမေနေမကောင်းလို့နှုတ်ရမှာအနားလိုက်တာဗျာ။ဒါဆိုလည်းတော်တော့အိမ်မှာပဲမောင်းဝင်တို့ညှိလိုက်ပါ။တညတလေအင်းကကိစ္စမရှိပါဘူး။ဖိတ်ခေါ်လျာတော့ဝင်တို့ကထားမရဲ့အိမ်မှာညှိတဲ့ဆင်းကိုရောက်ရှိပါတယ်။ထားမကဝင်တို့ရဲ့ချင်းဆိုင်ကိုသိရကြောင်းညာအိမ်မခေါ်ကျင်တော့လဲမိခင်ဖြစ်သူဟာဖိတ်ခေါ်ပြီးဖြစ်တာကြောင့်အခက်တွေ့နေတော့တယ်။ထားမိကငွေတိုးကိုယုံကြည်စိတ်ချခြင်းမရှိရကြောင်းအရေးကြောင့်ဖြစ်ရင်အကူညီတောင်းနိုင်ရင်အိတ်တကားတို့ဖွင့်ညာအိတ်ပါတယ်။ထို့ပြင်တော့အင်ကန်တကားဝမှာလဲငွေတိုးမြင့်တောင်ထင်းခုတ်တမကိုထောင်ထားတော့တယ်။ငွေတိုးကထင်းခုတ်တမကိုကြည့်ပြီးတော့ထိတ်လန့်သွားပြီးထိုညာကထားမိရဲ့ခံဝင်မလာဝင်မှာအကျဉ်တမငွေတိုးကနနက်မူတောင်လေးရောက်ပြီးတရက်ကွက်လုံးတန်ကားတော်တွေကိုဆုံးလောင်းတဲ့ချိန်မှာအိတ်ချထွက်ပြီးမျက်နှာတိတော့တယ်။ထိုခါတော့ရက်ွက်တင်းရှိလူတွေကထိုနေ냐ကထားမရဲ့အိမ်မှာငွေတိုးအိတ်ဆက်ကြောင့်ရေးစားမိတယ်။ထိုခါ၎င်းတို့ကြားသိတဲ့ကောလာဟာလာမကန်နေပြီလို့ယူဆပြီးထားမေကိုရှုတ်ချပြီးကောလိချောင်းတက်နေတဲ့ရွှေတိုးကိုတနာကျူနာတက်ကြပါရယ်။မြို့လူမှတပိုင်းဖြစ်နေငွေတိုးတော့ထူပြီးအပြစ်တင်ခြင်းမရှိတော့ပါ။ထိုနေ냐ကထားမေတို့အိမ်မှာငွေတိုးအိတ်ဆက်တဲ့တဲ့ရင်ကတစ်မျိုးလုံးပြတ်နေပြီးအနှိမ့်တယ်မိမိုးကလာရင်ကိုလာရောက်နေနေ၍ထားမေနဲ့ငွေတိုးရဲ့တဲ့ရင်ကိုပြောတော့ထိုအချိန်မှာပဲငွေတိုးကစပိန်တစီနဲ့လာရင်ရဲ့နေအိမ်ကိုရောက်ရှိတော့တယ်။လာရင်ကအနှိမ့်တယ်မိမိုးမြောင်မျက်လုံးဖိပြပြီးငွေတို့နေညအဆင်ပြေသွားပြီလားဟာဗျာသူများရင်တိကုန်ပဲဒီကိစ္စမျိုးကလူများသိတင်တာမဟုတ်ဘူးခဏကြာတော့ငွေတို့ပြန်လဲထွက်ခွာပြီးငွေတို့ထွက်ခွာတဲ့အခါလာရင်ကအနှိမ့်တယ်မိမိုးဘက်ကိုလှည့်ပြီးဒီမှာမိမိုးထားမေရောငွေတို့ရောသူတငယ်ချင်းတွေနော်ဒီเจ้าတွေကိုအနှိမ့်တယ်လုပ်တဲ့အိမ်တွေမှာရှောက်မပြောနဲ့ကြင်ကြင်ဖန်ဖန်မလာရင်ကျမစကားမရှုတ်တတ်ပါဘူးလာရင်ကမိမိုးလိုအနှိမ့်တယ်မိမောင်ရှောက်မပြောနဲ့လို့တားလိုက်ခြင်းဖြင့်မကြမီတစ်မျိုးလုံးကိုပြန်သွားမှသိပါရယ်လာရင်ကတက်ပြင်းချပြီသူတို့နှစ်ယောက်စလုံးငါတို့ထင်တယ်လို့မဟုတ်ကြပါစေနဲ့လို့ဆုတောင်းပါတယ်ဟာငါကတော့ကောလိပ်ကြောင်တက်နေတဲ့ရွှေတိုးကိုပဲတနာတယ်ဒီမှာမတ်နဲ့မကြီးဇလဲရှုပ်တာကိုမသိချာဘူးသူတိများတည်ရင်တော့စာကိုတော်ဖြောင်းအောင်တင်နိုင်မှာမဟုတ်ဘူးဒီတော့နေလေထားမိနေငွေတိုးကြောင်ကိုတက်နိုင်သမျှနှုတ်လုံးတော့အဲ့လိုဆိုပြီးတော့ပိတ်တယ်လို့နဲ့အမြန်ဆုံးပြန်သွားအောင်ပြောပါတော့တယ်အနေတဲ့မိမိုးကဲတို့အတင်းပြောတဲ့သူရဲ့သဘာဝကနှုတ်ပိတ်ထားတဲ့စကားကိုအလွန်ပြောချင်တာနဲ့တင်မောစိတ်မှလည်းကောင်းဈေးမှလည်းကောင်းသူမနဲ့ရအိမ်ထဲမှာလည်းကောင်းလှဲ့လေပြောဆိုပါရယ်မကြမီတစ်မျိုးလုံးနဲ့ကိုထိုတရင်ပြတ်နေပြီးတော့တစ်မျိုးလုံးရှိလူတွေကထိုကောလာဟာလာကိုမယုံနိုင်အောင်ပြောဆိုပါတော့တယ်ရွှေတိုးကကြောင်းရတဲ့ချိန်တိုင်းထားမီတောင်ကိုစားရပြီးတော့သူ့ရဲ့မိဘတွေထံလည်းရေးလေရှိပါတယ်ထားမီကလည်းရွှေတိုးတင်ကစားရတဲ့ခါတိုင်းပြန်ကြပြီးတော့
ตอนนี้เราช่วยดูกันไม่อยากไปดูทางการสาวมีเงินสิไม่อยากให้สามีเอาลาไปลายทางการสาวแต่สาวอยากสิลาเราเลยลายงานช่วยดูแต่เอาอะไรที่มาใส่เลี้ยงชีวิตลายยี่ตาเรศอะไรก็ไม่มารู้ว่ามีตัวเอกตัวแก่ตัวก็เกิดไปเลี้ยงอยู่ยี่เนื้อเด็ดตัวพ่อชิดจังขบ้าเจ้าจะทำตัวอย่างบ่มีจริงเลยไม่มารู้ยี่เด็กสามีมือเดียวยี่ตาท่าจังทุกอย่างไม่มารู้มีดีสักกี่ยามาจะทำให้ไม่ได้จังอธิบดีกูจะเด็ดตัวมีอยู่ยี่ตาท่าเลย ช่วยดูการไล่ยังสโลยงอุตบอปตอเลยตัวเองไม่อยากทำเองกูช่วงที่อาจารย์เสียชาเลชานี้ว่าเลยตัวตัวร้อนไล่อาจารย์มันทุเวทุกสามยูไม่ยี่เอาลุดไปวิเคราะห์ตัวอะไรไล่งานมันจะมีรอช่วยดูทางกูสัตว์จังทวีชีรอเลยทุกสามเรื่องมาทำเองกูดูเรื่องแม่เนี่ยไม่ยินดีทั้งสั่งมึงกูทำอยู่ลงชีลุเรียสีนั่งในใจจังไม่มีการแต่งงานจริงเอาเพื่อยอดีไปอยากจะเพื่อจังไม่มีสักคำไม่เอาเองมีกูเปล่าวิสงสัยในใจ เมื่อลงชีลุเรียสามีเนี่ยจ้าอยากคุยสาวกับพี่ชูวิสัยเล่นมามาผสมเพื่อไปเข้าอีทาวีเพื่อจะน่าเกรงใจสิลูกจ้าชีตาทาวาเรทว่าเป็นน้องช่วยดูแกตัวชูตาจูซาวีก็เลยจ้ามาพี่ตาสุยจ้าสาวกจูจูซาซาเตยูเนตัวทว่าแกตัวเสียเสียเสียไม่ได้สาวพ่อมือมือจงจุยอาเจงโอตัวมาอารมณ์เสียไม่กังจังพบยาทาร์เรช่วยดูการไล่ทางการที่จะจ่ายยี่ตาทาร์เรสาวกพับบีพลังสุดท้าวาร์เร ช่วยดูการไล่เสียตัวเราตัวอย่างเจ้ามันแม่ไม่เราจะวิ่งมีตัวมาหูลุยสาวไปตัวไหนนี่มาพี่ตัวเงินดูการเดี๋ยวสาเดียชีตัวมาหอบมีตัวเป็นพิเศษหรอทั่วทั่วพับยามาทามีกาตาที่กาจ้าไปทามีกาเงินดูลุยพี่ยังตัวสามมือยูแล้วใครไม่มาพบปะทามีกาเลี้ยงพอเดี๋ยวสาชีตัวพี่ไม่มือชีแต่เด็กใครไม่มามีวะยี่พี่ตัวลุยโชว์ลุยเงินดูรอยังจีเสียใจไม่ใช่ไปทามีกาเลี้ยงเจ้าบอกตากูตะเคียนเลี้ยงอุปยาเสียใจชีตัวปะ เนี่ยอย่าวันไหนเลยไม่มีกูเชื่อกูกลัวว่ามาไอ้เจ้าเด็ดเด็ดราชาก็บอกแล้วก็จะคุยลงกันถ้าไม่เนี่ยวันดูพบยานี่เอลูสุดสวยสิการอถ้าไม่กูรังก์พบยามาเอลูวิมาแข่งตัวไม่ยอมจีลูส่งเพื่ออะไรเด็ดทุกการช่วยด้วยยินเลยแล้วเล่าป้าตัวไปจันนี่รอถ้าไม่ยังมีเกย์ทอผู้ยังเอ็นิโกชาตัวยังก็มาองดีสุดเลยไม่มาเปลี่ยนชื่ออะไรมาองดีก็ทวิงโกเอชินทางก็ง่ายนิทันใจมามาองดีก็มีที่เล่ากูมาเล่ากันใจไม่ใช่เว้ยแต่กูเรียนนิทันซาต
ချက်ကိုတစုံတယောက်ခွဲယူခြင်းခံရကြောင်းရေးသားမိပြီးတော့မကြမီရမြတွင်ချက်ချံတွင်မှရှိတဲ့ချက်များတစ်ကောင်ပြီးတစ်ကောင်ပျောက်ပြန်ပါတယ်။ချက်တွေကိုအနီးပတ်ဝန်းကျင်မလိုပဲချံတွင်မှထားရှိတော့လဲချက်တွေကအမြဲပျောက်တော့တယ်။နောက်ဆုံးတော့တာမီနောင်ညမိတ်ပဲစောင့်ဖမ်းရတော့တစ်ဖက်ချံကမအုံသေးကိုယ်တိုင်ချက်ချံတွင်ကိုဝေရောက်ခိုးကြောင်းလက်ဖူးလက်ချက်မိတော့ပါတော့တယ်။သားမီရဲ့မိခင်တော်ဖူးကမိမိရဲ့ရှိစုမဲ့စုချက်ကလေးတွေခိုးယူနေရကြောင်းမအုံသေးကိုသောတပုံထားပြီးညီးပါလို့အိမ်ကြီးချင်းချင်းမျက်နှာပြောင်းလှောက်ရလေ။ငါချန်တဲ့ကချက်တွေညီးအောင်လောင်မှပျောက်တာငါကောင်ရှိပြီးညီးအောင်ပြန်ရော်ပေးပါ။အဲ့လိုပြောရတော့မအုံသေးကရိုင်းပြစွာနဲ့ပြန်လဲပြောဆိုရာတော်ဖူးကစိတ်မထိန်နိုင်ပဲမအုံသေးကိုအနည်းမှရှိတဲ့တဲ့ဦးနဲ့ပြစ်ပေါက်ရတော့စတင်ပြီးရန်ဖြစ်တော့တယ်။သားမီကမိခင်ဖြစ်သူကိုရန်မဖြစ်ရန်ပြန်ဖြေပြီးချက်တွေခိုးယူခံရခြင်းကိုရက်ွက်လူကြီးတန်းတိုင်ကြပါရယ်။ရက်ွက်လူကြီးကမအုံသီးကိုထိုးသွင်းမပြုတ်လို့ရဆူဆုံးမှာတော့မအုံသီးကငိုရွေသူ့မမအပြစ်မရှိပဲတာမီနဲ့အောင်ပေါင်း၍လှုပ်ကြဆူဆွဲကြအောင်ပြောတော့နောက်ဆုံးတော့သူ့မရဲ့စကားကိုမယုံကြည်တဲ့လူကြီးတွေရဲ့ပူစုချိန်ပေါင်းချင်းခံရပြီးချက်တည်းရဲ့တံမိုးကိုပြန်လဲပေးတော်ရတယ်။မအုံသီးကရက်ွက်လူကြီးရဲ့ဆုံးဖြတ်ချက်ကြောင့်မငင်းဆန်နိုင်တော့ပဲချက်ငါးကောင်ရဲ့တံမိုးကိုပေးတော်လိုက်ရပါတယ်။မအုံသီးကထိုးခြင်းကစပြီးသားမီတို့မိသားစုကိုရန်ညှိုးဖွဲ့ပြီးအမြဲလိုလိုစောင်းမြောင်းပြောဆိုနေပါတော့တယ်။တခါကလည်းသားမီရဲ့မိခင်တော်ဘူးနဲ့မအုံသီးကဈေးထဲမှာစုံတပြီးစကားများရန်ဖြစ်ကြရဲ့လို့ကြားသိရတယ်။သားမီကအရှက်မရှိတဲ့လူနဲ့ရန်မဖြစ်ရင်မိခင်ကိုတားဆီးရပါတယ်။သို့တော်သားမီရဲ့မိခင်တော်ဘူးနဲ့မအုံသီးတို့ကရှေးဘွားကရန်ဘက်တွေဘက်မှာတအုပ်နဲ့တူတွေ့တာနဲ့စောင်းမြောင်းပြောဆိုပြီးတနေ့တော့မအုံသီးကအိမ်ရှိမှာထိုင်ပြီးစံပြနေပြီးတော့ထိုစဉ်တော့အမိမသိလူတူကစံပြနေတဲ့မအုံသီးကိုမြင်တဲ့အခါမိဝင်ဝင်တောက်ပြီးမျက်လုံးတွေနဲ့ကြည့်၍ပတ်ဝန်းကျင်မှာတစုံတရာကိုရှာဖွေပါတယ်။ထို့အခါတော့သားမီရဲ့မိခင်တော်ဘူးရဲ့ပေါက်လက်စထင်းမုံနီးမှာစောင့်ထားတဲ့ဓမ္မကိုမြင်တော့ထိုသူကဓမ္မကိုပြည့်ယူပြီးစံပြနေတဲ့မောင်သေးနီးကိုသွားပြီးမိမဲ့ယုံမှတိပြီးတော့လို့ကြုံသွားပြီးတော့ဓမ္မနဲ့တစ်ချက်ပြီးတစ်ချက်ခုတ်ရမောင်သေးအော်ဟစ်ပြီးလဲကျသွားတယ်။မောင်သေးရဲ့အော်တန်းကြောင့်တော်ဖူးကအိမ်ထဲကထွက်ရကြည့်ရတော့ဓမ္မကင်ထိုင်လူတွေကမောင်သေးကိုခုတ်တဲ့ကြောင်တွေ့ရပါတယ်။ထိုသူကဓမ္မကိုပြစ်ချပြီးတစ်ကုလုံးသွေးတွေစွန့်ပေးပြီးထိုနေရာကထွက်ပြေးသွားတယ်။အဲဒီခိုင်မှာပဲလိုက်ရတဲ့ငွေတိုးတို့မြို့ပြင်ကိုတောက်ရောက်တွေ့ဆုံပြီးစပိန်နေပြည်ပြန်လာကြတယ်။သူတို့နဲ့အူတကုံလုံးသွေးတွေဆုံးပေးနေတဲ့အမည်မသိတဲ့လူတဦးတော်ရဲကိုဝင်ပြေးသွားကြောင်တွေ့ရတယ်။လာရင်ကစပင်းကိုတော်ဘူးလို့အင်ရှင်ကိုကမန်ကရန်ဆန်နေရတော့မအောင်သေးနေမှာသွေးတွေဆုပ်ရွှဲနေပြီးတော့ဓမ္မကိုကံရရက်ကြည့်နေတဲ့တော်ဘူးကိုမြင်ရတော့တယ်။လ
ลายงานยุ่งมาเรื่องจริงสิทุกปีๆจะมาไกลมีเอาเจ้าเอ็นจีบีทว่าผู้กู้จีบีทำมีเอาดูข้าพี่ยังจะคุกเขาในเวลาว่าเรื่องทว่าเจ้าลายงานทว่าผู้ก็ไม่ติดหาเนี่ยจีบีเฮ้ทว่าผู้จีบีมาทว่าผู้ตั้งหลายปีละทุกข้าว่าเว่ทว่าผู้ก็กำลังกันเล่นเล่ากับยาวีโอ้ทว่าไม่ตั้งเบาแต่มีเอ๋ทว่าเอ็นเนี่ยมาเห็นเช่นนี้เราเอ็นเชื่อกันเนี่ยมาองค์ที่สุดสุดว่าอดังจีกูจะรับผิดชอบจีอาเป็นการลายลุ่มเลยไม่ติดกูไอ้ลูกก
ာအမလီရက်ဆက်လိုက်တာကွအဲ့လိုပြောရတော့ငွေတူကတော့ဖူးကိုထိတ်တလန့်ကြည့်ပြီးဒါဆိုရင်မအုပ်သီးကိုခုတ်သွားတယ်မှာအထွက်ရတယ်မှာပေါ့ပလိတ်တွေလာရင်ဒီလိုပြောလို့မရဘူးနော်ပလိတ်တွေကတော့ဖူးကိုဆွဆွဲလိုက်မယ်စေတနာကောင်းတဲ့အကျံပေးလျာလှရင်ကဝင်ရောက်ပြီးဟဲ့ငွေတူနေဘာမှမသိပဲဘာဖြစ်လို့ဝင်ပြောနေရလဲပလိတ်ကိုသွားတိုင်လို့ဒီနေ့အမှန်ပေါ်သွားရင်တော့ဖူးအသက်လွတ်တရားခံဖြစ်နေမယ်ဒီမှာတော့ဖူးတရားကိုနှက်ဆောက်တယ်အမှန်တိုင်းသာပလိတ်ကိုပြောပါကဲကျမတို့မှာဝေတရားရှိတဲ့အတိုင်းပလိတ်ထဏာကိုသွားတိုင်ကြမယ်။ထော်ဖူးရဲ့ဓမ္မကိုလည်းတက်တဲ့ခဏနဲ့ယူခဲ့ကြမယ်။ထော်ဖူးကိုပလိတ်ထဏာကိုခေါ်ဆောင်ခဲ့တယ်။မြို့ကိုရောက်တဲ့အခါတော့ထော်ဖူးကိုပလိတ်ထဏာကိုတကူတဲ့တော့ရောက်တိုက်ကြစီလို့ရလိုက်ပါတယ်။လာရင်ငါငွေတိုးကိုလက်ဖေးဆိုင်ကိုခေါ်သွားပြီးလေတန်းတီးတို့နဲ့ထားမေကိုလက်စားချေချင်းနဲ့ငါတို့ရဲ့ရည်ရချက်မမျော်လင့်ပဲပြည့်ပြီးဟဲ့။ငွေတိုးကနားမနေနိုင်တဲ့လာရင်မျက်နှာကြည့်ပြီးဘလို့ရည်ရချက်ပြည့်ရလဲပြောစမ်းမအောင်။ကောင်းပြီနေကိုငါတူတူပဲပြောတော့မယ်။နေကောင်လက်ထက်ချင်တယ်ဆိုရင်ဒီတစ်ချိန်တော့ငါစကောင်နားထောင်ရမယ်။ပလိတ်ထဏာကငါတို့ကိုစစ်စစ်ငါကရှိကထွက်ဆွဲတိုင်းနေလိုက်ထွက်ဆွဲရမယ်။ငါတို့နဲ့စပိန်စီလိုက်လမ်းမှာသွေးတွေရွှဲရွှဲဆိုနေလူတယောက်ကိုတွေ့တယ်မို့လား။ဟုတ်တယ်လေအဲ့ဒါမဟုတ်သူကိုတတ်သွားတဲ့လူတသမားပဲ။ဟုတ်ပြီအဲ့လူကိုငါတို့တွေ့ရအောင်ပလိတ်ထဏာကလုံးဝမပြောအောင်။နေငါထွက်တဲ့တိုင်းလိုက်ထွက်ပါ။ဟဲ့ဒါဆိုရင်ဒေါ်ဖူးလူတက်မှုနဲ့ထောင်ကြမှာပေါ့။ငါတို့ကဒေါ်ဖူးကိုအမှန်တကယ်ထောင်ချအောင်မလုပ်ပါဘူးနင်စိတ်ချစမ်းပါနင့်ကောင်ကနောက်ဆုံးပြောမယ်နင်ငါ့ကိုတသက်လုံးပေါင်းချင်ငါပြောတဲ့အတိုင်းထွက်ဒီလိုမှမထွက်နင့်ကောင်ကမယူနိုင်ဘူးနောက်ဆုံးတော့ငွေတူကလှရင်ဦးမလို့ဆန်နိုင်တဲ့ဖြစ်သူမထွက်ဆိုတဲ့အတိုင်းထွက်ခရီးပြုတ်လိုက်ပါတော့တယ်ထို့အခါတော့ပလိတ်တရားလူသက်မှုဖြစ်ပေါ်မှာတရားခံလို့တန်တရားဖြစ်ပွဲရှိဆုံးလူကဒေါ်ဖူးဖြစ်နေလေတော့တေသူကိုတက်ဖြတ်တဲ့ဓမ္မကလည်းဒေါ်ဖူးနဲ့ဆက်သုံးပြတဲ့ဓာကုံဓမ္မပါတို့ပြေတော်ဖူးနဲ့တေသူမအုံဒီကမကြခဏရံပွဲဖြစ်ပြီးရံညိုးရံစားရှိတဲ့သူပါအဲဒါကြောင့်ပလိတ်တွေကတော်ဖူးကိုစစ်ဆေးတော်တယ်။သားမေကမိခင်ဖြစ်နေတဲ့ပတ်သက်ပြီးငွေတိုးကိုတော့အားကိုးရပါတယ်။သားမေကရန်ကုန်မှာကောလိပ်ကျောင်းတက်နေတဲ့ရွှေတိုးထံကိုမိခင်မတရားခံရတဲ့အကြောင်းကိုစတဲ့ဆောင်ရေးပြီးပြောတော့ပြီးတော့မှရွှေတိုးရဲ့စာမေးပွဲအလုံးနီးကပ်ပြီးထိုအကြောင်းကိုကြားပြီးစိတ်ဆင်းရဲကစာမကျက်နိုင်မှဆိုတဲ့ပြင်စာမွေးမဖြစ်ပဲမြို့ကိုပြန်လာပြီးဆိုတာကြောင့်စာကိုဆုပ်ဖြဲတော်တယ်။အိမ်တော်သားမီကလူသက်မှုဖြစ်ပွားရမှာအတီကတက်တဲ့နေဦးဖြစ်တဲ့လာရင်ထံထွက်ခဲ့ပါတယ်။လာရင်ကသားမီကိုမြင်တဲ့အခါမျက်နှာတီတီနဲ့အဲ့ဒီနေ့ကဒေါ်ဖူးကတော်တော်ကိုသောသောဖြစ်နေတာ။ဒေါ်ဖူးဒီလောက်တော့ရဲဆက်ဆက်လုံးလိမ့်မယ်လို့မထင်ဘူးသားမီရဲ့။သားမီကလာရင်စကားတန်းတော်နားထောင်ပြီး"ဟင်ဒါဆိုရင်အမေကမအောင်သိကိုဓမ္မနဲ့ခုန်နေတာလာရင်တော့မြင်နေပေါ့။"လာရင်က"သူမရဲ့ရင်ကိုလက်နဲ့ဖိပြီးမြင်တာပေါ့ကွယ်။ကိုတော်ဒီမြင်ကွင်းကိုအသေးထိတ်လုံးလို့ဒီနေ့ထိမျိုးလုံးတဲကကိုမထွက်ဘူး။သွေးတွေထွက်တာမနည်းဘူးပဲ။"သားမေကမိခင်တော်ဖူးကိုအင်းမြရဲ့ဆက်ဆက်လုံးမြည်တင်နဲ့အလွန်အံ့ဩနေတော့တယ်။မိခင်ဖြစ်သူကလည်းသူ့မောင်မှာပြည့်မရှိဘဲမတရားဖန်ခံရကြောင်းပြောပြပါရတယ်။ထို့ကြောင့်သားမေကမယုံကြည်ဟနဲ့ဟုတ်ရလားလှရင်အမေပြောတော့သူ့မောင်သူ့ကိုလုံးဝမတတ်ဘူးတဲ့။လှရင်ကအမလီအဲ့ဒီတုန်းကတော့ပုံကိုကြည့်ရတရေစီနေတယ်လို့ပဲသူ့လုံးတဲ့ပြည့်မှုကိုသူမေ့ပြီးခေါင်းကနဲပြောနေရတယ်တူတယ်။တော်ဖူးလူတက်နေတာကိုယ့်မျက်လုံးနဲ့တက်အမြင်တာကိုတောင်တဲမဟုတ်ဘူးကိုနဲ့တူငွေတိုးလည်းရှိတယ်။နေမယုံငွေတိုးကိုသွားမြည်ကြည့်ပါလား။အဲ့ဒီတော့ကပလိတ်တွေမိတော့ကအမှန်တိုင်းပြောလိုက်ရင်ဒေါ်ဖူးဒုက္ခရောက်သွားမှာပေါ့ဒုနဲ့သားမေကတကယ်ချင်းရင်းချာတွေပဲဖြစ်တယ်ဒေါ်ဖူးလည်းထောင်ကျမှာမလို့လားနဲ့ပလိတ်တွေရဲ့အမေကိုအမှန်တိုင်းမဖြေခဲ့တာပါအဲ့ဒီတော့ကငွေတိုးကိုလည်းအမှန်တိုင်းမဖြေဘူးကိုပဲတိုက်တွန်းခဲ့တာပေါ့ကျေးဇူးပါပဲလှရင်ရဲ့ဒါလို့ဆိုရင်တော့လှရင်ကျေးဇူးကဒုမိသားစုကအများကြီးတင်နေပြီပေါ့ရွှေတိုးရဲ့မျက်နှာလည်းရှိသေးလို့အမှန်တိုင်းမဖြေခဲ့တာပါဒါပေမဲ့လညာထွက်ဆိုတဲ့အတွက်ပလိတ်ကအမှုပတ်မှာစိုးရတယ်တကယ်ချင်းရဲ့ကျေးဇူးကိုမမေ့ပါဘူးဟဲ့ကျေးဇူးမမေ့ုံနဲ့မဖြစ်သေးဘူးထားမေပလိတ်ကိုထိန်ချန်ထွက်ဆုံမှုနဲ့ငါနဲ့ငွေတို့ဒုက္ခရောက်သွားနိုင်တယ်ငွေတို့ကိုလည်းအမှန်တိုင်းမပြောဘူးငါပဲပိတ်ထားတာဒီတော့အနေနဲ့ငါအပေးတစ်ခုလှုပ်ရအောင်ဘလို့ပေးယူလဲလာရင်ငါတော့ခေါင်းတွေရှုပ်လာပြီရှေ့ဆက်ပြီးနေခေါင်းရှုပ်ရုံမကအောင်ရေနှောင်ခွဲရအောင်မေနေနဲ့ငါပေးယူတစ်ခုလှုပ်ရမယ်အပေးယူလို့ဖို့သဘောမတူရင်ပလိတ်တွေစီမှာဖက်တိုင်းငါဖြေတော့မေနေမီကျူးလုံနဲ့လှူတတ်မှုမှာငါတို့အချောင်တရက်ခံမဖြစ်နိုင်ဘူးလောလောဆယ်နေငွေတို့နဲ့သွားတွေ့ပါပြီးရင်ပလိတ်ထဏာကိုသွားပြီးနေမီရဲ့အခြေအနေကိုစုံစမ်းလိုက်ပြီးပြီးတော့ငါစီပြန်လာခဲ့။သားမီကငွေတိုးထံသွားပြီးတော့မိခင်ဖြစ်သူရဲ့လူသက်မှုနဲ့ပတ်သက်ရင်မေးမြန်းရငွေတိုးကလှရင်တင်ပေးထားတဲ့အတိုင်းဒေါ်ဖူးလူသက်မှုကျူးလွန်တယ်လို့ဖြေတယ်။သားမီကငွေတိုးကိုယ်တိုင်ကမိခင်လူသက်မှုကျူးလွန်တယ်ဆိုတော့မယုံနိုင်လောက်ဖြစ်ပြီးနေငါ့ကိုဘာလို့အမှန်တိုင်းမပြောခဲ့တာလဲ။နေစိတ်မကောင်းဖြစ်မှဆိုလို့ငါလိန်ညာခဲ့တာပါ။တကယ်တော့ဒေါ်ဖူးကမောင်းသည့်ကိုဓမ္မနဲ့ရဲဆက်ဆက်ခုတ်တက်နေတာအမှန်ပါပဲ။ဒ
Tau Phu ga lu ta mu ma chu lo me ma daya chou naw khan ya chaung myan na nyu ngai ni ba de. Tha mi ga thana hou ji de win mi amu chin ne me mya thana hou ji ga sai ma kaung han ne. Amu chin ne ma kaung bu. Tau Phu ne maung ti ga yan nyu yan sa le shi de. Lu ta mu chu lo ne da ga le Tau Phu ye da phit ni de. Tau Phu ga lu ta ta ma twi de lo pyo de. Tha me ba tat de ma ma pyan nai au. Tau Phu twe sai ma kaung ma. Tho naw la yin ye pe yu so da au ti shi lo da chaung la yin shi ya du da chin pye yauk twar de. La yin ga tha mi ko mi ti sa kaung wa ma so be english lo lan nei sa ne yai da de sa ta sa au pe ba de. Hurry ma Tommy lambat thu lai ba ma thu bu soe no thong ti ye kaisa aw aman dai thwet so do me Tommy ga english lo yit thar ye sa aw phat chi lai bi myan long pya we twar de pye naw dot ta ji ne ya ye ni yauk ma lai la ni ngay ye ji ba ma chauk bu la ye ne tu wa ku thwe lo ko ni lou ye da la loka ma ba ya ma alaka mya dai bu le ni nga aw de chain ga aw myin ga de ai dong ga nga yin kwe ga ya de de myo long ga nga ko me chain ye so bi hlaung pyan ga de aku lo nga le yauk bi ni me kaisa ne ni lein kaisa ba kaisa ywe me နေ့တိုက်တဲ့လမ်းကိုရွှေ့လို့ရတယ်။ငါမတိုက်တော့မအောင်။ငါတို့ကနေ့ပေကိစ္စကိုထိန်ချန်လို့အမှုပတ်လိုက်မယ်။နေ့စင်းစားဖို့တရက်ချင်းပေးမယ်။တရက်ပြမစာကိုလက်မှတ်ထိုးပါ။အဲ့ဒီစာကိုနေယူပြီးနောက်တစ်နေ့လက်မှတ်ထိုးပြီးမှပေးပါ။နောက်ကြလို့မရဘူးနော်။မနေ့ပြမစာကိုလက်မှတ်ထိုးမပေးရင်ပလိတ်တွေစီမှာအမှန်တိုင်းဝင်ခံလိုက်မယ်။ထိုစာကမိမိနဲ့ချစ်လင်ကွဲကွာစေတဲ့စာဖြစ်ကြောင်းခေါင်းဆောင်ရိပ်မိပါရယ်။လိုင်ကအလွန်ရက်စက်ရုံမာတဲ့မိမတောက်ဖြစ်တယ်။သူတို့ဘာဒုက္ခတွေ့နေချင်းအခွင့်အရေးလူရက်ပါရယ်။မိခင်ကြီးလုံးမြောက်စေရင်လှရင်အလိုကြလက်မဲ့ရေးထိုးလိုက်လင်းဖြစ်သူကမိမိကိုဖောက်ပြန်တဲ့မယားဆိုပြီးတသက်လုံးရှုံမုံတော့မယ်။သားမိကလင်းဖြစ်သူရဲ့မုံကိုခင်းရတဲ့တရားတော်မှမျက်သေးတယ်လို့ယူဆထားပါတယ်။သို့တော်တစ်ဖက်ကပြန်ကြည့်တော့လည်းမိခင်ဒုက္ခရောက်မဲ့အချိန်နေသားမိကနောက်ဆုံးတော့မိခင်ရဲ့ကြိုးစည်းဝါအတွက်လှရင်အလိုကြလက်မဲ့ရေးထိုးရဲ့ဆုံးဖြတ်လိုက်တော့တယ်။ဤသူဆုံးဖြတ်ပြရတဲ့မိမိတို့လင်းမယားကွဲကွာဖို့အလွန်တေးကြသွားပြီလို့တွေးပြီးတညာလုံးဝမ်းပန်တနေရှိုက်ကိုပါတော့တယ်။နောက်တနေ့တော့သားမိကလှရင်ထံကိုဝမ်းနဲ့ကြည်ကွဲစားနေရောက်ပြီးလာရင်ဘာလို့ကျင်းနေစွာငါသိပြီလာရင်လိုချင်တာရပါစီမယ်ဒါမဲ့ဒီစာကိုတော့လက်မဲ့မထိုးပြစီနဲ့လာရင်ခရီးပေးပါတယ်ဒီနေရာကထွက်သွားပါမယ်ငါယောက်ျားကိုလည်း question ပေးပါမယ်နင်တို့အေးစစ်စစ်နေကြပါလာရင်ကခေါင်းခါပြီးဒီလိုဖေးရမလဲဟာနင်ယောက်ျားကနင့်ကိုမုန်တီးယူချာမှာငါ့ကိုလက်ထက်မှာဗောနင့်ကိုမုန်တီးယူချောင်းမဖြစ်နင့်ယောက်ျားလိုလူကတသက်လုံးနောင်မင်းမယူမယ်လို့မျိုးမဟုတ်ဘူးကဲအချိန်ကြာတယ်ဒီလက်မမထိုးဘူးလားဒါဆိုလေဒီလူတက်မှုကိုနေပြီးတော်ဖူးတက်တယ်ဆိုပြီးပလိတ်ဌာနမှာငါသွားပြီးထွက်ဆိုလိုက်မယ်။သားမီကလက်ရည်စကားမငင်းစက်နေတော့ပဲစာမလက်မကိုငိုယိုပြီးထိုးပါတော့တယ်။သားမီကလက်မထိုးရင်ဝမ်းနဲ့ကြေကွလုံးလာကြောင်းစာပေါ်သူမရဲ့မျက်ရည်တွေတောက်တောက်ကြတယ်။လက်ရည်ကသားမီလက်မထိုးလိုက်တဲ့စာကိုဖတ်ပြီးသဘောကျစာနဲ့တဟာရီမောပါတယ်။ကောလိပ်ကျောင်းတက်နေတဲ့ရွှေဦးကသားမီထံရောက်လာတဲ့စာကိုဖတ်ရှုပြီးမျက်လုံးပြောင်းဝေသွားတော့တယ်။စာကိုဖတ်ပြီးမယုံနိုင်အနဲ့အချင်းချင်းဖတ်ရှုပြီးစာကိုအင်္ဂလိပ်လိုလက်နေစက်နဲ့ရေးသားထားတာကထူးကြပါတယ်။သားမေကရခင်ကစာရေးတိုင်းဖောင်တင်းနဲ့ရေးလိရှိတယ်။ယခုတော့လက်နှိမ့်စက်နဲ့ရိုက်ထားတာကထူးကြတယ်။သို့တော်စာအုပ်ချီမှာထိုးထားတဲ့လက်မှတ်ကသားမေရဲ့လက်မှတ်အမှန်မှာရွှေတိုးကသားမေရဲ့ဖောက်ပြန်မှုပြောင်းနေအောင်ဖြစ်ပြီးထိုးစာကအိမ်မက်လိုပဲထင်မြင်မိတယ်။သို့တော်အိမ်မက်မဟုတ်သားမေတန်ကညီဖြစ်သူငွေတိုးနဲ့ဖောက်ပြန်မှုပတ်သက်၍အပြည့်ရှိကြောင်းဝန်ခံထားတဲ့စာပါ။ရွှေတိုးကသားမေကိုသဲနေအောင်ချက်အကြောင်းအခြေကြီးရဲ့အမုန်းကြီးရဲ့လို့ဆိုပြီးစကားရှိတဲ့အတိုင်းသားမေကိုအမုန်းကြီးမုန်းသွားတော့တယ်။ထိုကာလတွေမှာလာရင်တန်ကရှေတိုးရဲ့ဘွားကိုနှစ်သိမ့်တဲ့စာရင်မမဲရောက်ရှိလာတယ်။လာရင်ကဖောက်ပြန်တဲ့ထားမင်းကိုအပြစ်မတင်ပဲရှေတိုးရဲ့အပြစ်ပင်ဖြစ်ကြောင်းမယားဖြစ်သူကိုစိတ်ကြွယာမှထားခဲ့ခြင်းဖြစ်ကြောင်းထားမင်းကိုကာစီ၍ပြောပါတယ်။ရှေတိုးကထိုချင်းကစားပြီးလာရင်စိတ်တက်ကိုသဘောကျလာရှိပြီးတော့လာရင်ကရှေတိုးရဲ့မြစ်တာကိုယနေ့ထက်တိုင်မြုံလင်းစေဖြစ်ကြောင်းရှေတိုးရဲ့စိုးရွားလာတဲ့ဘွားကိုမိမိရဲ့မြစ်တာနဲ့ကယ်တင်ပေးလိုတာကြောင့်သူမနဲ့လက်ထပ်ပေးလိုစေကြောင်းပြောတော့ရှေတိုးကမယားဖြစ်သူနဲ့ညီဖြစ်သူရဲ့ဖောက်ပြန်မှုကိုမြောင်ပြီးသွေးတွေစုပွဲပြီးတော့အန်ကိုတင်းတင်းကျိပ်ပြီးမိမိကောလိပ်ကျောင်းပြီးပြန်လာနေမှာလက်ထက်ပွဲကျင်းပပြီးဖြစ်ကြောင်းစပြလိုက်ရာလာရင်ကမိမိရဲ့ကျန်းစီအောင်မြင်ပြီးဆိုပြီးဝမ်းမြောက်ဝမ်းသာဖြစ်တော့တယ်ထို့အချိန်တော့အာနာပိုင်နေရတော်ဖူကိုတာဝရီထောင်ကိုပို့ဆောင်မှာတော့တယ်ထားမေကမကြမီတော့ရွှေတိုးဆောင်ပွဲပြီးပြန်လာတော့မိဖြစ်ကြောင်းရှင်ကွဲကွဲရရဲ့လင်းရဲ့မျက်နှာကိုမကြည့်လို့တော့ထို့ကြောင့်တာဝရီမြို့ကိုလိုက်သွားရင်ဆရာကြီးတဦးရဲ့ကျောင်းမှာဆံမလုပ်ကိုရှောက်ထားပါတယ်တာဝရီမြို့မှာဆံမလုပ်ကိုလုပ်ရင်မိခင်ဖြစ်သူနဲ့တွေ့ဆုံရလဲလွယ်ကူသွားအောင်မို့တွေးပြီးဆံမလုပ်ကိုရှောက်ခဲ့ခြင်းမှာမျိုးပါရှိလူတွေကသားမေရဲ့ဖောက်ပြန်မှုကိုကြားသိရတဲ့အခါမညွန်နိုင်အောင်ဖြစ်ပြီးအချို့သောလူတွေကသားမေထံကိုစိတ်မကောင်းစွာနဲ့လာရောက်ပြီးတတိမေရဲ့ကတော့သားမေကလူတွေရဲ့အမေကိုမဖြစ်ပဲထင်ကျင်းတယ်လို့သာထင်ကြတော့ရှင်ကျမမဖြစ်ပြစေနဲ့ရောက်ခမတွေကိုယ်တိုင်ပဲသားမေကိုဖောက်ပြန်တဲ့မိမလို့ယူဆပြီးအထင်မြင်သေးစွာဆက်ဆံပါတယ်ရောက်ခမတွေကလရင်ကိုအလွန်ထင်ကျူးသူတွေဖြစ်ရတော့လရဲ့အိန္ဒရဲ့လာရောက်ပြောဆိုတဲ့စကားတွေကိုယုံကြည်တော့တယ်ရောက်ခမတွေကတားဖြစ်သူကောလိပ်ကျောင်းသားကြီးပြန်လာရင်တော့တထေးသမီးလိုက်ရင်လည်းပေါင်းဖက်လိုက်ပြီလို့ယူဆကြတယ်။ဤသို့နဲ့သားမေကအရှုံးသမားဘွားနဲ့တာရီမျိုးလေးမှကျောင်းဆံမလုပ်ကိုလောက်ကိုင်းပြီးမိခင်ကြီးတို့ရှေ့နေငါပြီးအမှုကိုခြေပရပါတယ်။မျိုးကလေးကသားမေထွက်သွားတဲ့အခါငွေတိုးကလိုက်ရင်ရှေ့အောင်ရောက်ရှိလာပြီး
Lion go canal, a jibwe, a canoe, cosan dore. Lion are ohi be junga mare. Lion are she don't let her and Jessie at out, we don't a sassa lojim shirova. Dodo wrong, we do got a danger Jessie deca, gamma yin to a mule be named that dore. Lion are named that's one name, we do go imuga to quiet, kneeling to cool, yashi lay barre. To jump, we do a jing with emma knee. Nining a letter post rang up with the water go lure, dodge out a page she draw a down dobby. A pig on it, don't allow you to be a pay as any mu yang lopa. Tamangarula say Kaila Yarong, we do our lions, a gum, yes, and I may move our tatuavare. A now doya jangu dobi, the tea ula de pile, ye hanji a gabia yang lunga parare. A loop below ye hanji a sick and jay a chato mu mashi a janiga, show was in the soup in sign and tokabi. We do our tomugo toy and dread timosi and toyare. Todo do lying, we do see like the moga, new concong living the tail with Debbie. Mamioli met them on Motavare. We don't know the moment that Jane Yachin, she read the mob of my life, Bala Luriga. Gave out you by the Sasa or BGL go name your dory. We do got Gangan Thomas or see by Luigi de Longo Peppy, Gangu Nangavare. We do Yashi Dore, Gamma Malune, and Jimmy Shiva, and Rajang, we do got Lune and Jisha, Udi, we took it already. A little talk again, we get to the mob your gum your bala, and she a little go cancer Matriabi. To do got the mob yama, Gangu, they have been as I have been 3 days, Jalari. We do got to go to every lunar age, she out shall get out, then a mutta lay away. You are the old yoke already. To your age, yalu jido, a jojang jobiaro. To your loma, she alluded at Kuna, that's why couldn't you be so worried? We don't need to demo piama, bala duga. Conga daya jang, that's so she me matinova. And I jang, we do your lego so guide me. Joku, do you are the colla, Jesu de Mare Mesui. Time at Jokmaniaro. Jokmatigan, Jok Julon get a yas woman to go, Pyongja Pijelo, Mesuik to cook guniva. ชาวตุจีเนี่ยอยากลูจีเดียวขอไปบ่ทุกทุกอาทิตย์ก็เข็นสายสื่อตุยเพียงจะกดลงจีนเปล่าอ่ะงูตุก้าสายเดียวก็ชิมไปเลยทุกทุกเพียงจะก้าเจ้าเนี่ยแม่มองยิ่งลูกเข้าไปเลยเจ้าหาอยากรีมีเจ้ามาเสียดีมองในเลวิเสียงมาเลยเสียงยังไม่องดีสุดเลยไม่มาเจ้าเนี่ยจังปากเลยมาองดีอาเสียดีมองมาทำไมยังเนี่ยลูกก็เลิกกันมาเลยทำไมมาองดีอายากจ้ารีเนี่ยลูกอยากจะเวนี่เนี่ยไม่มาเจ้าเจ้าป่ะเจ้าหามาองดีอาบอกแค่เดียวมีกางยังกางเวลูกจี
မောင်ဦးတီကိုကျုံဆုံးမလို့မရခဲ့ပါဘူး။မောင်ဦးတီကတမီလေးတောင်ရတဲ့တီယောက်ျားရင်းနဲ့ဖောက်ပြန်နေတော့မှတနေ့တော့မောင်ဦးတီကခါလေတမီလေးကိုထားရေးပြီးယောက်ျားတယောက်နောက်ကိုကောက်ကောက်ပေါင်းလိုက်သွားတော့တယ်။တမီလေးကမိခင်မရှိတဲ့အချိန်အဖျားရောက်ကရခဲ့ပြီးတော့ကျုပ်စီရောက်ထွက်လာပြီးပြန်လာတဲ့အချိန်တမီလေးတကူလုံးကိုရီချစ်ချစ်တောက်ပူပြီးတော့တက်သွားရကအသက်ပါသွားခဲ့ပါတယ်။ဒီချိန်ကစပြီးမောင
မဲနဲ့အိန္ဒိယတောင်ရဲ့ထင်းဆောင်ဓမ္မနဲ့သူ့ကိုအသေးခုတ်ပိုင်းခဲ့တယ်။ပြီးတော့အဲ့ဒီနေရာကထွက်ပြေးလာခဲ့တယ်။အဲ့လိုပြောရတော့ငွေတိုးကထားမေရဲ့မိခင်လူသက်မှုနဲ့အဖမ်းခံရပုံကိုသတိရပြီးထိုသူရဲ့အမှုနဲ့ထားမေရဲ့မိခင်တော်ဘူးတယောက်ဒါဇာကန်ဖြစ်တဲ့ခြင်းကိုလည်းရိပ်ဆားမိပါတယ်။ထိုနေ့ကလူသက်မှုကျူးလွန်ပြီးတွေးတံတရရဲ့နဲ့ထွက်ပြေးစဉ်ထိုသူကိုမိမိနဲ့လိုက်ရင်တော့မြင်တွေ့လိုက်ရပုံကိုအမှတ်ရတယ်။ထိုသူကဆက်လက်ပြီးကျုံနောက်တော့လူသက်မှုနဲ့ပတ်သက်ပြီးစုံစမ်းကြည့်တော့မအုံတိရဲ့အိန္ဒိယတော်ဘူးဆိုတဲ့ဘွားကြီးကကျုပ်ကြောင့်ဒါစာကန်ဖြစ်ပြီးတော့လူသက်မှုနဲ့တရားခံရင်ဆိုင်နေရတယ်ဆိုတာသိရတယ်။ကျုပ်စိတ်မကောင်းဖြစ်ပေမဲ့ဘာမှမတက်နိုင်ခဲ့ပါဘူး။အခုတော့ကျုပ်သေရမယ်ဆိုတာသိလို့ကျုပ်ကြောင့်ဒါစာကန်ဖြစ်နေတဲ့ဘွားကိုကြည့်နေတာပါ။ဘဘွားကြီးကကျုပ်မကင်ကျိုးစင်တက်ရနိုင်တယ်။ဝီတိုကမောင်မြင့်ကိုယ်တိုင်လူသက်မှုနဲ့ပတ်သက်ပြီးဖျောက်ချပေးခြင်းကြောင့်နောင်တကြီးစွာရရှိပါရတယ်။ထို့ပြင်တော့မိမိပေါ်ကျေးဇူးရှိတဲ့အကိုနဲ့မိဘလည်းတစ္ဆာဖောက်ပြက်ခဲ့တယ်။မိမိကြောင့်ထားမိလဲရှစ်တကွဲကျိုးနဲ့ဖြစ်ပြီးမြို့ပေါ်ကထွက်ပြေးခဲ့ရတယ်။အီချင်းကစားပြီးနောင်တကြီးစွာရပြီးတော့ထုတ်ကိစ္စကိုအမှန်တိုင်းဖြစ်အောင်ကြိုးစားတော့မင်းလို့ဆုံးဖြတ်လိုက်တော့တယ်။လူသက်မှုတရားခံမောင်မင်းကရဲရွာလူကြီးရဲ့ရှင်မှာဖြောင်းချက်ပေးပြီးနောက်စိတ်လျှော့လိုက်ရန်ရှိပြီးဘဝတစ်ပတ်ကိုပြောင်းသွားပါတော့တယ်။အီနီကထားမေရဲ့မိခင်တော်ဘူးနဲ့ပတ်သက်ပြီးတော့နောက်ဆုံးစီရင်ချက်ချမှတ်နေပါ။တရားသူကြီးကတော်ဘူးရဲ့မှုနဲ့ပတ်သက်ပြီးတေသူနဲ့တော်ဘူးရန်ညှို့ရစားရှိတာကတကြောင်လူသက်မှုဖြစ်ပွားခဲ့တဲ့ဓမ္မတော်ဘူးရဲ့ထင်းကုန်ဓမ္မဖြစ်တာတကြောင်တို့ကြောင့်တော်ဘူးကိုလူသက်မှုတရားခံလို့ယူဆတယ်။ထို့ပြင်တော့တေသူမအောင်သည်ကိုလှုပ်ချန်သွားသူကိုတော်ဘူးကမြင်တွေ့ခဲ့တယ်ဆိုတော့လေတက်တီမပြနိုင်တဲ့အကြောင်းတော်ဘူးရဲ့ထွက်ဆိုချက်ကိုအတိမပြုတ်နိုင်ပါထို့ကြောင့်တော်ဘူးကိုလူသက်မှုနဲ့ပတ်သက်ပြီးအပြစ်ဒဏ်ချမှတ်ရတာရှိတော့တယ်အဲဒီခိုင်မှာပဲရုံးထွေကိုမော်ကြီးပဲကြီးပြေးဝင်လာတဲ့ကိုတွေ့ကမြင်တွေ့လိုက်ရပြီးဝီတိုကရှင့်နေကြီးထံကိုပြေးလာသွားပြီးတီတိုပြောကလက်ထဲရှိစာရွက်ကိုထုတ်ပြပါတယ်ရှင့်နေကြီးကအလွန်အံ့ဩနဲ့ဖြောင်းချက်စာရွက်ကိုဖတ်ရှုပြီးတရားသူကြီးကိုတင်ပြတော့ထိုဖြောင်းချက်စာရွက်ကကွယ်လွန်သူမောင်မြင့်ကိုယ်တိုင်ထွက်ဆိုပြီးရလူကြီးရဲ့စူပေါ်ရဲ့လက်မဲ့ရေးထွက်လျရာတော့တရားသူကြီးကဖြောင်းကျက်စာရွက်ကိုလက်ခံပြီးတော်ဘူးကိုတည့်တည့်လွတ်လိုက်ပါတော့တယ်။ဒီနေ့ကရွှေတိုးနဲ့လှရင်တို့ရဲ့ခန္ဓာကြီးကျယ်ရဲ့မင်္ဂလာပွဲကျင်းပမယ့်နေ့ပါ။
ลายเงาตัวไม้มิงลาเปลวขนาดดีแต่ขนาดมือเล็กแค่มาวันจิ้มบ่าวเลยทบีโน่มิงลาเปลวมาทำเอาทำเองเจ็บไปใส่สัตว์ที่พี่เห็นมองสงสัยมันเสียบอยู่ทารีทำเอาสาวีเอพีเซียนพี่เลยเนี่ยยังก็มุ่งเจอสิ่งที่ท้าเจ้ามือลูกก็ล้นตัวจ้าวเลยมิงลาตัวดูตาสวยดูเนี่ยตัวตัวพี่เลยเนี่ยก็กระดิบว่าพงจีบมาทายมีทบูจะต้องก็ทบูมีมือใหญ่กูจ้าเลยตัวใครจะงูดูเนี่ยทำเองก็มิงลาเข้ามาจึงยังลาเจ้าตัวตาเนี่ยตัวตัวพี่ก็ล้น
ujang-jang pitawari, we do ga shika usa mi wimi. Mingla boyo kana niwa, chuk bjo ja shi di lulu bjo, we do ga shui do ye minao jibi. Jano amario kwello bago, jano anunyo daoma mare, di shi yangma daoma lu baturo male kwa. Minu maichine mai bi guma la daoma lu yamla, we do ga lai yu, maji ma chanji bjo, min bama wimi bjo ne. To karo malaya bai da teo jibi, di luri mingla boyo pjene, turu mangto bi jaba. Mingla boyo ba ngao mangto yama bu, mingu mangto yama. We do, me, I'm in love with Lapiania. We know Tadaze. We do, I should do your menal, Jibby. A cozy old tummy, Ladessa, a simple bubia, lying low jammy, he ladessa. Lying, I'm missing me up your dory. Nepari pionale. She do alley, tummy go and lemma to Taragua, to lemagunga, gongong dee. To get all lying, I show my hands and abia. Tummy and me double double majulum, julum as we change our lemma to kinabia. Lying, I show my gojibono, a sasson pure barrel, we do a shillazo, pure ladessa caro, not tummy. She do a rotality dog copy. Lying, ni joma lila. Nilo me maung am a yumia, can go ne. Alubia lying am yen out, lawane obi, tomes and hoo jury. Be an al mule came on my shares on a bitter tavare. She do got tummy uguna that swan eh. Can so let dammy my eh. Tummy got she do a jingle no do we shangu barore. She do got tummy a bacongo pebby. Mongo banero quay. Corunia o say yemelu, bientria be belu, biola barore. ဖြစ်ပြတဲ့ဖြစ်ပွားပြီးရတော့မြို့ပြင်တောင်မော်စီဒီမှာမိမတို့ကလေးတွေအလဲမှာရှိပြီးတော့ထုံမိမကပူပန်တော့ကရောက်တဲ့မူရနဲ့မင်္ဂလာချိန်နည်းနေပြီသူတို့သားပမာလဲသူတို့သားရှာပေးကြပါအဲ့လိုအော်ဟစ်တော်ရဲထိုကကလေးငယ်တွေကသူတို့သားရောက်လာသေးဘူးသူတို့သားကိုရှာဖို့ပတ်စံတမှုပေးပါအဲ့လိုပြောတော့ပူပန်တော့ကရောက်နေမိမကဆက်လက်တိုင်းလက်ထားလိုက်တဲ့ကငွေကြေးစီတွေကိုကမန်းကန်ထုတ်ပေးတော့တယ်ကလေးတွေက
မင်္ဂလာဆောင်ရအောင်ဝမ်းတာလိုက်တာလို့အော်ယူပြီးကလေးငယ်ရဲ့လက်ကိုချိတ်လိုက်ပါတော့တယ်။ထိုမိမကလှရင်မင်းဖြစ်ကြောင်းချိလာစွာသောပေးသက်တွေရေးစားပြီးလောက်ပါပြီ။ဟုတ်ကဲ့ပါရှင်။အခုဆိုရင်တော့ဆိုင်းသူမင်းမြတ်သူရရေးသားထားတဲ့ရမတ်ဤနီကုံဆိုတဲ့ဇလန်းလေးကပြီးဆုံးသွားပါပြီ။ဇလန်းလေးကိုဆုံးတရားပေးနာဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းဒီတိုင်းကိုလည်းကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့မှဇလန်းကောင်းများစွာကိုတင်ဆက်ပေးမှာမဟုတ်ဆောင်းမြောက်ပါ